ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ WK Story ကနေပြီးတော့မှပြန်လည်ကြိုဆိုပါရခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ WK Story ကနေပြည်သူတို့အတွက်ရှင်းကုန်ကျင်းနှူးဝေရာအခြေဇလန်းကောင်းများစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ပြည်သူတို့နားဆင်ဖို့အတွက်စာရေးသူမောင်လာမျိုးချင်းချောင်းချံရေးသားထားတယ်မူသားဖြင့်ချော့မြူသောနှကန်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးခြင်းပါခင်ဗျာကျွန်တော်ကတော့တင်ဆက်သူနေလင်းပဲဖြစ်ပါတယ်တနင်္ဂနွေနေ့တိုင်းမိကလေးပေါင်းများစွာကိုငေးကြည့်ဖို့အတွက်ကျွန်တော်တို့တငယ်ချင်းသုံးယောက်ဘူးချိုစည်းကိုရောက်ရှိနေကြပါဖုံဝင်ရွှေကိုတို့နှစ်ယောက်ကတော့ကောင်မလေးတွေကိုငေးကြည့်ုံတက်တက်ဆိုပေမယ့်ကျွန်တော်ကတော့ငေးကြည့်ခြင်းတဲ့ပုံမှန်စူးစမ်းခဲ့တော့ပါခေဆန်တဲ့ဝက်စားဆင်ရင်မှုအဲ့ဒီလိုဝက်စားဆင်ရင်တက်တဲ့မိန်းကလေးတွေရဲ့မျက်နှာအမူအရာကိုနေဟန်တာပြီးတော့အဲ့ဒီကောင်မလေးတွေရဲ့စိတ်သဘောထားတွေကိုလည်းခံမှန်းလေ့လာနေဖြစ်ပါတယ်ဘာကြောင့်ကြောင့်အဲ့ဒီလိုမျိုးခံမှန်းလေ့လာနေလဲလို့တစုံတစ်ယောက်ကမေးမြန်းလာမယ်ဆိုရင်ကျွန်တော်မှအကြောင်းအရာကိစ္စတခုရှိပါတယ်။တွားရင်လာရင်ချစ်သူရေးစားတယောက်တော့ကောက်ရခဲ့ရင်အဲ့ဒီကောင်မလေးရဲ့စိတ်သဘောထားကိုခံမှန်းမြင်တတ်ချင်တာကြောင့်ပါ။ပွင့်ပွင့်လင်းလင်းဝန်ခံပြစီ။ဒီနေ့ခေတ်ဒီနေ့ကာလမှာဘယ်မင်းကလေးကိုမှစိတ်ချလက်ချကျွန်တော်မချစ်ရဲပါဘူး။စိတ်ချလက်ချချစ်မိတဲ့သူကိုတွေ့ခဲ့မယ်ဆိုရင်အဲ့ဒီချစ်သူရဲ့နှလုံးသီးကြီးကိုမျက်နှာအမူအရာလေးကြည့်လိုက်ရုံနဲ့သိသာထင်ရှားစေချင်တာကြောင့်တခြားကောင်မလေးတွေကိုငေးကြည့်ပြီးသူတို့ရဲ့အကျင့်စရိုက်တွေကိုကိုဘသာခံမှန်းပြီးတော့တငယ်ချင်းတွေနဲ့ညင်းကုန်လေ့ကျင့်တွေ့ဆောင်နေမိတာပါဒါကြောင့်မဲ့တနည်းနည်းနေလို့အခါမျိုးတိုင်းမှာများသောအားဖြင့်ဘူချိုစည်းကိုရောက်ရှိနေတတ်တာဖြစ်ပြီးတော့ရွှေကိုနဲ့ဖုံးမင်းတို့ကတော့ရည်စားကိုစီလေးရှိကြပါတယ်ဒါပေမဲ့သူတို့ရဲ့ရည်စားတွေကိုလည်းသူတို့တွေစိတ်ချလက်ချမချစ်ခဲ့ကြပါဘူးတငယ်ချင်းတယောက်ကိုကြည့်ပြီးတော့ကျွန်တော်ကလည်းဘသူ့ကိုမှစိတ်ချလက်ချမချစ်ရတော့ပါဘူးအတွဲလိုပဲခေါ်မလား girlfriend လိုပဲခေါ်မလားအဲ့လိုမျိုးကတော့ကျွန်တော်ပတ်သက်ခဲ့ရပါတယ်။အဲဒီကောင်မလေးတွေနဲ့သွားလာပျော်ရွှင်နေခဲ့ရခြင်းတွေကျွန်တော်ရင်မခုန်ခဲ့ပါဘူး။သူတို့ရာလည်းရင်ခုန်ခြင်းကိုဘာသာပြန်ပြကြမယ်လို့မထင်ပါဘူး။တချို့သောမိန်းကလေးတွေကိုစိတ်ချယုံကြည်မှုမရှိစေဖို့တချို့သောမိန်းကလေးတွေကပြုတ်မှုနေထိုင်နေကြတယ်လေ။အဲဒီအချင်းရာတွေများစွာကြောင့်မိန်းကလေးနဲ့ပတ်သက်ပြီးဘာကူမှလည်းကျွန်တော်စိတ်မချတတ်တော့ပါဘူး။ရှီကိုဘာလဲကွာ။ဟိုမှာမြင်တွေ့ရဲ့ရေးသားဇာတာမို့လားကွာ။ကျွန်တော်ညွန်မြရာဘက်ကိုရှီကိုရောဖုံးဝင်းမှာလှမ်းပြီးတော့ကြိလိုက်ပါလေ။သူ့ကိုထိမှုပြီးထားတဲ့ကောင်ကမြင်တွေ့လို့မဟုတ်ဘူးနော်။ကျွန်တော်ပြောလိုက်ပြီးတဲတန်တဲ့မွေးရည်စက်တီအောင်မှာထိမှုပြီးထားတဲ့ကျွန်တော်တို့နဲ့ရွေတူကောင်လေးရဲ့ခါကိုဇာစားဆိုတဲ့ကောင်မလေးကတိုင်းပယ်ထားတာ။ဖုံးဝင်းကအဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့မျက်နှာမလွှဲပဲနဲ့ဟင်ငွေမဇာစားမြင်တွေ့တဲ့ပြတ်သွားရလားမသိဘူးနော်။ကျွန်တော်ကိုဘသာပြောမိပါတယ်။မြင်တွေ့ဆိုတဲ့သူကိုကျွန်တော်တို့ခင်ခင်မင်မင်ရင်းရင်းနီးနီးတော့မရှိပါဘူး။ဒါပေမဲ့မြင်ကျွေးနဲ့ဇာဇာတို့တမီးကြီးသားတွေဆိုတော့ကတော့မနီမွေးကမထင်မရှားတိကျခဲ့ဘူးပါလေ။မပြည့်သေးဘူးထင်တယ်ကွာ။အိုးပြက်လေဘာမှခံစားရမယ့်သူတွေမှမဟုတ်တော့ကွာ။ငါတို့လိုပေါ့။တစ္ဆာမေသူကိုချစ်သူတော်ဆက်ခဲ့ရခြင်းတွေဇက်သက်ကောင်နာကျင်ပြီးတေလူမျိုးပါခံစားရမယ့်သူတွေရှာပါခဲ့ပါပြီ။ဂျင်းစိမ့်နဲ့မေတလင်းသူချင်းမကိုချင်းဆိုတဲ့စကားဟောင်းကိုပြန်လည်မုံမန်ကသူတစ္ဆာမေရင်ကိုတစ္ဆာမေခဲ့ကြပါပြီ။မျက်နှာများသူကိုအပြစ်တင်ပြောဆိုတတ်ကြတဲ့ဒလိအစင်လာဟာဘယ်အချိန်ကလုံပါပါခဲ့တယ်မသိပါဘူး။ခေဘောကောင်မလေးတွေကိုငေးကြည့်ကသူတို့ရဲ့စိတ်ထားကိုနည်းနည်းပပတော့ကျွန်တော်ခံမှန်းတက်ခဲ့ပါလိမ့်။ဟေးအောင်ရှိကိုအခုနေမင်းကြီးဆောင်အဲ့လိုပုံစံမျိုးနဲ့တွေ့မင်းဘာလို့မလဲ။ဘာလို့မလဲကွာ။ဩမင်းကြီးဆောင်တခြားသူနဲ့ရှင်တွေ့ပြီးတော့တွေ့တယ်လေကွာ။မင်းဘာမလုပ်လား။တခုခုပေါ့။ဥပမာကွာဘေးရကောင်ဆွဲပြီးတော့ထိုးတာမျိုး။ရှိသားလူလူဦးနူကျွဲခက်ဆိုတာဟိုတော့ဦးရီကနုလို့ကွာအခုဦးရီကကြမ်းကုန်ပြီမဖြုံတော့ဘူးကွာမိန်းကလေးတော်တခြားတယောက်ကိုရဲ့ရဲ့ရောတွေးနေတာပဲကွာငါယောက်ျားလေးပဲနားချလားကွာဒါဆိုမင်းဘလုံးကမခံစားဘူးပေါ့ငါလုံးမဲ့လူကိုဒင်းကအရင်လုတ်လေချင်းလို့တွေးပြီးတော့ခံစားရတာပေါ့ကွာတစ္ဆာမေချင်းအမို့ကိုအလင်းပြုတ်သူကနောက်မှပြုတ်သူကိုအနိုင်ပိတဲ့ကြပြဲလို့ကျွန်တော်တကူတွေတွေးမိပါတယ်ဟဲ့အောင်မင်းကဖုံးဝင်းရဲ့ခေါ်တဲ့ကြောင့်ကျွန်တော်လှည့်ကြည့်လိုက်ပြီးဇာဇာဆိုတဲ့ကောင်မလေးနဲ့သူ့ရဲ့ကောင်လေးတို့ကတော့မိုးရွာနေတဲ့မြင်ကွင်းအောက်ကပျောက်ွယ်သွားလောက်ပါပြီ။ဘယ်မင်းကလေးကမှမယုံနဲ့ကွာ။အဲ့ဒါမင်းတို့ငါပေးတဲ့တက်တက်တာစကားလဲဆောင်မယ်။ငါလည်းမယုံပါဘူးကွာ။ဒါပေမဲ့လှင်းနေဓာတ်တွေတော့မတတ်မှတ်ထားခြင်း။တော်ရသူတို့မင်းကလေးတွေကလည်းငါတို့ယောက်ျားလေးတွေကိုပြန်ပြီးပြောမှာပေါ့။ဘယ်ယောက်ျားလေးကမှမယုံနဲ့လို့တတ်မှတ်ကြတော့မှာပေါ့ကွာ။ဒါတော့ကွာ။အဲ့ဒါသူတို့ရဲ့အခွင့်အရေးပဲလေကွာ။တူဦးကိုတူမယုံကြည်ကြတာ။ဘသူကဘသူကမှမယုံကြည်ကြတာ။ဘာကြောင့်လဲဖြစ်တဲ့သွားနေကြတဲ့မိန်းကလေးတွေကိုတော့မကြည့်နိုင်ဘူးလေးနဲ့စော်နေကျွန်တော်မေးလိုက်တော့ဒါတော့ကွာမြေကြီးပေါ်မှာတစ်ပင်စိုက်တယ်စိုက်တဲ့တစ်ပင်မရှင်းတာဘာကြောင့်လဲ
မြေကြီးကြောင့်လည်းဖြစ်နေတယ်အဲ့ဒီအပင်ရဲ့မျိုးစေ့ဗီဇာကြောင့်လည်းဖြစ်နေတယ်ရာသီဥတုကြောင့်လည်းဖြစ်နေတယ်ကွာစိတ်တဲ့ဆွားတဲ့ဘေးပျောကားကြောင့်လည်းဖြစ်နေတယ်အကြောင်းကြောင့်တော့အကြောင်းကြောင့်နေကြောင်းမို့ကွာငါတော့ရင်လေးတဲ့ရွှေကိုရပါတွေ့လေကွာအချစ်တွေပေါ့ဟောဗာလေမင်းကအချစ်သူတွေ့နေပြီလားမဟုတ်ဘူးကွာငါပြောတာဒီနေ့ခေတ်ကောင်မလေးတွေကောင်လေးတွေနှုတ်ပြပြောပြောနေကြတယ်အချစ်တွေကိုရင်လေးတာချစ်ချင်းမြတ်တာတွေငါရင်လေးတာပါတကယ်ချင်းရဖုံးဝင်းကအနာကပြတ်သွားတဲ့ကောင်မလေးတယောက်ရဲ့လက်ချောင်းလေးတွေကိုညှို့ပြပြီးတော့ရင်မလေးနဲ့တကယ်ချင်းရကျိုးတိထားလီကောင်းနေပြီတွေ့ရမလားဟိုမှာလက်သေးဆိုးသေးတော့တယောက်နဲ့မဆိုးတော့ဘူးတကွာလက်ချောင်းတစ်ချောင်းကိုတယောက်ဆိုးနေကြပြီကာလာဆုံးလက်သေးပန်းရှင်တဲ့အချစ်ကအယောင်ဆုံးအသွေးဆုံးပုံစံဆုံးအမှုရအဆုံလေးနဲ့လူတကောင်ခုံမင်နေတော့မယ်ဆိုတာဟုတ်ဟုတ်မဟုတ်ဟုတ်အဲ့လိုကြိုးပြီးတော့ပဲတွေးကြားစမ်းပါကွာမင်းဘာမှရင်လင်းမနေနဲ့အချစ်တွေမင်းဘယ်တော့မှရင်မလင်းနဲ့မင်းကဟုတ်တယ်အချစ်ဆိုတာလူတွေစီမှာမရှိဘူးလူတွေစီမှာအချစ်လို့ထင်ယုံထင်မှဖြစ်စေတဲ့တက်မှတ်ခြင်းတွေပဲရှိတာကွာတကယ်တော့အချစ်ဆိုတာလူတွေရဲ့ဟိုးအပေါ်မှာရှိနေတာဘာလဲဒါဆိုအချစ်ကလာတာဆောင်မှာနေရပေါ့ဟေးမင်းမနောက်နဲ့ကွာမင်းကဩအချစ်ဆိုတာလူတွေထက်မြင့်မြတ်တယ်ကွာလူတွေကအချစ်ဆိုတဲ့ဟောဝါတော်ကိုလက်ဆောင်ပစ္စည်းဖြစ်လက်ထိုးပြီးတော့တယောက်စီကတယောက်လိုချင်တာတွေကိုရောက်အောင်ယူနေကြတာပါကွာမိုးကတော့တဲထန်စွာရွာနေပြီးလေပြင်းလေးကလည်းတိုက်အခုချိန်ထိအရာရာကကျွန်တော်အဖို့ကတော့ကြစ်စရာမကောင်းသေးပါဘူးတနေ့တနေ့အချိန်တွေအလဲအတကုန်ခန့်နေရတယ်လို့ကိုကိုကိုတွေးမိပေမဲ့လေဘာမှမတက်နိုင်ကိုဘာမှလည်းမလုပ်ချင်သေးပါဘူးကျွန်တော်ရောရှေကိုရောဖုံးဝင်းရောကျောင်းပြန်ဖွင့်စတုဒါနစ်ကိုတက်ရမယ့်သူတွေပါသုံးယောက်စလုံးကတက္ကသိုလ်ကျောင်းသားတွေတော်တော်များများကတော့အချိန်ကိုအကျိုးရှိရှိအသုံးပြုနေကြတဲ့အနေနဲ့ကုမ္ပဏီတွေမှာအလုပ်ဝင်ပြီးတော့လုပ်နေကြသလိုတချို့တွေကတော့ကွန်ပျူတာသင်တန်းတို့ဂျပန်စကားပြောသင်တန်းတို့အင်္ဂလိပ်စကားပြောသင်တန်းတို့မော်ရီသင်တန်းတို့စသည်နဲ့တိတ်အောင်လှုပ်ရှားနေကြတဲ့သူတွေလည်းရှိပါတယ်ကျွန်တော်အသွင်းရောက်ကတော့ဘာကုန်းမှလည်းစိတ်ဝင်စားရကောင်းမှမသိတနေ့တနေ့ဟိုသွားဒီသွားနဲ့အချိန်တွေကုန်လွန်ခဲ့ရပါတယ်သူများကွန်ပျူတာဆိုလို့ကိုကလိုက်ပြီးတော့ကွန်ပျူတာလိုက်တာမျိုးသူများအင်္ဂလိပ်စကားပြောဆိုလို့ကိုကဖုတ်ပူမိတိုက်လိုက်ပြီးတော့စကားပြောတင်တဲ့တွေတက်တာမျိုးသူများကမော်ရီတင်တဲ့ဆိုလို့ကိုကလိုက်ပြီးမော်ရီတင်တဲ့တက်တာမျိုးတဲ့ဆိုင်တော့ကိုစိတ်ဝင်စားတာမတွေ့မချင်းဘာမှမလုပ်ပဲဒီတိုင်းမျက်လုံးတောက်တောက်ကြည့်နေရတာပဲကျွန်တော်ပို့ပြီးတော့စိတ်ချမ်းသာပါတယ်လူတွေလုံနေသမျှအရာအလုံးတက်ထားတီထားတဲ့နောက်ကိုတော့ကျွန်တော်မငင်းလို့ပါကွန်ပျူတာဆိုပြီးတော့ကွန်ပျူတာတင်တဲ့တွေကွန်ပျူတာတင်တဲ့စင်းတွေကိုကျွန်တော်လေ့လာဖြစ်ပါတယ်အားလုံးကစူးစမ်းကြပါတယ်အားလုံးတော်ကြပါတယ်ကွန်ပျူတာတစ်ဖက်ကန်းခက်ကျွမ်းကျင်နေကြသူတွေကလွဲပြီးတော့ကျန်တဲ့တာမန်ကျွမ်းကျင်သူတင်တန်းစင်းတွေကတော့ကုမ္ပဏီတွေမှာဒါမှမဟုတ်မြို့နယ်ကောင်ကကွန်ပျူတာခန်းလေးတွေမှာလက်နေစည်းတွေလိုလာရောက်အနဲ့သမျှစားရက်စားတန်းတွေကိုလက်မလျောင်ရိုက်နေပေးနေရတယ်ကွန်ပျူတာဆိုတာလက်နေဆက်ရက်တလို့ပဲလို့ပုံပေါ်တန်တန်တော့ကျွန်တော်မထင်မြင်ခဲ့ပါဘူးကွန်ပျူတာတက်ကတူဆိုတာတော့ရှိနေပြီပဲကွန်ပျူတာလေ့လာခြင်းရဲ့အထွတ်ထိပ်အမြင့်မားဆုံးအရာတွေများစွာရှိနေအောင်တော့ကျွန်တော်မြင်မှုပါတယ်ဒါပေမဲ့တာမန်စလုံးတွေရိုင်းနေတဲ့ယုံတင်တဲ့မျိုးလောက်တက်ပြီးတော့တာမန်လုပ်ငန်းမျိုးဝါသာအသုံးဝင်တာမျိုးတော့ကျွန်တော်ရင်မခုန်ချင်ပါဘူး။ဒါကြောင့်လဲကျွန်တော်ဟာအချိန်တွေဖြုံးနေပုံလေးရပါတယ်။ဂျပန်စကားပြောတဲ့ရင်ကောင်းပဲလို့ကျွန်တော်ရွှေကုန်းနဲ့ဖုံးဝင်ကိုအဖို့ညီဘူးပါတယ်။ဟေ့အောင်မင်းကဂျပန်စကားတင်တဲ့ဘာလို့မှလဲကွာ။ဟောတက်ထားတော့ကောင်းတာပေါ့ကွာ။ဘာလဲမင်းကဂျပန်စကားကျွမ်းကျင်တာနဲ့ဂျပန်မှာသွားပြီးတော့ပကံစင်းမို့လားကွာ။ဖုံးဝင်ရဲ့အားပေးစကားကြောင့်ကျွန်တော်နောက်ဆုတ်ခဲ့ရပါတယ်။ဟိုတရုတ်စကားဆိုရောကွာအခုတော်တော်များများတရုတ်စာတွေသင်နေကြတယ်ကွာအရှိတော်အာရှမှာဂျပန်စကားနဲ့တရုတ်စကားနှစ်မျိုးစလုံးတက်ထားသင်နေတဲ့မင်းမတူပါပြောတော့ဩသင်နေတူရပြောတာပေါ့ကွာမသင်နေတူကမပြောဘူးမလားဟာမသင်နေတူတော့ဘယ်ပြောမလဲကွာအေးအဲ့ဒါဆိုရင်တကယ်မလိုအပ်သေးလို့ပဲမသင်နေတူကရောသင်နေတူကရောနေရာတိုင်းမှာရှိတဲ့လူတိုင်းလူတိုင်းကလူဝက်တယ်လို့တတ်မှန်အဲ့ဒါတကယ်လူဝက်လို့ပဲမင်းမြင်မြင်မလားကျွန်တော်ညီညီလဲရပြန်ပါလေဒီပါတရုတ်စကားနှစ်မျိုးရှိတယ်ကွာမင်းကသိလို့လားဘယ်နှမျိုးလဲရတမျိုးကတရုတ်စကားအဖြူအဲတမျိုးကတော့တရုတ်စကားနေအဖြူကတော့အပွင့်ကိုတုံစားလို့ရတယ်ကွာအဲအနီကတော့အခောက်ကိုသွေးပြီးတော့လင်းဝက်ကြံပြောတယ်လို့ပြောတာပဲဟိုးဝင်းကတဟားဟားနဲ့ရီမောလာပြီးကျွန်တော်ပါရီမောမိပါတယ်ဟဲ့မင်းကငါတို့မော်ရယ်တင်တဲ့တန်ကောင်းနေမယ်ဘာလို့တက်မှလဲကွာဩခိမိတို့ရဲ့မော်ရယ်တင်တဲ့တက်ကြသည်တဲ့တော်ပါပြီကွာခင်မမီရဲ့နေပါစေရောက်မော်ရီတင်တဲ့တက်မဲ့စားလေးလက်ဝိတ်ကျွိုင်းနေဝင်ပြီးတော့လက်ဝိတ်ပဲထိုးလိုက်ခြင်းလေမော်ရီဆိုတာဘာလဲမင်းသိလို့လားကွာမသိလေကွာအေးမသိရင်မထားလမ်းလျှောက်ရင်မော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 ်နဲ့လျှောက်ပြီးတော့ဒေဦးလို့ခါဝင်နေဝိတ်တဲ့ကြလို့မော်ရီလို့ခေါ်တာမင်းကတော့လေပောက်ရပြောတဲ့နေရာမှာတော်တော်တော်လေးကောင်ပောက်ရစကားပြောတင်တယ်မင်းဖွင့်မကောင်နေသိလားအာယောတူတူပြောစမ်းပါကွာမင်းကလေ
တို့ကြသူများကြောက်တော့လို့ပုတ်ရရအေဂျင်စီတွေပေါ်လာအောင်မဲကွာပြီးရင်လေပုတ်ရရအေဂျင်စီတင်းတန်းသားတွေများလာအောင်မဲအခုခေတ်ကတင်းတန်းဆိုတာနဲ့မလွတ်တန်းတက်နေကြတာနော်ပုတ်ရရစကားပြောတင်းတန်းဖွင့်လေအဲ့ဒီတင်းတန်းကိုတက်မဲ့သူတွေရှိလာအောင်ပါပဲကွာပြောပြီးတော့ရှီကိုကသူ့ကိုယ်သူသဘောကျကရင်းနေပြီဒီလိုနဲ့ပဲကျွန်တော်တို့တွေကတော့အချိန်တွေဖြုန်းတီးနေခဲ့တာပါနိုင်ငံလေတစ်ခုမှာကျွန်တော်တို့သုံးယောက်အဖွဲ့ဝင်ကပြားတစ်ခုလှုပ်ထားပြီးတော့ညတိုင်းလိုလိုတော့အဲ့ဒီညကိုမသွားဖြစ်ပါဘူးမူမူရီယူရရန်ကကားတွေတိတ်မရှိလာပေမဲ့အဲ့ဒီညမှာရှင်ခုန်တန်တွေပြက်ပြားနေတတ်ပါတယ်မိအလင်းရောင်မှုံမှုမမအောင်မှာတီးလုံးတန်တွေနဲ့အပြိုင်ကကုန်နေကြတဲ့သူတွေထဲမှာရွှေကုန်းနဲ့ဖုံးဝင်းတို့လည်းဝင်ရောက်ကကုန်နေကြပါတယ်ကျွန်တော်ကတော့အဲ့ဒီညရဲ့ခလန်းလန်းကဇပွဲတစ်ခုမှာစီးကရက်တောက်နေခဲ့ပြီးတခြားဇပွဲဝိုင်းတွေမှာလည်းကျွန်တော်တို့လိုမျိုးငြင်းငြင်းတက်တက်ထိုင်နေသူတွေရှိပါတယ်တချို့တွေကတော့အတွဲလေးတွေနဲ့တချို့တွေကတော့တငယ်ချင်းအပေါင်းဖော်တွေနဲ့ကျွန်တော်ထိုင်နေရဇပွဲပေါ်မှာတော့အချိုရီဘူးနဲ့စီးကရက်ဘူးသုံးဘူးကလွဲပြီးတော့ဘီယာဘူးတွေမရှိပါဘူးအရက်ပလင်းတွေလည်းမရှိပါဘူးကျွန်တော်ရဲ့နောက်ကိုရွှေကုန်းနဲ့ဖုံးဝင်းတို့ရောက်လာကြပြီးကောင်မလေးတယောက်လည်းပါလာပါတယ်မှုံမမမီးရအောင်ပါဆိုပေမဲ့မိန်းကလေးတယောက်လိုကျွန်တော်သိပြီးရွှေကုန်းကတော့အချိုရီဘူးဖောက်တော့ပြီးတော့ဟဲ့မင်းကမင်းနဲ့တွေ့ပြီးတော့ကကျင်လို့တဲ့ဖုံးဝင်းကတောက်လက်စာအချိုရီဘူးကိုဇပွဲပေါ်မှာပြန်နေပြီဟဲ့မြန်တော့နေမသာစီရုံနော်ငါတို့သွားကားတော့မယ်ရွှေကုန်းကိုခေါ်ပြီးတော့ဖုံးဝင်းကကခုံရနေရကနေပြန်သွားပြီးတော့မြန်နိုးဆိုတဲ့ကောင်းမလေးကတော့ကျွန်တော်မင်းမှာဆွေကင်းနဲ့ဝင်ပြီးတော့ထန်လိုက်ပါတယ်နေရမကောက်လားကျွန်တော်ခေါင်းကပြလိုက်တော့ငါနေနဲ့ကကျင်လို့ဒီနေ့ငါနဲ့တွေ့ကားဖို့တဲ့အဖို့မရှိဘူးနေဒီနေ့မကောက်ပေါ့အေးမကောက်ကတခြားနေရောကတယ်လေဒါပေမဲ့ငါကနေရင်တော့မင်းကလေးတယောက်ရောက်လာရင်ငါဆက်မကတော့ဒီမှာပဲလာပြီးတော့ထိုင်နေတတ်တယ်ပြီးတော့မျက်စိတိတ်နှောင်နေတယ်ငါဒီမှာပဲလာပြီးတော့ထိုင်နေတတ်တယ်အခုရောငါနဲ့မကောက်လားနေရဗညာရေးစားမဟုတ်ဘူးလားဟုတ်တယ်လေဒါဆိုလေကိုကြီးစားနဲ့ကိုတွဲပေါ်ဟာဒီနေ့သူမလာဘူးသူမလာရင်နေလည်းမလာနိုင်လေသူမလာမိမဲ့ငါတငယ်ရင်လာတယ်လေအဲ့ဒါတယောက်တည်းဘက်ဘက်နေလို့တခြားကောင်တွေနဲ့တွဲမကချင်းလို့နင်းကိုလာပြီးတော့ခေါ်တာငါနဲ့တွဲကောက်လို့နင်းရဲ့ရေးစားတွဲသွားရောနင်းဘယ်လိုလုပ်မှာလဲတွဲတော့ဘာဖြစ်လဲဘာမှမဖြစ်ပါဘူးဒီလိုပဲကနေကြတာပဲဒါဆိုဗညာကတဝင်မတူဘူးလားဩအပြောကတာပဲဘာဖြစ်လို့တဝင်တူရမှာလဲလို့သူလည်းတခြားကောင်မလေးနဲ့တွဲပြီးတော့ကနေကြပဲလေဆိုးတာပဲနော်ဟာဆိုးတယ်လို့ပြောတာဘာလို့ဆိုးရလဲမသိဘူးညီရကြားရတာဆိုးတယ်ဆိုတာငါသိငါမှသာရေးစားရှင်လေငါရေးစားသူများနဲ့တွဲကြတာကိုငါလက်ခံမှာမဟုတ်ဘူးအတွဲကတဲ့ကောင်ဆွဲထုံးမိရင်ထုံးမိလိမ့်မယ်ဒါမှမဟုတ်ငါရေးစားအောင်ကပါရိုင်းမိမှာတော့အမှန်ပဲဟေးနေကလေးထဲမှာအဲ့လိုစေတာမျိုးမထားရဘူးလေရံဖြစ်တတ်တာပေါ့ဒီနေရာလွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်ကခုန်နေနေရတဝင်တူတဲ့သူတွေမလာသေးဘူးနိုင်ကလေးအဝင်မှာမှာလေစာတန်းတစ်ခုချိန်ထားတဲ့နေသေးလားဘာစာတန်းလဲအသေးနှလုံးရှိသူများမဝင်ရလို့မြတ်နိုးဆိုတဲ့ကောင်မလေးကကျွန်တော်ကိုအယူတယောက်ကိုကြည့်မြင်တဲ့မျက်လုံးတွေနဲ့ကြည့်နေရှာပါလေဘာလို့အဲ့ဒီစာတန်းချိန်ထားမှာလဲငါနဲ့ကိုရှင်းမပြတယ်ဘူးဒါပေမဲ့ဒီလုံထဲကိုဒါပေမဲ့ဒီထဲကိုဝင်လာပြီးတော့ဗမင်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်တငယ်ချင်းတွေနဲ့တွေ့ကြခြင်းကမကခြင်းတယောက်ထဲထိုင်နေအဲ့လိုမှမဟုတ်ပဲမင်းကလေးကယောက်ျားလေးတွေကိုတွေးယောက်ျားလေးကမင်းကလေးကိုတွေးပြီးတော့ကကြခုံကြရင်းနှီးကြမယ်ဆိုရင်အဲ့ဒီသူတွေကသူတို့ရဲ့အသေးနှလုံးတွေကိုအပြင်မှာပဲထားခဲ့တယ်နင်းနဲ့မရဘူးလေငါနဲ့မင်းကနေပြောတော့ငါနားမလဲဘူးမြတ်နိုးဆိုတဲ့ကောင်မလေးရဲ့အမြင်မှာကျွန်တော်ဟာတနာစရာလူတစ်ယောက်ဖြစ်နေတာလားဒါမှမဟုတ်ကျွန်တော်အမြင်မှာအဲ့ဒီကောင်မလေးဟာတနာစရာတရားလေးဖြစ်နေလားဆိုတာကျွန်တော်ရည်ရရမတွေးနိုင်ပါဘူးနေ့မှရေးစားပညာရှိတယ်ပညာကျောက်တယ်ပဲဆိုပါတော့သူနဲ့မတွေ့ပြင်တော့တခြားသူတွေနဲ့တွေ့ပြတာပေါ့ဒါဆိုရေးစားတယ်အများကြီးထားဘူးတာပေါ့ဆိုပါတော့ဘာဖြစ်လို့လဲငါမေးစရာရှိလို့ပါဘာမေးမှလဲအချစ်ဆိုတာဘာလဲဟင်အချစ်ဆိုတာဘာလဲလို့မသိဘူးလေသူ့ရဲ့အဖြေစကားကြောင့်ကျွန်တော်တဟားဟားနဲ့ရေးမိပြန်ပါလေဘာကြီးရလဲမသိလို့မသိဘူးပြတာနော်မလောင်နဲ့လောင်တာမဟုတ်ပါဘူးသဘောကျလို့ပါမသိတာအောင်မသိတဲ့အတိုင်းအိုက်တင်ခံပြီးတော့စကလုံးလေးပါလိတော့မရေးပဲနဲ့ချက်ချင်းဖြေလိုက်တာငါသဘောကျလို့ရေးတာပါအချစ်ဆိုတော့မသိပဲနဲ့ဘာလို့များရေးစားတွေထားနေရလဲရေးစားတွေထားခဲ့ပြီးတော့ဘာကြောင့်အချစ်ဆိုတော့မသိရလဲငါတယောက်တည်းမမင်းနဲ့လေဒီမှာကနေကောင်မလေးတွေအကုန်လုံးသွားပြီသူတို့အားလုံးကမသိဘူးလို့ပဲဖြေလိုက်မယ်ဘာအလောက်တော့မှအချင်းကြီးစိုးနေကြပြီလားဒီမိကုန်းကိုသူနားရှိမှမဟုတ်ဘူးလို့ကျွန်တော်သိပါတယ်အချစ်ဆိုတော့မသိပဲနဲ့ချစ်သူရေးစားတွေထားနေရဲဆိုတာကဘာပေါ်မှာနေပြီးတော့ကဘာမြေအကြောင်းမသိတဲ့လူတွေထဲပို့ပြီးတော့ဆိုရင်တော့တော်ပြီတော်ပြီနေငါနဲ့တွဲကမှလားမကောက်လား
ကျွန်တော်ခေါင်းရဲပြလိုက်ပါလေ။ကဲဒါဆိုငါတခြားတစ်ယောက်နဲ့သွားပြီးတော့ကလည်းမယ်။ငါနေကိုခင်တော့ခင်ပြပါရယ်။ဒါပေမဲ့နင့်တို့လူမျိုးအဲ့လိုနေရာမျိုးမလာသင့်ဘူး။အဲ့ဒါငါနင့်ကိုခင်လို့ပြောတာနော်။ကျေးဇူးပါ။နဗီကနေထွက်ခွာပျောက်ကွယ်သွားပြီးတော့မှကျွန်တော်ကလေစီးကရက်ကိုဖွားရှိုက်နေလိုက်ပြီးအသက်ရှူရီတောင်ကျက်လာရပါတယ်။နေကလေးကပြန်မာတော့ည7နာရီထိုးနေပြီဖြစ်ပြီးရွှေကုန်းနဲ့ဖုံးဝင်းကသူတို့ရဲ့ဆိုင်ငယ်ကိုဆက်နိုးဖို့ပြင်ကကျွန်တော်ကတော့ကျွန်တော်ဆိုင်ငယ်ကိုသူတို့နားကိုတွန်းလာပြီးတော့ဖြောင်းနေမင်းတို့ကလည်းအိမ်မြန်ကြီးမိလားကွာအေးပြန်မလေကွာနင်းကွာငါပြောရချင်လို့ဘာပြောမှလဲကွာမင်းမြန်နိုးနဲ့ဘာလို့တွဲပြီးတော့မကလဲသူနဲ့တွဲကချင်တဲ့ကောင်တွေကတဘုံကြီးပဲနော်ငါမကချင်လို့ပါကွာသူနဲ့တင်မဟုတ်ဘူးဘယ်သူနဲ့မှငါမကချင်ဟဲ့အောင်မင်းကမြန်နိုးကပြောတယ်ကွာနေကလေးတွေကိုဘုရားတကာတွေခေါ်မလာပါနဲ့တဲ့မင်းတို့ဘာများပြောလိုက်တာလဲငါထွေထူးဘာမှမပြောပါဘူးနေကလေးတက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းတို့ကပြောကြရည်အာပြောကြရည်လဲအမြန်ပြောကွာအိမ်မပြန်သေးဘူးတေယိုတန်းဘက်ကိုတောင်းမယ်ဓမိညော်စားမယ်ဓမိညော်စားရင်လည်းပြောဖို့ကဟုတ်ပြီလားရှေကူကဆိုင်ကယ်ဆန်တော့ပြီးကျွန်တော်ကလည်းဆိုင်ကယ်ကိုခွက်လိုက်ပါတယ်နေကလေးရဲ့အဝင်ဝတ်ကိုနောက်ဆုံးငဲကြည့်ပြီးတဲ့နောက်မှာတော့ကျွန်တော်ဟာဆိုင်ကယ်ဆက်ကိုနှူးလိုက်ပါတယ်ပလဘောင်းပေါ်မှာဖွင့်လေရောင်းချတဲ့ဆိုင်ဆိုပေမဲ့စီစီကောက်ကောက်ရှိလာပြီးမှားချထားတဲ့ဓမင်းကျော်တွေကလည်းရောက်မလာသေးပါဘူးစပွဲတည်းလေးပေါ်မှာရင်းနှွေးခရီးလေးတစ်ခုတော့ရှိပြီးတော့မှရင်းနှွေးပကံလေးကိုကျွန်တော်ရင်းနှွေးငှဲ့နေတော့ဟဲ့မင်းကဘာပြောကြရှိလို့လဲမင်းကဒီလိုရှိကိုရငါတို့ကလမတက်တော့ကောင်းမှတင်တယ်ဟေးဘာဖြစ်လို့လဲမင်းမြေတို့နေမှာတခုဖြစ်ခဲ့လို့လားစကားပြခဲ့လို့လားမဟုတ်ပါဘူးကွာငါစိတ်ထဲမှာအဲ့ဒီညယူကမသွားချင်တော့လို့မင်းတို့လည်းကမတော်စီရင်တော့ဘာဖြစ်လဲပြောစမ်းမအောင်ကွာရည်ချင်းမှုရပဲကြည့်ကြည့်ချစ်ချင်းမေတ္တာရပဲကြည့်ကြည့်အဲ့ဒီနေရာမှာအဲ့ဒီနှစ်ခုလုံးပြက်ပြားနေရယ်ကွာမင်းကခံစားနေမြန်ပြီကွာငါတို့လည်းမင်းတွေးတော့တွေးပါလေကွာဒါပေမဲ့ပြင်းလို့သွားတာပဲအနေတိုင်းနေမရောတော့ရင်ပြီးတာပဲလူကရောရင်တော့စိတ်ကမရောရင်ရတာပဲကွာမင်းတို့နေရာစလုံးလေမဟုတ်မှတည်းနဲ့စေယောကိုပါကြုံသွားမအောင်ငါဆိုးရနေရောဒါဆိုရင်မင်းကမင်းတော့မဆိုးရင်ပေါ့ကမဆိုးရင်အဲ့အမျိုးငါတို့ခဏခဏကြုံနေကြတာပဲကွာငါတို့ဘာဖြစ်လို့မဟုတ်ဘူးကကြုံမာများပြီးတော့ကြိုက်တော့မှဆိုလို့ပဲကြုံမာများရင်ကြိုက်တတ်တယ်လို့မင်းကယူဆလို့လားမင်းကမင်းတို့ကလည်းကွာတင်းကုတ်တောင်မှတိုက်ပါများရင်လှုပ်သေးတာပဲမင်းတို့ငါတို့တွေကပုရုစင်တွေမချိန်မဲ့ပဲနဲ့မှားတော့မှဆိုလို့ပေါ့ကွာဟုတ်ပြီဟုတ်ပြီအဲ့ဒါကြောင့်မင်းတို့မြန်တို့ကဖျားတကားလို့ပြောလိုက်တာပဲနေမှာဘာလို့ဘယ်လိုပဲကြုံညုံကွာကိုကောင်းရင်ခေါင်းပင်မြည်ပါဦးငါတို့လည်းမင်းကလေးတွေအကြောင်းသိနေတာပဲကွာရှေကူရဲ့စကားဆုံးမှာလက်ထဲက secret ကိုသူ့ရှိကိုကျွန်တော်တိုးပြီးတော့မှကန်လိုက်ပါလေ secret ကိုငါတို့စပြီးတော့တောက်ချင်တော့ဘလို့နေလဲလို့သိချင်လို့တောက်တာနောက်တော့ဂျုံလို့တောက်တယ်အခုတော့ခဏခဏဂျုံလို့ခဏခဏတောက်ဖြစ်တယ်ကျမ်းမာရေးထိခဲ့တယ်ဆိုတာသိနေပါရဲ့နဲ့ဆက်ပြီးတော့တောက်ဖြစ်နေကြတယ်အေးအခုကိုကိုပြန်ပြီးတော့မေးကြည့်ဂျုံလို့ကြိုက်နေရလားကြိုက်နေလို့ဂျုံဝန်ကြံနေရလားအဲ့ဒါမတဲခွဲတော့ဖြစ်မယ်ဆိုတော့မှအချိန်ယူရလိမ့်မယ်ကွာကဲအဲ့ဒီဥပမာကိုတည်ကြရှင်းပြကွာငါစိတ်ဝင်စားတယ်ဒီလိုကကလပ်မှာမင်းကလေးတွေနဲ့ဂျုံလို့တွေ့ကမဂျုံရင်ကိုဘသားကကြိုက်တာမတွေ့ခင်ဒီဘာမှမဖြစ်နိုင်ဘူးအေးဂျုံလို့ကနေကနေရင်ကနေဂျုံမာများလို့ကြိုက်တာတွေ့သွားတဲ့ခါမှာမင်းတို့ဘယ်လိုလုပ်မလဲဟာငါတို့မှကြိုက်တာနဲ့မဂျုံသေးတာကွာမဟုတ်ပါဘူးအန်ဒီယုံကဂျိုတင်ကာဝယ်စေခြင်းလို့ပြောတာကလပ်ဆင်းတဲ့ခါမှာသူ့အိမ်သူပြန်ကိုယ့်အိမ်ကိုပြန်ဘာမှမဖြစ်ဘူးဘာမှလည်းမခံစားရအောင်အေးဒါပေမဲ့သတိထားခြင်းရယ်မင်းတို့တွေအားလုံးတွေ့လိမ့်မယ်။ရှင်နေအောင်ခံစားရတဲ့မြင်ကွင်းတွေအများကြီးပဲကွ။ငါတို့ကလည်းကောင်မလေးတွေကိုတခြားအမျိုးမျိုးမသိတဲ့သူတွေအဲ့အပြန်ခေါ်သွားပြီးတော့ငါမြင်နေရပြီဆိုရင်နှစ်မသားချင်းတွေကိုသူတို့ဘာကိုပြေးလိုက်ရတယ်လို့ပဲ။ငါခံစားရတယ်။ရင်ချင်းမှုအရာပဲဖြစ်ဖြစ်မျိုးချစ်စိတ်အရာပဲဖြစ်ဖြစ်အဲ့ဒီညောင်ငါမသွားချင်တာအမှန်ပဲကွ။မင်းကမင်းအခုပြောလိုက်တဲ့စကားကိုငါသိမှပြောတယ်။မင်းရဲ့ဆန်တော့လည်းငါတို့လိုက်လာမယ်ကွ။ဖုံးမင်းရော။ငါလည်းနှစ်မမပြေးချင်ကွ။ပြီးမယ်ဆိုရင်လည်းအဲ့ဒီမြင်ကွင်းတော့ငါမမြင်ဘူး။တငယ်ချင်းသုံးယောက်သာလက်ဝါးချင်းရိုက်လဲမိပါလေဒီနေ့ညစာစားတဲ့ပကံလေးမှာမြို့တီးစိမ့်နဲ့အပြုတ်တွေကိုတော့ခါရင်းထည့်ပို့ပြီးတော့မှများပြားစွာနဲ့တွေ့လဲရပါလေဘူဂျိုစီတဲ့ကိုရောက်တဲ့ခါရင်းမှာနောက်ဆုံးပေါ်ဝန်ဆောင်စင်ရင်မှုတွေနဲ့ကောင်မလေးတွေကိုတော်တော်များများတွေ့မြင်ဖူးခဲ့ပါလေပုံတရမျိုးစုံစင်ရင်မှုမျိုးစုံတို့ကိုများပြားစွာတွေ့မြင်ခဲ့ရခြင်းမို့ကျွန်တော်စီတဲ့မှာဆွေးမြင်မိစေသည်လို့လည်းမရှိခဲ့ပါဘူးစီတဲ့မှာမဆိုထားတဲ့မျက်စိအမြင်မှာတော့မှတ်မှတ်တင်တင်ရှိခဲ့သူလို့တစုံတူမှမရှိပါဘူး။ရှေကိုနဲ့ဖုံးဝင်းကတော့အဝါရောင်လေးကလှတယ်။အစိမ့်နုရောင်လေးကတာနာတယ်။ပြောဆိုညွှန်ပြခဲ့ရတဲ့အခါမှာကျွန်တော်ဟာသူတို့နဲ့တူတူရိုးရောင်ငေးကြည့်ခြင်းမျိုးတွေတော့ရှိခဲ့ပါလေ။ပေချင်းကတွေ့လဲရတဲ့ဘေကောင်မလေးကိုတော့ဖြင့်
ငါမှတ်မိနေတယ်ဆိုတာမျိုးလုံးဝမှမကြုံဘူးခဲ့ပါဘူး။ဟဲ့ဘူဂျိုစီးတဲ့မှာဒီနေ့လူပြောသွားပြီးတော့လက်ကြိုင်လေအမဘူထီချောင်းလာဝေခဲ့စမ်းပါ။ရှေကူရဲ့အမမခင်နှင်းကကျွန်တော်နဲ့ဖုန်းဝင်ကိုမှားလာပါတယ်။ကြုံလို့ဝင်ထွက်တာမျိုးပဲရှိပါတယ်အမရဲ့။တကူတကတော့မသွားပါဘူးဗျ။အမလိုချင်လေတီယိုတကူတကသွားပြီးတော့ဝေပေးမယ်။တကူတကပဲသွားတမင်တကပဲသွားအရေးကြီးတာထီချောင်းပါလာဖို့ပဲ။သုံးစီချိုထီနော်။ရှေကူရဲ့အမကပြုံးစားစားနဲ့ပြောလာပါတယ်။ဒီလိုနဲ့ပဲဘူဂျိုစီရဲကိုဆန်းကဲ၃စီဝင်ရောက်ခဲ့ရပြီးတော့ထိဝဲတဲ့ကိစ္စကိုအကြောင်းပြုကရောင်းတော်ပြန်နေရုံးလို့ခဲ့ရပြန်ပါလေ။သုံးယောက်စလုံးဆန်းကဲတွေစံနှိုးကြတော့ကထိတဲ့ကြောင့်လူသုံးယောက်တော့ဝင်ကြမှာဆိုတော့တရားပွေးရတာရောနည်းနည်းရှိပါမလား။ရှေကူရဲ့အမကနောက်ပြောင်းလိုက်သေးပါလေ။ဆန်းကဲတွေကိုတော့ပကြီးပစ္စည်းရောင်းတဲ့အယောင်ခန်းမှနားမှာရပ်ထားခဲ့ပြီးထိဝဲပြီးရင်ပြီးချင်းမှာမူးကလည်းရွာလာပါလေ။ရှေကူကဝဲထားတဲ့ထိကိုကြာခင်အင်းကြီးရဲ့နောက်ကျုံးမှာထိုးပြီးတော့မိုးလွေရာကိုပြေးဝင်ခဲ့ကြပါလေ။အလှပြင်ဆိုင်တန်းကြီးရဲ့ဝရန်တာမှာကျွန်တော်တို့မိုးခိုခဲ့ပါလေ။မိုးကလည်းတဖြည်းဖြည်းတဲထန်လာတာကြောင့်အတော်လာလဲအနှဲငယ်ကျေပါသွားပါလေ။မျက်နှာပေါ်ကိုလွင့်ဆင်လာတဲ့မိုးဆက်လေးတွေကိုလွှဲပယ်ခြင်းလည်းမရှိ။မိုးရင်မြင်တစ်ခုလုံးကျွန်တော်တို့သုံးယောက်ငေးပြီးတော့မှကြည့်နေကြပါလေ။ကြောပီးထားရအလှပြင်ခန်းလေးကရီမိုးတန်စကားတန်တွေကိုလည်းတစ်ချက်တစ်ချက်တဲတဲလေးကြောင်းနေကြပြီးတော့ရွှေတိုင်နေရှိရာအဝင်သားမှာစီရထားတဲ့ကားတွေကိုလည်းအကြောင်းမဲ့ငေးပြီးတော့ကြည့်မိပြန်ပါလေ။ဒဲတန်စွာရွာသွန်းနေတဲ့မိုးရေစက်တွေကအဲ့ကားအမိုးတွေဘော်ကိုအဆက်မပြတ်ကြာနေပြီးကားမိုးဘော်ကိုကြာနေတဲ့မိုးရေစက်တွေကိုကြည့်ရတာမိုးဝင်နေပြီးကောက်ကုန်နေသလားတောင်ထင်ရပါရဲ့။ကျွန်တော်တို့ရဲ့နေရာဝရန်တာအောက်တဲကိုရွှေဦးရောင်ကားလေးတစ်စီးထိုးရက်လာခဲ့ပြီးရွှေဦးရောင်မတူမျိုးစားလေးပါ။ဘိုးချုပ်စီထဲမှာတော်လာဖြတ်တန်းနေကြတဲ့သူတွေတဲ့ကဘသူ့ကိုမှသတိမပြုတ်မိဘူးလို့ကိုထင်သားပါရဲ့နဲ့ရွှေအိုရောင်ကားလေးကိုတော့ကျွန်တော်မှတ်မိနေခဲ့ပါလေ။အဲ့ဒီကားလေးနဲ့ကားပိုင်ရှင်ချော်မော်လှပါတဲ့အမျိုးသမီးလင်းငါချီမကမြင်တွေ့ထားဘူးလား။အဲ့ဒီအမျိုးသမီးကိုရှူတဲ့တဆိုင်မှာညွှန်ကြားရောင်းဝယ်နေတာတွေအခုလိုကားမောင်းဝင်လာထွက်ခွာသွားတာတွေကျွန်တော်မြင်ခဲ့ဘူးခဲ့ပါလေ။ဝရန်တာရဲ့အောက်တဲတဲကိုကျွန်တော်သုံးယောက်ငုံကြည့်မိတဲ့အချိန်ကားလေးကထွက်ခွာလာသူကိုအရေးအခြေမတွေ့ရသေးပါဘူး။အဲ့ဒါဘသူကလဲ။မင်းသိတာရော။ရှီကူကကားစီကအကြည့်မလွဲပဲနဲ့ကျွန်တော်ကိုမေးလာခဲ့ပြီးကျွန်တော်ကတော့ကားအမိုးဘော်ကိုခုံဆင်းနေတဲ့မိုးဆက်တွေကိုစူးစူးရဲရဲကြည့်ရင်လေ။အဲ့ဒါမျက်ရင်တွေရွှေဆိုင်ပိုင်ရှင်အမျိုးသမီးရဲ့ကားပဲကွ။ဟင်။မင်းကဘလို့သိညာလဲ။ကားရောလူရောလှလို့ငါတတိထားမိကြဖြစ်နေမယ်။အမဆိုးပါကွ။မင်းအမှန်တိုင်းတော့ဖြေးသားမယ်။မျက်ရင်တွေဆိုတာသူ့ရဲ့နာမည်ကွ။မင်းရမ်းပြီးတော့ပြောတာမို့လား။အာရမ်းပြောနေရမှာမဟုတ်ဘူးငါတို့ဟိုလိုကသူ့ဆိုင်ရှင်နေဖြစ်သွားတော့မမအိန်ဒရီလိုကောင်မကြီးကြောက်ကသူ့ကိုလှမ်းပြီးတော့ခေါ်လိုက်တယ်ငါကြားဘူးလေ။ဩလမ်းကြုံတော့တကူတကောင်မှတ်မိနေရဟုတ်ကွာဟင်။ဒါဆိုရောနာမည်ရောလူရောကားရောအကုန်လုံးလှတာပါနော်။အေးကွာ။ရောက်နေကားတကောင်ဖွင့်ပြီးတော့ပြန်ပြီးသွားတယ်ကွာ။ငါလက်လေးပဲမြင်လိုက်ရတယ်။ဩမင်းကလေကွာမိုးဆူမှာဆိုလို့ကားပြင်မထွက်သေးတာနေမှာပေါ့။မင်းကလေကွာထီးပါမှာပေါ့။ကျွန်တော်ကပြောလိုက်ပြီးတော့ဖုံးမင်းကတော့မျက်နှာကိုစင်းတဲ့မိုးဆက်တွေကိုလက်ဝါးနဲ့ပုတ်ရင်လေ။ရောက်တိမပေါတင်နေကွ။အိုးတိမပါလေတကားဖွင့်ပြီးတော့ကမန်းကနေပြေးဝင်လာရတာပဲ။အပေါ့ကဟောမတယ်ကွာနီးနီးလေးကို။မင်းကလေကွာယောက်ျားလေးမှမဟုတ်တော့။ဖုံးမင်းကပြောလာပြီးရှီကိုကတော့သူ့နောက်ကျောက်ကတီလီကိုဆွဲထုတ်ပြီးတော့ဟဲ့မင်းကရော့။ဘာလို့ရမလဲကွ။မင်းရဲ့အခြေအုံကြည့်မလဲကွာ။ဘာလို့လဲကွ။မမတိမပါဘူးလား။ကျွန်တော်ထီမိုးပြမယ်လို့တော့ပြောလေကွာ။ဇလန်းနေမရမဟင်မောင်လေးဘောကဟုတ်လား။တိပိမရှိတော့ကွာပားရိတ်ခဲရမှာတော့ထိမတွေ့ဘူးဟာဘာလို့တိပိမရှိရမှာလဲကွာမိုးရင်စောင်းရရမယ်တဲ့မင်းထီးမိုးပြီးမှတော့သူလဲစောင်းရရမှာပေါ့ကွာဟုတ်ဘူးလားအဲ့ဒါဆိုမင်းသွားပြီးတော့ပြေးလိုက်ပါလားမိုးရတဲ့တန်ပားနဲ့လက်ဝါးနဲ့ထိတဲ့အတန်ကိုဖုံးလိုက်ပါတော်တော်မင်းသွားပြေးလိုက်ဟာရတကားပြင်မကိုလက်ဝါးလေးထုတ်ပြီးတော့မိုးလီမြောင်မြောင်ခန်းကြည့်နေကွာတော်ပါမင်းခါရာရော့စမ်းပါမနှောစမ်းပါနဲ့ကွာတိပိမရှိတော့ရော့ပါကွာဟာမသွားဘူးကွာတီကိုကျွန်တော်ပုတ်ထုတ်လိုက်တဲ့အခါမှာဟာရှီကိုလက်ထက်ကတီလီကလွင့်ချသွားခဲ့ပြီးတော့ကားမမပြုတ်ကျသွားပြီဖုံးဝင်းရဲ့အတန်းကြောင့်ကျွန်တော်မျက်လုံးဝိုင်းသွားရပါတယ်မှန်ဝဲသွားပြီလားမသိဘူးနော်ပြဿနာပဲကွာဟေးရှီကိုထီးသွားကောက်လေကွာဘင်းအစင်မြောင်ရှင်းရောငါမသွားရဘူးကွာကျွန်တော်ခေါင်းကုပ်မိပါတယ်ရှီကိုနဲ့ဖုံးဝင်းတို့ကဘာမှမပြောဘဲခက်လန်းလန်းကလှေကားတိတိရှိရာစီကိုပြေးသွားပြီးတော့မှလှေကားတိတိကိုကျွန်တော်လင်းမြန်စွာဖြက်ဆင်းခဲ့ပါတယ်မူကတော့တင်းမေးစွာရွာသွန်းနေစေကားရှိရာကိုကျွန်တော်မဝင့်မရေသွားပြီးတော့တကူလုံးလေးမိုးရီတွေစူသွားခဲ့ပါလေကားမှန်မော်ကိုမိုးရီဆက်တွေထိမှန်လို့နေပြီးတော့မှန်မော်ကရေတုပ်ကြိယာကလည်း
တာဝန်ထမ်းဆောင်နေစေပါပဲ။ကျွန်တော်ပို့ထုတ်လိုက်တဲ့ဒီလီကကားရှိတကားနာမှာရေနစ်နေပြီးတော့အနားကိုရေရောက်ခြင်းမှာကားရှိမန်ကိုကျွန်တော်ကြည့်လိုက်တော့ဘယ်လိုအနာစားမှမတွေ့ခိုင်ခန့်လိုက်တဲ့မှန်သားပြင်းလို့တော့စိတ်ထဲကတွေးမိပါလေ။မှန်တကားဖွင့်ထားတာကိုသိပြီးတော့အထက်ကိုမကြည့်ရသေးပေ။ဒီကိုသာကျွန်တော်ကောက်ပြီးတော့မှမရေတရေကြည့်လိုက်တဲ့အခါမှာတော့ကျွန်တော်စီကိုရွှေလျားလာတဲ့မျက်ဝန်းတစ်စုံနီးကပ်စွာနဲ့တွေ့လဲရပါလေ။မိုးရဲ့မြေဟင်းတန်၊လေးရဲ့ပြင်းထန်တန်အကြအာယုံကဖေခွာသွားသလားထင်ရပါရဲ့အေဂျင်စီတဲ့မိုးရီစတဲ့ရွှေစုံနေပါရဲ့မြဝင်းတစုံရဲ့လွှမ်းကြုံအားကရှင်ကိုနှွေးထွေးစေခဲ့ပါလေခန္ဓာအနှံ့ကိုပါလက်စွာထိခက်စေခဲ့ပါလေမမတီးဟာမင်းတီလားရွှေကိုထီလို့ကျွန်တော်မပြောချင်အပြစ်ကိုလွှဲပယ်တယ်လို့ခံယူသဖြင့်ဟုတ်ကဲ့မမကျွန်တော်တငယ်ချင်းနေနောက်ပြောင်ရင်လည်းထိပြုတ်ကြသွားတာပါကဘာဖြစ်သွားလဲမသိတော့ကျွန်တော်တောင်းပန်ပါလေဗျာအခုဖြစ်သွားတယ်ဆိုလဲကျွန်တော်တာဝန်ယူပါတယ်။ကားရဲ့လက်ရာဘက်နေရာကိုကျွန်တော်ကြည့်လိုက်ပြီးမူရီစက်တီကိုလက်နဲ့တုပ်ဖေကထိကြရာကိုတေချာကြည့်လိုက်ပါတယ်။စိတ်မရှိပါနဲ့တော့မမ။ဟိုကျွန်တော်ကတော့မှန်မော်ကြတာပါ။ဘာဖြစ်သွားလဲလို့မမစိတ်မပြေကြည့်ပါအောင်လိုက်။လက်သေးကထီလီကိုဖွင့်ပြီးတော့မှကျွန်တော်ပြောလာပြီးမြေတောင်ကော့ရီရဲ့ဖွင့်လင်းမှုကြောင့်မြေဝင်းလက်လာလေးကိုလည်းမြင်ရပြန်ပါတယ်။ဘာမှဖြစ်မယ်မထင်ပါဘူး။ဖြစ်လဲကိစ္စမရှိဘူးရပါတယ်။မတော်တဆဖြစ်တာပဲရော။ဟုတ်ကဲ့ကျေးဇူးတင်ပါတယ်မမ။ကျွန်တော်ဘာကူညီပေးရမလဲ။ကိုကြီးလုံးပြောပါမင်းကဒီဇီးရီးရလားဇီးရီးရတော့မဟုတ်ဘူးမမဒါပေမဲ့ကျွန်တော်ဒီကိုလာနေကြပါတို့မင်းလာဆောင်တစ်ခုသွားမလို့ဆိုင်ုံမာဆာရှိလို့ဝင်လာတာမိုးရွာမယ်မထင်လို့ဒီလက်ယူမလာမိဘူးလေမြေအင်ဒရီရန္နာပစ္စည်းအကြောင်းဆိုင်မင်းသိလားကြားတော့ကြားဖို့ပါတယ်ဆိုင်ုံတော့တည်တည်ရှည်ရှည်မှတ်မိမှာမမဘာလို့ချင်လို့လဲကျွန်တော်ဘာကူညီပေးရမလဲဆိုင်ရတရားဟုတ်ကိုထိလာပို့ပြီးပေါ့မှာချင်လို့ပါဖွင့်ထားတဲ့ဒီကိုတင်းဆောင်ပြီးတော့ရွှေကိုတို့ရှိရစီကျွန်တော်တစ်ချက်မောကြည့်လိုက်ပါတယ်မျက်လုံးတွေကိုမိုးရီစက်တွေထိမှန်တာကြောင့်သူတို့ရဲ့ရန်ရည်ရောက်ကိုတဲတဲကွကွကြည့်လို့တော့မရပါဘူး။ကျွန်တော်ထီကိုယူသွားရင်လည်းရပါတယ်မမ။အာနာပါလေ။ဟိုကျွန်တော်အာနာရပါမှာဗျာ။မမရဲ့ကမန့်ပေါ်ကျွန်တော်ထီကပြုတ်ကျသွားတာလေ။တကယ်ဆိုဒီထီကိုမမအပိုင်တော်ယူသွားသင့်ပါလေ။ပြုံးတဲ့မျက်နှာသားတစ်ခုရဲ့ဘဝရဲ့ပထမဆုံးအချိန်ဖြစ်အင်းများတဲ့ရာသီနောက်ခံနဲ့ကြည်လည်စွာပဲကျွန်တော်မြင်မှုလိုက်ပါလေ။ကမန့်တင်တာကိုမြင်လိုက်ရပြီးတော့တကားဖွင့်တာနဲ့ဝင်းပါပါခြေဆုံးတကားပိပြီးမှတော့မိုးရဲသူရဲ့ကျွန်တော်ဒီအောင်မှာဆောင်းရဲသူမိုးမင်းသမီးတစ်ပါးဝင်ကြောစွာနဲ့ရောက်ရှိနေခဲ့ပါလေ။တို့အဝတီလိုက်ဖို့ပင်တော့အားလင်းတာတွေကျေးဇူးလေးတင်ပါလေ။ပြုံးပြီးတော့ပြောလာတာကြောင့်ကြည်လက်ညင်ညာဖြူပွေးလာတဲ့သွားလေးတွေကိုလည်းအနီးကပ်မြင်လိုက်ရပါလေ။နှစ်ယောက်စောင်းတော့လုံမမဟုတ်မမရဲ့ကျွန်တော်ကဆိုပြီးသားပါမမတယောက်တည်းစောင်းသွားလေ။ကျွန်တော်ဒီနားပဲစောင့်နေမယ်။ဒါမှမဟုတ်ဒီထီကိုမမအပိုင်ယူသွားမယ်ဆိုရင်ကျွန်တော်ပြီးပါလေဗျ။အမလေးသဘောကောင်းလိုက်တာ။သူကခေါင်းမိုးထိမှပဲကြောက်တာပါအဝိဇ္ဇာဆိုမှမကြောက်လေခြေလန်းတွေကရွေလျားသွားပြီးရွှေရောင်ရောင်ဝိဇ္ဇာဆင်းရဲမှုကြောင့်မိုးရင်မြီဟာပို့ပြီးတော့တောက်ပါလာတယ်လို့လည်းထင်ရပါတယ်ဟိုနှစ်ယောက်ဆောင်းမိမဲ့ခေါင်းတော့ကောင်းကောင်းလုံးပါတယ်မဟုတ်မမကျွန်တော်မမအောင်အာနာလို့ပါအာမနာနဲ့ထီလေးငါဆောင်းနေတယ်ထိမှန်ရှင်လည်းမိုးရင်မှာထားခဲ့တည်ရယ်ဆိုရင်ကျမနာမည်ပြက်နေပါအောင်မယ်လုံကြီးလေးကိုကင်မာရင်နဲ့လမ်းလျှောက်နေတဲ့မိုးနဲ့သမီးတယောက်တီမိုခါစားသူကကိုကိုကိုထင်ကျင်ပြီးရွှေကိုနဲ့ဖုံဝင်းတို့ကတော့ဘယ်လိုတွေးလို့ဘယ်လိုတွေမြင်ခဲ့တယ်မသိပါဘူးရွှေစံနေရှိရာဆိုင်တန်းရဲ့အဝင်ဝကိုမရောက်သေးပေလူတယောက်ကျွန်တော်စီကိုပြေးလာတာလက်ကနေတွေ့ရပြီးတော့ကျွန်တော်ဘယ်ဘဲမျက်လုံးမျက်နှာလေးကိုနှိဝင်သွားသလိုခံစားလိုက်ရပြီးလက်ဝါးနဲ့ဖိကက်ထားပေမဲ့နာကျင်မှုကမပြောင်းအလင်းနဲ့တွေမျက်လုံးရဲ့အနက်ဆိုင်ဆုံးတနေရာမှာလှစ်ပတ်နေသလိုနာကျင်မှုလွန်ခဲ့တာကြောင့်မိုးရွာနေတာလို့တော့မထင်စိုးစိုးကမြင်နေခဲ့ရတဲ့အနည်းငယ်ကြည်သာခြင်းနဲ့ဘေးစီကိုရောက်သွားပြီလေမသိပါဘူးဘေဘက်လက်နောက်နဲ့ဖိကက်ထားပေမဲ့မျက်လုံးတွေကစူးရှာနာကျင်နေတာကျွန်တော်ကဘယ်သူများပြေထူလိုက်တာလဲမထီခိုက်တဲ့ညာဘက်မျက်လုံးကိုဖွင့်ကြည့်နိုင်စွမ်းမရှိပြန်ပါဘူးခေါင်းကငိုက်ကြသွားပြီးတော့ဒုညွတ်မတဲ့ဖြစ်ပေမဲ့အနားမှာတစုံတစ်ယောက်ရှိနေသေးပါလားဆိုတဲ့အတိအကျောင်းညာဘက်လက်ထဲကထီကိုတော့ရင်းရဲ့လွတ်သွားခြင်းမရှိအောင်စိတ်ကိုတင်းထားပါလေခက်တန်းနေမရင်လိုက်လားမမလိုခေါ်ဝေါ်ခဲ့မိတဲ့မမရဲ့တန်ကျွန်တော်လက်သေးကထီကိုမမယူလိုက်ပြီလို့သိပါတယ်ဝဲဘက်မျက်လုံးတစ်ဝိုက်ကိုလက်ချောင်းဖျောင်းတွယ်လေးတွေတုံရင်စွာပြီးလွှမ်းနေပြီကျွန်တော်ရဲ့နာကျင်မှုတွေကတော့မသက်သာသေးပါဘူးခက်တန်နေငါရှိရထွက်သွားတော့အဲ့ဒါဘာလုပ်လဲဘသူဖြစ်ဖြစ်နင်းနဲ့မဆိုင်ပါဘူးမဆိုင်ဘူးလို့မပြောနဲ့နေအိမ်တော်မပြုတ်မချင်းနေကိုစောင့်ရှောက်မယ်နေတော့တော့ခက်တန်နေကောက်လာပြီးတော့အရှက်မခွဲနဲ့ညာဘက်မျက်လုံးကျွန်တော်ဖွင့်ကြည့်လိုက်တော့မိုးဆက်တွေကျွန်တော်မျက်လုံးနဲ့ဘလောက်ထိလွင့်ဆင်သွားလဲမသိ။ညာဘက်မျက်လုံးတစ်လုံးနဲ့ကိုကျွန်တော်လုံးဝမိတ်မပြတ်တော့ပါဘူး။ခက်ချမ်းဆိုတဲ့သူကိုကျွန်တော်စူးစိုက်ပြီးတော့ကြည့်လိုက်ပါလေ။ဘဝမှာအဲ့လောက်ထိပြင်းထန်စွာမနာကျင်ဘူးခဲ့ပါဘူး။
အခုလောလောဆယ်အဲ့ဒီခက်တန်းဆိုတဲ့လူကိုကျွန်တော်ဘလို့မှလက်တုံပြန်နိုင်မှာမဟုတ်ဘူးလို့ကိုကိုကိုသိပါတယ်ကျွန်တော်ရဲ့ဘဲဘဲမျက်လုံးလေးအရှင်းကိုနားနေတာပါဒါပေမဲ့အဲ့ဒီခက်တန်းဆိုတဲ့ကောင်ရဲ့မျက်နှာကိုကျွန်တော်မြားဘက်မျက်လုံးတစ်လုံးနဲ့တက်ပုံရိုက်ပြနိုင်ခဲ့ပါတယ်သိကြပါတယ်ခက်တန်းဆိုတဲ့ကောင်ကျွန်တော်ဘေးတော့မှမေ့လျော့သွားမှာမဟုတ်ပါခြေတံတွေကြားလိုက်ရတော့ရွှေကုံနဲ့ဖုံဝင်းဆိုတာကျွန်တော်သိလိုက်ပါတယ်မောင်လေးမင်းငယ်ချင်းနေနေတူတယ်သူတို့ကိုမင်းတားပြပါကွယ်ဒီမှာပြဿနာဖြစ်မမအဆက်ခွဲလိမ့်မယ်နုံမောင်လေးခြေတံတွေကကျွန်တော်နားမှာရက်သွားပါတယ်ဟဲ့မင်းကဘာဖြစ်တာလဲဟဲ့လို့ခမြတ်ပါလေဗျခက်တန်ဆိုတဲ့သူကိုရွှေကုံကစောင့်တုံးလိုက်ပြီးတော့ဟဲ့ရွှေကုံမျိုးလုံးတစ်ဖက်ကိုလက်နဲ့ပရင်နဲ့ကျွန်တော်ပြောလိုက်ကြပြီကြည်စမ်းမအောင်မိုးရီရွာနေလိုက်တာကလည်းတဲကြီးမေကြီးမိုးရီထဲမှာထိုးကြကြေးကြရင်ဘလောက်အရသာရှိလိမ့်မလဲဒါပေမဲ့အနားမှာတောင်းပန်စကားဆိုးနေတဲ့အာနွေသူတယောက်ကရှိနေပြန်တော့မင်းကမင်းဒီကောင်ထိုးလာမလားဟဲ့ဖုံးဝင်မလုပ်ပါနဲ့ကွာဒီအမမနဲ့တခုပတ်သက်နေပုံရတယ်ကွာပြီးတော့ရန်ဖြစ်နေဒီအမမကိုအဆက်ခွဲသူဖြစ်နေမင်းတို့ဘာမှမလုပ်ပါနဲ့အမကျေးဇူးပြုပြီးတော့ဒီလိုပြန်ခိုင်းမိပါခက်တယ်နင်ပြန်တော့နော်နင်နာလိမ့်မယ်နင်ုံကတီးခံမိမယ်တခြားလူတွေကတီးခံမှာမဟုတ်နင်ပြန်တော့နောက်ဆုံးစကားတန်ဟာဆူရှန်ရှာအောက်ထုတ်လိုက်တဲ့အတန်းခက်တန်ဆိုတဲ့လူခြာကနေလှည့်ထွက်သွားပါလေကျွန်တော်မျက်လုံးလေးအောင့်ကနေဖြစ်သွားရပြီတော့ဟဲ့မင်းမလက်မပေါ်လောက်ကွာမင်းပြန်မလုပ်ဘူးလားနေစမရှိကိုရဒီမှာတောင်းပန်ထားတဲ့သူရှိနေလို့ပါဆိုမှမင်းမျက်လုံးကဲမိတာဟဲ့အရွေးတက်ပြီးတော့သူတို့တွေကမေးလာမြန်မာတယ်တို့တောင်းပန်ပါတယ်နော်တိခန့်လိုက်တဲ့အတွက်လေကျေးဇူးများရှိတင်ပါတယ်ဒီမှာခဏလေးဆောင်တော့တို့ဆန်ခဏလေးသွားလောက်မယ်ပြီးရင်စေးကောင်လိုက်ဖို့ပြင်မယ်နော်မင်္ဂလာဆောင်မသွားတော့စိတ်ချမယ်နော်ရံမဖြစ်ကြပါနဲ့မျက်လုံးတွေကိုလဝါနဲ့ပိတ်ပြီးတော့ကျွန်တော်ကောင်းကြီးလိုက်ပါတယ်ရှီကိုရဲ့တက်ခေါက်တန်ကတော့မိုးချိန်တန်ကိုတော့ဖုံးလွှဲသွားလားမသိပါဘူးမြေသားဖြူထဲမှာတွေးကြည့်ဦးသွားတယ်လို့ရှီကိုနဲ့ဖုံးဝင်းတို့ပြောပြီးဆောင်ဝင်ကတော့စေးတလုံးထုတ်ပြီးကတောက်ဆေးတွေလည်းပေးပါတယ်ကောင်းမောင်းနေတဲ့မမျက်အင်ဒရီရဲ့နဘေးမှာကျွန်တော်ထိုင်နေပြီးရှိကုန်းနဲ့ဖုံဝင်ကတော့နောက်ခဲမှာပါတက်တားလိုက်သူစကားကိုနားထောင်သိခံတဲ့အတွက်မင်းတို့သုံးယောက်စလုံးလည်းကျေးဇူးတင်ပါတယ်မင်းခါတားလို့ကျွန်တော်တို့ဘာမှမလုပ်တာနော်ရှိကုန်းရဲ့အတန်းအနောက်ဘက်ကကြားလိုက်ရပါတယ်ဆန်ကလေးပါလေဆိုဘယ်မှာရထားခဲ့လဲအဝင်ဝါနာမှာရက်ခဲ့တာပါမင်းကဘယ်မှာနေရလဲနောက်နေ့မင်းကိုစီကံလိုက်ဖို့ပြင်တော့ပါစီကံသွားဖို့တို့မင်းရောလာခုံးမယ်လေကျွန်တော်နေတာတော့ဆန်းကျောင်းမှာနေပါတယ်မမဒါပေမဲ့လောက်ခလို့ဖြစ်မှာမဟုတ်ဗျ။ဘာဖြစ်လို့လဲ။မိမတယောက်တည်းတရားတန်ကျရခဲ့တော့ကျွန်တော်မိပါတယ်တိလို့မဖြစ်ဘူး။ထူတောင်းမှာလည်းကွယ်တို့ဘာလို့ပြရမလဲ။ဘာမှမလုပ်ပြပါနဲ့တော့ရပါတယ်။ဒါပေမဲ့ကျွန်တော်သိချင်တာတော့မေးပြရစီ။ဘာမေးမှလဲ။အဲ့ဒီခက်တယ်ဆိုတာဘာတူလဲ။မမနဲ့ကဘာလို့ပတ်သက်တာလဲ။တို့မဖြေလို့မရဘူးလား။မမမဖြေရင်လည်းကျွန်တော်သိအောင်စူးစမ်းရလိမ့်မယ်။ဘာဖြစ်လို့လဲ။ကျွန်တော်ရန်ခဏခဏဖြစ်ဘူးလေ။တကားမှတန်ရာမရဘူးကျွန်တော်တန်ရာရောက်လုပ်ခဲ့တဲ့လူတစ်ယောက်ကြောင့်ကျွန်တော်သိမှဖြစ်မယ်မင်းကရန်ထက်ပြေအောင်မလုပ်လိုက်မင်းနဲ့ခက်တယ်နဲ့တခုထက်ပြေအောင်မဲဆိုရင်သူ့အဆက်ကွေးရလိမ့်မယ်အဲ့ဒီခက်တယ်သူ့အဲ့လိုအဆက်ကွေးအောင်လိုက်လို့နေတဲ့သူပဲတခုမှပတ်သက်ခဲ့ဘူးလို့လားဆိုပါတော့ကွယ်ပတ်သက်ခဲ့ဘူးလေဟုတ်လားကျွန်တော်မမစီကိုလာလေပြစီအလဲလာမယ်ဆိုရင်လည်းလာဖို့ဒါပေမဲ့ခက်တယ်နဲ့ဂျွန်တော့မင်းသိခံပြီပါခက်တယ်ခဏခဏလာလို့လားလာတယ်မမရဲ့ဆိုင်မမရဲ့ပတ်ဝန်းကျင်မှာကျွန်တော်ကြောင့်မမလုံးဝတိတ်ခါမကြစေရပါဘူးအဲ့တော့ကျွန်တော်ခရီးပေးပါလိမ့်တခုတော့တိတိကျကျဖြေပေးပြခက်တယ်ကျွန်တော်ဘာလို့ထိုးရလဲခက်တယ်နဲ့မမနဲ့ကဘယ်လိုပတ်သက်ခဲ့တာလဲသူကတို့ရဲ့ရီစားဟောင်းမှာရီစားဟောင်းဆိုတော့အခုလောလောဆယ်ရီစားမဟုတ်ဘူးပေါ့ဒါဆိုသူကဘာဖြစ်လို့လဲအဲ့ဒါတွေကိုသူပြောပြဖို့အတွက်အချိန်ယူရောင်းမယ်ကွယ်နောက်မှပဲပြောပြရစီနော်တောင်းပန်တဲ့ပုံစံကိုမြင်တွေ့ရတော့တနာမိပါတယ်ဒေါသတွေကိုတော့ကျွန်တော်မျိုးသိထားနိုင်သေးပါတယ်တကယ်ချင်းသိရောက်လက်သေးထိုးတဲ့ကစားကြရင်ကရှီကူရဲ့လက်သေးကျွန်တော်မျက်လုံးကိုထိခိုက်မိကြောင်းမိပါတွေကိုပြောဆိုလင်းလင်းခဲ့ပြီးတော့ကျွန်တော်မျက်လုံးကိုမြင်မြင်ချင်းပါလေအမေကစိုးရင်ထိလန့်ပြားများခဲ့ရပါမယ်ကျွန်တော်သုံးယောက်ရဲ့ရီမောပေါ်ပါစွာရှင်းပြတာကြောင့်စိတ်သက်သာရတော့ရှားခဲ့ပါတယ်ထိသိလို့ချင်းလို့ဝယ်ခိုင်းပါတယ်သူတို့ရအရင်ဆောင်းလာကြတယ်ရှိခွေရဲ့အမကပြောလာခဲ့ပြီးဖုံဝင်ကတော့ဟောအမလေဒီကောင်မကောင်ဆန်းသက်ပြီးတော့ဖွင့်ပြီးတော့စောင်းလာတာလေအေးနင်တို့ထိထိတဲ့နဲ့စောလို့အားရမှပြန်လာကြတာမို့လားဟင်ဟိုတယောက်ကလည်းမျက်လုံးတွေကနီးလို့မိုးတွေဘလောက်တောင်မှထကြွလာကြလည်းမသိပါဘူးနီးရင်းနေတဲ့ကျွန်တော်မျက်လုံးရဲ့ကိစ္စကိုမိပါတွေကိုဖုံဖုံဖိဖိနဲ့လိန်ညာနိုင်ခဲ့ပါတယ်ရှိခွေရဲ့အိပ်ရာဘောက်ကိုကျွန်တော်ပြစ်လဲမိပြီးတော့
နဗီကမှတ်တင်းကုန်းကိုမျက်နှာအကဘဲဘဲမျက်လုံးကိုတေချာကြည့်နေတော့မှပဲဘာမဟုတ်တဲ့ကောင်းကွာလက်သေးစာမိလိုက်တာမိမရှက်ဘူးလားမင်းကရှက်ချင်မရဘူးကွာငါတော့နာသွားတာပဲအေးဟုတ်တယ်လေမျက်လုံးအထုတ်ခံနာမဘောကွာငါပြောနေအဲ့ဒီကောင်လက်တော့မပြန်လိုက်တော့မင်းညာငါဝင်ထုံးမလို့လောက်တာနော်မင်းကဘာလို့တားရလဲမမတားနေလေကွာ तू ကတောင်းပန်နေရပဲအေးထားပါတော့အဲ့ဒီအမျိုးသမီးရဲ့အရှက်တိတ်ခါကြောင့်မင်းကတိတ်ခံလိုက်တယ်အခုအဲ့ဒီခက်တံဆိုတဲ့ကောင်မင်းဘာမှပြန်မလုပ်တော့လားကျွန်တော်ကရင်းနေတော့မရင်းနဲ့မင်းကမျက်လုံးနဲ့ကြည့်တာတော့မိုက်ကြည့်တယ်ထင်မင်းကဘာကြည့်တာလဲမေးပြီးတော့ထိုးကြည့်ခဲ့တယ်ကောင်အခုဘာမှမဟုတ်တဲ့ကိစ္စနဲ့အစိမ့်တက်တက်ဝင်ပြီးထိုးတဲ့ကောင်ကျတော့မင်းဘလို့မှမတုံ့ပြန်တော့လားနေစမ်းမအောင်ကွာမင်းတို့ကလေငါ့ရဲ့မျက်လုံးတက်တာတော့ငါဆောင်းလာမယ်မျက်လုံးကောင်းသွားပြီဆိုမှမမျက်အင်ဒရီလို့ခေါ်တဲ့မမစီကိုငါသွားမယ်မင်းကမသွားတော့မှာတော့ခက်တန်ဆိုတဲ့ကောင်နဲ့မမရဲ့ကြောင်ငါသွားပြီးတော့မင်းမှာမဟုတ်ကွာဟဲ့မင်းကမင်းကအယူပဲကွာမင်းကိုခက်တန်ဆိုတဲ့ကောင်ပြေးထိုးတော့မင်းနဲ့အဲ့ဒီအမျိုးသမီးအကြောင်းတခုံးမှမပြန်ထိုးသွားတာမဟုတ်ဘူးလားငါအဲ့ဒီလိုပြန်ထိုးဖို့တည်းမင်းမှမဟုတ်ဘူးမမအကြောင်းစိတ်ဝင်စားလို့မင်းမှာဟင်ဘာစိတ်ဝင်စားရှိလို့လဲဒီလိုကွာရေးစားဟောင်းတယောက်ကသူ့ကိုအရှက်လိုက်ခွဲနေတယ်ဆိုကြစားစိတ်ဝင်စားကြကောင်းတာမဟုတ်ကွာရွှေကူကမန်တီကုံနောက်မှာဆောင်းထားတဲ့ဂီတာလေးကိုကောက်ကင်ပြီးတော့ဟေးဘာမှစိတ်ဝင်စားကြမကောင်းငါ့အထင်တော့အဲ့ဒီအမျိုးသမီးကလေရုပ်လာရုံပဲရှိတာပါကွာရှုပ်ရှုပ်ရှိရတယ်ပဲဖြစ်နေမယ်အဲ့လိုဆိုရင်စိတ်ဝင်စားကြကောင်းတာပဲရှူရောင်ကာတစီမင်းမလာတယောက်နဲ့ရေးစားအောင်ကြောက်မကွာငါတို့အဲ့ဒါတွေစိတ်ဝင်စားကွာခက်တန်ဆိုတဲ့ကောင်မျက်ကွက်ကိုမင်းဘယ်နေ့ပြန်ထိုးမလဲဆိုတော့ပဲစိတ်ဝင်စားတယ်ဘာကြောင့်မှမရှိပဲခွေးတဲ့ကောင်ခြေထောက်နဲ့ကန်လိုက်ရတာအရသာမရှိဘူးကွာအခုတည်းကငါကြိုးပြီးတော့ပြောထားမယ်ငါ့ကိုကြိုက်တဲ့ချင်းကိုမင်းတို့ဝင်မရိုက်ပေးကြနဲ့ငါလည်းဝါနဲ့ငါရိုက်မယ်အေးရိုက်ရိုက်နောက်ထပ်မျက်လုံးတစ်လုံးပေါက်ကွေးထားမှရိုက်ဟုတ်ပြီလားကျွန်တော်တယောက်တည်းဘိုးကျိုးဈေးဘက်ကိုထွက်ခဲ့ပြီးရွှေကူနဲ့ဖုံးဝင်းကိုတော့အတိမပေးပြစ်ခဲ့ပါဘူးဆိုင်ငယ်ကိုလေယူမလာပဲမျက်စိအနာမပြောက်သေးတဲ့နေရက်တွေကကျွန်တော်ဘိုးချုပ်ဈေးဘက်ကိုလာကျင်နေခဲ့ပါလေ။သွားလာနေကြဖြစ်တာကြောင့်ဈေးကိုသတိရနေရလားမမျက်အင်ဒရီကိုတွေ့ကျင်နေရလားခက်ထန်းဆိုတဲ့လူကိုတွေ့ကျင်တာလားကျွန်တော်ဝေဝေခွခွလေးမတွေးတတ်ပါဘူး။စိတ်ထီးကမရေမရဇဝေဇဝါကိစ္စတွေကိုတငယ်ချင်းတစ်ယောက်ကလည်းဖွင့်ပြောပြခြင်းမရှိခဲ့ပါဘူး။အဲဒီလိုနဲ့ကျွန်တော်တယောက်တည်းဘိုးချုပ်ဈေးဘက်ကိုရောက်ခဲ့ပါလေ။ရတနာပစ္စည်းတွေရောင်းချရာဆိုင်ထဲနေရအလဲတဲကကျွန်တော်ဟုံငေးတင်ငေးနဲ့ရှောက်လာခေရင်နဲ့မြင်းနဲ့ဇာတန်းရဲ့အတွင်းဘက်ဆိုင်ငယ်တစ်ခုမှာမမျက်အင်ထရီကိုကျွန်တော်လှမ်းပြီးတော့တွေ့လိုက်ပါတယ်ပစ္စည်းဝယ်သူနိုင်ငံသား၃ယောက်ကိုရှင်းလင်းပြောပြရောင်းချနေပုံရှာပြီးတော့သူကျွန်တော်ကိုမြင်မှာမဟုတ်ပါဘူးတောလာနေတဲ့လူတွေကိုကြုံလုံပြီးတော့ဆိုင်ငယ်ရဲ့အစွန်ဘက်အပေါ်ဝါကိုရောက်ခဲ့ပြီးဟိုနေ့ကကျွန်တော်အထူးခံလိုက်ရတာအဲ့ဒီနေရာပေါ့မိုးဥတုဆိုတော့မိုးမရွာမိမိနေရုံကပပလက်လက်လေးပဲရှိပြီးအဝမှာမတ်တဲ့ရဲ့လက်ပိုက်ပြီးတော့ကျွန်တော်ကိုခက်တံထိုးလိုက်တဲ့လက်လေကောင်နေရာလေးကိုလည်းမမိတ်မတုံကြည့်လိုက်ပါရင်ရှင်ထဲမှာမိုးရီရွာလာခဲ့ပြီးအမြင်အာရုံထဲမှာအိနှိကဖြစ်ပျက်တွေပျောက်ကင်းပြီးစမျက်လုံးကဒါတွေကိုပြန်တွေးပြီးတော့စိတ်ကနေနာကျင်လာသလိုလက်သေးကိုတော့ကြည်ကြည်ပေါင်းဆုတ်ထားမိပါရင်ငါခံလိုက်ရတာပဲလို့အခုမှပိုတွေးနာရပြီကျွန်တော်မတ်တဲ့ရင်နေတော့မှာပဲအိနှိကလိုမိုးရီတဲတဲမင်းမင်းရွာကြလာရင်ဘလောက်များကောင်းနိုင်မလဲအိနှိကလိုခက်တန်းဆိုတဲ့လူရဲ့မျက်နှာမျက်နှချင်းဆိုင်တွေ့လိုက်ရင်ဘလောက်များကောင်းမလဲအရာရာဟာဒစင်းကြီးတွေးမှတစ်စစ်စစ်နေငါဘာကြောင့်ခံလိုက်ရတာလဲအငိုင်းမိတာလားတီးခံလိုက်တာလားဖြစ်ဖြစ်ချင်းတွေးရမယ့်ကိစ္စအခုမှပဲကျွန်တော်တွေးမိပါတယ်မင်းကခေါ်တယ်ကျွန်တော်မရင်းနှီးပါဘူးဒါပေမဲ့တာယာနာပြောခွေရာဆွဲငင်အားကြောင့်ကျွန်တော်ရဲ့စိတ်တွေကပြစ်စုံပံကိုရောက်ခဲ့ရပြီဒုဆိုင်တွေကဘာလို့ဝင်မလာလဲမမျက်အင်ဒရီဆိုတဲ့နာမည်နဲ့လိုက်ဖက်လွန်လာစွာသောမျက်နှာအမှုရာမှာမိသမျှကိုဖြေချစေတဲ့ဆွေးဆောင်မှုတစ်ခုတော့ပါဝင်နေပြီလို့ထင်ရပါတယ်။တငယ်ချင်းတွေရောမပါဘူးလား။မပါဘူးမမ။ဆိုင်အောင်ဘာလို့ဝင်မလာလဲ။ဟုတ်ကျွန်တော်ဆိုင်မသိဘူး။မင်းခုနကဒုဆိုင်တွေကိုလှမ်းကြည့်သွားစေလေ။ဆိုင်ထဲမှာတော့မမြင်ဘူးလား။ကျွန်တော်ခေါင်းရင်းပြလိုက်ပါတယ်။မယုံပါဘူးဆိုတဲ့စကားကိုနှကန်းတစ်ချက်တွန်ကွေးပြုံယုံနဲ့ပေါ်လင်းစေပြီးတော့မျက်စိနာတော့ပျောက်သွားပြီလား။ဟုတ်ကဲ့မမမင်းအခုဘာလာလို့တာလဲဘာလာဝဲရလဲဘာမှမဝဲပါဘူးကျွန်တော်ဟုံငေးတင်ငေးပါပဲမင်းခက်တံကိုလာပြီးတော့စောင့်နေရမလားကျွန်တော်ပြန်ပြီးတော့မဖြေဖြစ်ပါဘူးခက်တံကိုမင်းဘလို့ပဲတုံ့ပြန်တုံ့ပြန်မင်းမမဘူးဆိုတာမမသိပါလေဒါပေမဲ့ခက်တံကိုဒီနေရာဒီဝင်းကျင်မှာမင်းတကူကိုလှုပ်လိုက်မင်းဆိုရင်ခက်တံသဘောကျသွားလိမ့်မယ်ကျွန်တော်နားမရှင်းမမလေးဝေးခါလာဆိုင်လေးမှာကျွန်တော်တို့နေ့ရောက်ထိုင်ပြပါတယ်ခက်တံနဲ့မာနေရတငယ်ချင်းဘဝနဲ့ချစ်သူရေစာဖြစ်ခဲ့ကြတာချစ်သူဖြစ်ကရဲစဲခဲ့တာ
တနည်းလောက်ပဲရှိသေးတယ်။ဘာဖြစ်လို့ရဲစဲခဲ့တာလဲလို့ကျွန်တော်မေးပြီးတော့ခလန်လန်မျက်စောင်းတဆွေမှရှိတဲ့ရထားကူးတန်လန်းပေါ်မှာအတင်းနဲ့ရောင်းတဲ့သူတွေအသေးစားအဝတ်တွေရောင်းချတဲ့သူတွေဆင်းရဲတဲ့သူတွေကိုလည်းအခါမလဲမြင်နေရပါတယ်။နေလူကြတာပေါ့ကွယ်။လက်ထက်ရင်နှစ်ယောက်တည်းတီးတဲ့နေရမယ်ဆိုတဲ့မရဲ့စနောင်သူမလဲရုံးနေဘူး။သူမိဘမခွဲနိုင်တဲ့အတွက်သူ့အိမ်မှာပဲလိုက်နေရမယ်တဲ့။အဲ့ဒီပြဿနာဆပြီးတော့ချစ်သူဖြစ်ကနေရဲစဲလိုက်တာပဲ။သူနဲ့မပတ်သက်တော့ပေမဲ့တခြားသူတယောက်နဲ့ပတ်သက်မှတော့ तू ကမလို့လား။အဲ့ဒီလိုပတ်သက်မှဆိုတဲ့အတွက်ဆံယုံသူခဏခဏလာတယ်။လက်ထက်ဘုံမဖြစ်နိုင်ပေမဲ့တငယ်ချင်းတယောက်ဖြစ်ဆက်ပြီးတော့စောင့်ရှောက်မယ်တဲ့။အဲ့ဒီလိုစောင့်ရှောက်ခွင့်ရောမမအပေးထားလို့လား။မမတူလာတိုင်းမှာစကားတခုံးစားနှခုံးစားပြောပြီးတော့ပြန်ခိုင်းနေကြပါဒါပေမဲ့သူကပြန်ချင်ပြန်နေပြန်ချင်မှလည်းပြန်နေတသိန်းယောက်ျားလေးတယောက်နဲ့အလောက်ကိစ္စပြောဆိုနေတော့သူကအနားမခေါဘူးလေတငယ်ချင်းတွေလည်းဖြစ်ခဲ့ကြတာဆိုတော့နင်လားငါလားပပဆက်ဆက်ပြောဆိုနေတော့ဘူးကြတော့ခက်တယ်နင်ဘယောက်ျားလေးနဲ့မှမယုံနဲ့တော့လေနင်အိမ်တော်မပြုတ်မချင်းနင်ကငါစောင့်ရှောက်မယ်တဲ့ဟိုနေရာမှာမင်းတခုခုလိုင်းနှောင်းရှက်တယ်ထင်ပြီးတော့သူကပြေးထွက်လာဒါပေမဲ့အဖြစ်မှန်တော့မရှင်းပြပြပါပြီအဲ့ဒီဇီးထဲမှာမအတစုံတူအကြောင်းပြဿနာဖြစ်သူကသိကျင်နေမှာလေအဲ့ဒီဇီးထဲမှာဇင်းမြောင်းတော့လူတကာနဲ့ခေါ်ပြောဆက်ဆံဖို့မလိုတော့အဲ့ဒီခါမှာသူစိတ်ချတယ်တဲ့အဲ့ဒါကြောင့်ပဲသူကခဏခဏပြဿနာလာပြီးတော့ရှာနေရပေါ့မမမှာအုတ်ထင်းလို့မရှိဘူးလားဒါမှမဟုတ်သူ့မှာအုတ်ထင်းလို့မရှိဘူးလားသူ့ရဲ့အင်ကိုတိုင်လိုက်ရောဒီလိုပဲဆက်ပြီးတော့နှောက်ရှက်နေရောမလားနှကန်လှလာနေတဲ့အချိုကြီးပိတ်ကနေဆုတ်ယူလို့နေပြီးတော့မှမအကူနဲ့နေရလေအကူကအိမ်တော်တယ်မိဘတွေကမရှိတော့ဘောအခုဖြစ်ချောင်းကိုစင်ပြောရင်ဒုတိယပြတ်ဒါတိယပြတ်ဖြစ်ကုန်ပါဆိုလို့ကုပြန်တာကိုရှင်းနေရလေသူမိဘတော့ဖုန်းဆက်ပြီးတော့တိုင်မှုပါလေပတ်သက်တော့ပတ်သက်ခဲ့ပြီးအခုမှအတိုင်တော့မထူချနေတဲ့ကုပြန်တာကိုရှင်းနေလေသူ့မိကဖုန်းနဲ့အဲ့လိုပြောတယ်ကျွန်တော် secret တလေးကိုဘူးလေးကထုတ်ယူမင်းကြီးလိုက်ပြီး secret မိကိုကြားလေးကလှပတဲ့မျက်နှာလေးကိုလည်းနှေးပြီးတော့ကြည့်မိပါတယ်ရထားလန်ဂုံးကျော်တရားဘော်ကဆင်းလာခဲ့တဲ့လူတယောက်ကျွန်တော်ကိုလည်းသူကမြင်ပါတယ်သူမျိုးတော့ရံဘူးတော့မှမဟုတ်ပါဘူးစီဂရက်ကိုလက်ဝါးထဲကိုထည့်ကျွန်တော်လုံးချီပြလိုက်ပါလေလက်ဝါးထဲကမိကုံငွေတွေကိုကြည့်ပြီးတော့မမျက်အင်တွေကမျက်လုံးလေးဝိုင်းသွားပြီးဒီနောက်မှာအဲ့ဒီခက်တံဆိုတဲ့မမရဲ့ချစ်သူဟောင်းကျွန်တော်လက်သေးနဲ့ထွေမမဘာဖြစ်နေလဲပြဿနာတက်ကုန်မှာပေါ့မမကြောင့်ယောက်ျားလေးနှစ်ယောက်လက်သေးချင်းရှင်တို့ကြတယ်လို့ထင်ကုန်ကြတော့မှာပေါ့မမအရှက်ကွင်းမှာပေါ့ဒါဆိုကျွန်တော်ဘာလို့ရမလဲသူကဒီစပွဲကိုလာနေပြီလေမင်းတို့မှသူနဲ့မိတ်ဆက်ပေးခြင်းနဲ့မင်းကကြောင်းသားလားဟုတ်တယ်ကျွန်တော်ဖိုင်နယ်ရပါမက်စကာမှာမမမိတ်ဆက်ပြီမယ်နော်မင်းကိုမခင်ပါလေကျေးဇူးလက်တင်ပါလေနော်ကျွန်တော်တို့စီကိုဥတီလာနေတဲ့ခက်တံကိုကြည့်ကကျွန်တော်ခေါင်းငိမ့်လိုက်ပါလေမိုးတွေလည်းရွာစီကျင်ပါလေမမျက်အင်ဒီရဲ့မိဖွဲ့ပေးမှုကြောင့်ဘူဂျိုစီရဲ့အနေတွိုင်းမှာရုံရင်ဆန်ကတော့ဖြစ်မသွားခဲ့ပါဘူးဆိုရင်နော်ကိုကြောင့်မင်းရဲ့မျက်လုံးတော်တော်လေးထိခိုက်သွားပြီဆိုကိုကမင်းသူ့ကိုမိုးရွာထဲမှာလိုင်းနှောင်းရှက်တယ်လို့ထင်လိုက်တာမင်းကသူကားထဲထွက်မလာခင်ကကားနာမှာရှက်ပြီးတော့တခုပြောနေတရားကိုဆိုရင်တော့ကြီးလေရပါလေဗျာမမျက်အင်ဒရီရဲ့မျက်လုံးတွေဟာလွန်စွာမှအင်ဒရီစေတားပုံရပါတယ်ကျွန်တော်တို့ရဲ့မျက်နှာတွေကိုလည်းတလေစီကြည့်နေပြီးအထူးသဖြင့်ပြုံးနေတဲ့ကျွန်တော်မျက်နှာကိုကြည့်လိုက်တဲ့မှာသူ့မျက်လုံးတွေဝိုင်းဆက်လို့ပါကျွန်တော်ပြုံးနေပါရဲ့အမဘာကိုကြောက်နေပါလေခက်တံကတော့ပြီးပါဖြစ်မျက်မှန်တစ်လက်ကိုဟန်ပါပါတထားရင်းနဲ့မျက်မှန်ခိုင်းကိုလက်ကလေးနဲ့ပိတ်နေပြီးတော့ညီလေးရဒီစီရရပဲလားမဟုတ်ဗျကျွန်တော်ကဈေးတယ်မဟုတ်ဘူးဈေးတယ်ဟိုလာတဲ့ကောင်မလေးတွေအရသာခံပြီးတော့ငေးကြည့်ဖို့လာတာလူလင်းလစ်တို့လိုက်ပြီးတော့အနောက်ရှက်ပေးဖို့ပေါ့ဗျာအဲ့ဒီစကားကိုရီမိုးကကျွန်တော်ပြောလိုက်ပြီးတော့မှမမလို့ဒင်းနီနီခေါ်လိုက်တော့ကျွန်တော်ကိုအရင်ဆုံးငေးကြည့်သူကခက်တံပါမမခေါ်မမျက်အင်ဒရီကနောက်မှပဲငေးကြည့်နေပြီးတော့မမဒီဆိုင်မှာပဲခဏလောက်ထိုင်ဆောင်ပေးပါလားဟိုကျွန်တော်ကိုခက်တံနဲ့တနည်းအားသွားပြီးတော့လေဘယ်လိုသုံးပါလဲမမီးမင်းနဲ့မမမျက်လုံးလေးကတွန့်ကြည့်နေပြီးတော့ကိုခက်တယ်အခုကျွန်တော်တခုလောက်ကူညီပါလားကျွန်တော်အခုနဲ့5မိနစ်လောက်စကားပြောချင်လို့ရတယ်လေအဲ့နောက်မှာတော့ထိုင်ရာကထလာပါလေမိခမမနှုတ်ပြကဘယ်လိုစကားတမ်းမှထွက်ကြမလာခင်ပါပဲကျွန်တော်ကရေရီမောမောနဲ့ခဏလေးပါမမရဲ့ကိုခက်တယ်ကျွန်တော်ထက်အသက်ကြီးတော့ကျွန်တော်ယောက်ျားလေးချင်းမေးစရာလေးတွေရှိလို့ပါပညာယူတဲ့သဘောပေါ့ဗျာမမဒီဟာပဲဆောင်တော့ကျွန်တော်ပြန်လာခင်မယ်ခက်တယ်ရဲ့ခါကိုဖက်ကကျွန်တော်ရထားလန်ကိုတရားပေါ်ကိုတက်ခဲ့ပါလေရထားလန်နဲ့ကျွန်တော်တို့ရှောက်ခဲ့ကြပြီးတော့ရွှေသေးတွေတက်ကြောင်းကောင်မလေးတွေလာကြောင်းရာသီဥတုမမှန်ကြောင်းကုံစင်းနှုံးတွေမြင်ပါကြောင်းရထားလန်တိုင်းကျွန်တော်တို့စကားတွေဖုံးဖွဲခဲ့ပါလေကျွန်တော်ပြောသမျှခက်တန်ကအင်းဟုတ်တယ်ဒါပေါ်နဲ့စကားကူခဲ့ပြီးတော့ရန်ကုန်ပူရာကြီးကိုမြင်နေရပါပြီ
ကျိုးဘက်မှာစိုးစိုးကကျွန်တော်တို့ဖြစ်ကျော်ခဲ့တဲ့ယထာလန်ကူတရာကိုခဲ့တယ်ပြောလိုက်ညီလေးဒီလိုနေရာမျိုးမှာတယောက်နဲ့တယောက်လက်တီးထိုးကြရင်လူတွေသိကြမှာမဟုတ်ဘူးနော်တွယုံတွယုံပဲသိမလဲသိရင်တော့ချက်ချင်းမသိနိုင်ဘူးလေဘာဖြစ်လို့လဲအခုမြန်မာဘယ်လောက်ပေးရလဲ2000နဲ့ပါ2000ဆိုတော့များတာပါဗျကွဲသွားရင်မျိုးစရိုက်ပြမြန်မာချိုးထားလိုက်ပါလားဘာဖြစ်လို့လဲကွာကျွန်တော်အခုပဲမမြင်လို့လက်တီးနဲ့ထုံမလို့မြန်မာတထိုင်လဲမြန်မာလဲကွဲမင်းမျိုးလုံးနဲ့မှန်စားတွေပါရည်လဲစုနေတယ်အဲ့ဒါကြောင့်မျက်မှန်ချုပ်ခိုင်းတာဘလို့ကျွန်တော်ရဲ့ညာဘက်လက်သီးတွေကိုခနာကူမာရှိတဲ့ဆွမ်းအားတွေဒေါသတကြီးဝင်ရောက်လာခဲ့ပြီးအမှန်ကခွက်ခနေတော်မမီဇွက်ခနေဆိုတဲ့အတန်းခက်ချံရဲ့ဘေဘဲမျက်လုံးတွေကကြားလိုက်ပါတယ်သူထိုးခဲ့တုန်းကကျွန်တော်ဒူးညွတ်မကြအောင်ထိနေခဲ့ပြီးသူကတော့ရထားလံပေါ်မှာခွေကျသွားခဲ့တာပါမျက်လုံးကိုလက်ဝါးနဲ့အုပ်ကပြန်ထမယ်လို့တော့ကျွန်တော်ရဲ့ညာဘက်ခြေထောက်ကသူ့ရဲ့မျက်နှာစီကိုကန့်လန့်ဖြင့်ကန်ပစ်လိုက်ပါတယ်ငါနာမည်မှတ်တာမင်းခါတယ်မင်းလိုကောင်မျိုးဆေးရောက်လောက်ကောင်ကဆွပြုတ်လုပ်ပြီးတောင်းနေတယ်။ငါတငယ်ချင်းတွေပါမလာတာမင်းကန်ကောင်းတယ်။ရှင်ဘက်ကိုဆောင်းတုံပြီးတော့ကျွန်တော်ထွက်ခဲ့ပါလေ။နောက်ကနေဂဲနဲ့ထူမှမကြောက်ဘူးလားလို့တစုံတယောက်ကစိုးရင်စွာမင်းမြဲလာရင်ကျွန်တော်အနောက်ဘက်ကိုတက်တာလို့လက်ဝဲရန်ပြချင်ပါလေ။မျိုးလုံးတစ်ဘက်ကိုလက်တစ်ဖက်နဲ့အုပ်။ရှင်ဘက်ကိုကျန်တဲ့လက်တစ်ဖက်နဲ့ဖိထားရမယ်ခက်တယ်လို့ကောင်မျိုးကဘယ်လိုခဲကိုကောက်နေပါလေ။ဖြစ်နိုင်ရင်အခုချက်ချင်းတော့မိုးရီရွာစေချင်ပါလေ။အေးစပွဲဝိုင်းမှာမမကမရှိ။စိုင်းကိုပြန်သွားပြီလို့ကျွန်တော်တွေးမိပါလေ။ဆိုင်ကင်းနေရှိရဘက်ကိုကျွန်တော်ဝင်ခဲ့ပြီးကျွန်တော်ကိုမြင်မြင်ချင်းပါပဲရတနာပစ္စည်းတွေထည့်ထားရမှန်မှုမေးမှထိုင်နေတဲ့မမကကျွန်တော်စီကိုရှောက်လာပြီးအနီးနားဆိုင်တချို့ကတချို့သောမျက်လုံးတွေကတော့ကျွန်တော်ကိုမမကိုတစ်ချက်လောက်တော့ကြည့်နေမှာပါကျွန်တော်ပြန်တော့မယ်မမခက်တယ်ရောစိုးရိမ်စွာမင်းမြန်လာပြီးစိုးရိမ်နေဆိုတော့ကခက်တဲ့အနာတရားဖြစ်မှာကိုစိုးရိမ်တာလေးဖြစ်နေပြီးကျွန်တော်နဲ့ဝေယုံသွန်းကဖြစ်မှာလေးစိုးရိမ်တာလေးဖြစ်နေပါလေခက်တယ်ပြန်တော့ပြီလားဟင်ကျွန်တော်အနီးကပ်ဆုံးကိုတူးကပ်ကမျက်နှာကိုမောကြည့်မင်းမြန်လာတဲ့နှကန်းလေးကိုကြည့်ပြီးတော့ပါးကြောင့်များရှင်ထဲမှာလက်ကနေခန်းစားရမိပါလေအဲ့ဒါရင်ခုန်တာလားမဖြစ်နိုင်ပါဘူးဒါပေမဲ့တစုံတစ်ခုသောအရာကရှင်ထဲမှာဂျက်မဲတဲ့ခန္ဓာကိုယ်နဲ့တိတိစိတ်ဝင်ရောက်လာတယ်ဆိုတာကတော့သိကြပါလေဘသူနည်းမှတိုင်ပင်စရာမလိုဘသူကမှမင်းမြန်ကြည့်စရာမလိုအဲ့ဒီအရာကကျွန်တော်ရင်ဘဲထဲကိုရောက်နေပါပြီဒီအရာကိုသာကျွန်တော်နားလည်ဖို့လိုပြီးတော့တလော့စောသီးလင်းမြတ်စွာဝင်ရောက်လာမှုတွေကိုကိုကိုတော့အံ့ဩမိပါလေ။ "तू လာလိမ့်မယ်မမ။ तू လာရင်မမကျွန်တော်လိုက်ပို့ပေးတဲ့စီးကံအောင်မယ်မမလမ်းညွှန်လိုက်ပါ။ तू ကတော့ဘယ်ဘက်မျက်လုံးနေမဟုတ်ဘူးနော်။မျက်နှာကပါကြက်တုပ်ထိုးပေးဖို့လိုလိမ့်မယ်။မင်းတို့တွေရံပြစ်ခဲ့တာလား။ရံပြစ်ခဲ့တာမဟုတ်ပါဘူး။ကျွန်တော်ဘာကောင်လဲဆိုတာသိအောင်ပြခဲ့တာ။ဂျိုးတောင်းပန်ထားရတဲ့မင်းခါရဲ့မမတောင်းပန်ထားလို့ရထားလမ်းဘက်ကိုသွားတာပေါ့။ဘယ်သူမှတော့မသိပါဘူးဗျာ။စိတ်ကြပါ။ကျွန်တော်ကြောင့်ဘာတိခါမှမကြသေးအောင်စင်ညစ်တယ်လို့ပြောလာခဲ့ပြီးတော့မျက်ရည်လဲလဲလေးတွေပါးပေါ်မှာတွေ့လိုက်ရပါတယ်အလွမ်းစကားတွေကိုကြည့်မျက်ရည်မဝေးခဲ့တဲ့ကျွန်တော်သူတော်ဘာကိုကြည့်ပြီးတော့ဝမ်းမနေတက်ခဲ့တဲ့ကျွန်တော်အခုတော့အနာကမျက်ရည်ဝဲမှုကြောင့်ရှင်နေမှာနှိမ့်လာရပါတယ်ကျွန်တော်ရိုင်းတယ်အပြစ်ရှိတယ်မားတယ်လို့ယူဆရင်မမကျွန်တော်ဘာကိုရိုက်လိုက်ပါဗျာမမကခေါင်းခါပါတယ်မမစင်ညစ်တယ်ဆိုတာခက်တယ်ကြောင့်ပါသူဆိုးတယ်ဆိုရင်မမပေါ်ပဲဆိုးလို့ရမှာပေါ့ကျင်းတဲ့သူတွေကမမမမဟုတ်တာမင်းတို့အယူတယောက်လို့မတတ်မနိုင်ဘူးလားဟင်အယူကရက်ွက်ကိုမီးရှို့တာအယူရှို့တဲ့မီးမို့မလောင်မဲနေပါမလားမမအယူမီးရှို့တော့ကျွန်တော်ရက်ပြီးတော့မကြည့်နိုင်ဘူးကျွန်တော်ဆန်းကြောင်းမှနေမင်းခါဆိုတာဘယ်လိုကောင်းလဲလို့သိချင်းအဲ့နာမှာလာပြီးတော့စုံစမ်းပါကျွန်တော်ကချင်းကြိုက်တာတို့ပရွက်စိတ်ကြိုက်တာတို့ခွေးကြိုက်တာကြောင်ကုတ်တာတရိစ္ဆာန်ကြိုက်တာတွေကိုပဲခွင့်လွတ်တီးခံတယ်အသိဉာဏ်ရှိတဲ့လူဆိုတော့ကျွန်တော်ခလုတ်တိုင်းတော့ကျွန်တော်ခွင့်မလို့လူဆိုတာအသိဉာဏ်ရှိတယ်မမအသိဉာဏ်ရှိတယ်ဆိုရင်မမရအောင်မရင်ကျွန်တော်ခွင့်မလို့ဘူးတီးမခံဘူးမင်းတို့ကရန်ထက်ပြေမလားဟင်မမရှိမှကျွန်တော်ဘယ်တော့မှဟိုနေမကျေးပါဘူးဗျာမျိုးလုံးကြီးဘာကြောင့်များကြုံဆုံသွားရပါလဲမမကရောကျွန်တော်ကြီးကိုဘာကြောင့်ပုတ်ထုတ်မဖြစ်တာလဲကြည်စမ်းပါဦးဘေးနားမှာဖြစ်တန်းသွားလာနေကြတဲ့လူတွေအားလုံးကိုလှုပ်ရှားရိမ့်ထုတ်နေတဲ့အရာဝတ္ထုတွေပဲလို့ကျွန်တော်သတ်မှတ်မိပါတယ်မင်းပြန်တော့နော်ခက်တယ်လားမဆိုးလို့လားမမမင်းရောအကူကြီးတောင်းတာပါနေထုတ်တာမဟုတ်ပါဘူးကျွန်တော်မျက်နှာလွှဲလိုက်ပါတယ်ခြေလန်းတွေကတော့ခွင့်မပြုပါဘူးမမစိတ်မဆိုးနဲ့တော့ကျွန်တော်မမကိုချစ်တယ်ဟမ်မြင်းမြန်ဆန်ဆန်ပြောပြလို့ရှော့တက်မယ်ဆိုလဲရှော့တက်လိုက်ပါမမတခုတော့ကျွန်တော်ပြောထားပြရစီအခုဒီစကားပြောတဲ့အချိန်အားစပြီးကျွန်တော်ရင်ထဲကစမ်းနာတယ်ဟောမမဘလို့မှတားလို့ရမှာမဟုတ်ဘူးကျွန်တော်သွားမယ်ခြေလန်းပြင်လိုက်ပြီးအခုတော့ခြေလန်းတွေကပေါ်ပါလို့ပါမင်းကခေါ်တန်းကြောင့်ကြည့်လိုက်ပြီးတော့လှည့်ကြည့်နေပြီမဲ့ဘာစကားအတမ်းမှမကြားဘာမှမဟုတ်တော့ပြန်တော့
လူတွေသာရှုပ်မနေရင်မမတခုပြောမှသိကြပါလိမ့်မသိကြတာကမနေ့ဖြစ်နေမှာကျွန်တော်ဘာဖြစ်မလဲဆိုတာပါရှင်နေမှာတခုခုကြံခဲ့တယ်လို့ခံစားရပြီးကျွန်တော်ငိုထက်တော့မလားမသိပါဘူးအယူကောင်ပါကွာငတ်ကြောင်ကောင်ပါရွှေကုန်းနဲ့ဖုံမင်းကကျွန်တော်ကိုတယောက်တခုဂုံပြူးကြပြီးတော့ကျွန်တော်ကစီဂရက်မီကိုငွေတွေကိုမှုတ်ထုတ်ရင်းနေဒီမင်းကဘာစိတ်ကူးပေါ့ပြီးတော့အဲ့စကားပြောကြရလဲကွာဘယ်စကားလဲဟာချစ်တယ်ဆိုတဲ့စကားလေးကွာဘာလို့ပြောလိုက်တာလဲပြန်ဘာယူတာလဲကွာမလေးကွာငါ့ကိုမောကြည့်နေတဲ့သူ့မျက်လုံးလေးကြည့်ပြီးတော့ငါပြောချင်စိပေါ့လောင်လို့ပြောလိုက်တာပဲဗျာခက်တန်ဆိုတဲ့ကောင်ကမင်းကိုဓာတ်နေလာထုတ်လိုက်မယ်ကွာအဲ့ဒီကောင်ကအဆွဲချိုးခဲ့ပြီဒါဆိုခက်တန်ဆိုတဲ့ကောင်ကမင်းရောတကယ့်ငကြောင်းနေပဲကွာမင်းတို့ကဘာလို့ဆူလို့လဲဟာဘာလို့ဆူလို့ရမှာလဲဟိုကောင်ကလေယူကြောင်ကြောင်နဲ့အဲ့ဒီအမျိုးသမီးနာမှာတောက်လျှောက်ကက်နေတယ်သူ့ပြင်သနာကိုရှုပ်နေတဲ့ဇက်ရှုပ်တယ်ကိုမင်းကပါဒိုင်မင်ထိုးပြီးတော့ဝင်နေတယ်မင်းမတောင်းနဲ့ကွာမင်းတို့နေရာဘလောက်ထိအယူထောင်မလဲမင်းတော်တော်မဟုတ်တဲ့ကောင်ပဲကွာမင်းခါရ။ဟေးရှိကိုမမစီကိုထီးသွားပြီးပို့ခြုံမိတာလေမင်းပဲအခုမင်းတို့ခြုံမိတဲ့အတိုင်းငါလှုပ်လိုက်တယ်လို့သဘောထားပေါ့ကွာ။ဟာဟေးရောငါတို့ခြုံမိတယ်ဆိုတာပျော်စီပြက်စီနောက်ခိုင်းတာအခုမင်းကတကယ်ဝင်ပြစ်လိုက်ပြီ။ဟုတ်တယ်မင်းကခက်တန်ဆိုတဲ့လူမကြည်မချမ်းဖြစ်ပြီးတော့မင်းအဲ့ဒီအမျိုးသမီးကိုရီစားစကားပြောလိုက်တာမလား။ဟုတ်ချင်လဲဟုတ်မှာပေါ့ကွာ။ဒါပေမဲ့မဟုတ်ဘူးကွာ။မမနဲ့စကားပြောနေတဲ့ခဏတည်းမှာငါရင်ထဲမှာဖြစ်လာတဲ့ခံစားမှုငါဖောက်ထုတ်လိုက်တာပဲ။နေဆက်မောင်မင်းရင်ထဲမှာဘာဖြစ်နေလို့လဲ။ငါချစ်တယ်လို့ပြောချင်စီပေါက်သွားတာပဲကွာ။ငါအဲ့ဒါပဲပြောတတ်တယ်။ဟမ်တော်တော်ကိုရှီလီယာကြေပြန်တဲ့အချစ်တဲ့နာပဲကွာဟမ်။ငါတကယ်ပြောနေရတကယ်ပြောချင်စီဖြစ်လာလို့ပြောလိုက်တာကွာ။အဲ့ဒါအချစ်စစ်မဟုတ်ဘူးလား။ပြောချင်စီဖြစ်လာလို့ချစ်တယ်လို့ပြောလိုက်တာအချစ်မဟုတ်ဘူးလားဟုတ်လားဟမ်။မဟုတ်ဘူးကွာ။ဒါဆိုပါလေရ။မင်းကဘာအောင်မေးရလဲ။အချစ်ဆိုတာဘာလဲလို့မင်းရလေကွာ။ဩအချစ်ဆိုတာအချစ်ပေါ့ကွာ။အချစ်ကြောင့်နားမနေတဲ့မင်းကတနာလေကွာ။မင်းတို့ကတော့တိလို့လား။တိတာပေါ့ကွာ။မနေ့ကမှတိတာ။အဆိုတိရင်ပြောပြဘာလဲ။အချစ်ဆိုတာဖြစ်တဲ့နာမဖြစ်တဲ့နာကိုထင်မတတ်ဘူး။တစုံတူကတစုံတယောက်ကိုချစ်သူဖြစ်ချစ်နေချင်တာချစ်နေရတာ။အဲ့ဒါအချစ်ပဲကွာ။စကားတန်နေတိတ်ဆိတ်သွားပါလေ။စိတ်လေးပြောက်ွယ်လေးကိုကျွန်တော် secret တွေကိုထိုးချေတော့မှပဲဖုံမင်းကမင်းကဒါဆိုမင်းကမမျက်အိမ်တွေကိုတကယ်ချစ်လိုက်တယ်ပေါ့ဟုတ်လားတကယ်ချစ်လိုက်တာမဟုတ်ဘူးတကယ်ချစ်မိတာကွာဒါဆိုခက်တန်ရဲ့နောက်ချက်ကိုရောမင်းကထင်မတတ်ဘူးလားဟင်းဟရာဟရာအဲ့ဒီမမျက်အိမ်တွေကြောင့်မင်းဘလောက်တိပီးလို့လဲကွာမတိဘူးလေကွာတိကြလည်းမလိုပါဘူးကွာတောင်းရင်လိုက်တဲ့ငါမြင်တွေ့မျက်နှာလိုက်တဲ့ပန်းနဝင်ဟာဘာမျိုးစားလဲအမျိုးမျိုးဘလို့ခေါ်လဲဘလောက်ခိုင်ခက်မလဲဘလို့ရင်နှံ့ရှိလဲဘယ်လိုရင်နှံ့ဆိုးမလဲစဉ်းစားချင်းနေမှမလိုပါဘူးကွာမင်းကမင်းစကားလက်လူစပယ်တိတ်ကုန်နိုင်နေနော်လက်လူစပယ်ဆိုတော့ဘာကိုပြောတာလဲဟောဒီလိုကွာချစ်တယ်ဆိုတော့ငါတို့ကအပြစ်မတင်ဘူးမတားပါဘူးဒါပေမဲ့မင်းချစ်တဲ့သူဟာဘယ်သူပဲဝါဘယ်လိုအစ်စင်နဲ့ဘယ်လိုစိတ်ထားရှိတယ်ဆိုတာတော့မင်းသိတင်တာပေါ့ကွာဒါတော့ကွာသိအောင်လို့သိတာပေါ့ချစ်တယ်လည်းပြောတယ်ကောင်းမကောင်းတင်မတင်စုံစမ်းနေစမ်းစစ်တယ်ဆိုရင်အဲ့ဒါအချင်းမဟုတ်တော့လေကွာရွှေစိမစိမှကြောက်တင်တယ်လို့ဖြစ်နေပြီပေါ့ကွာဟာရွှေရစိမစိမှကြောက်ကတော့တင်ကြီးတင်တယ်ကွာရွှေစိစိမစိစိကွာနှစ်သက်နေပါလေဆိုတဲ့သူတွေမှက်ကြောက်ဆိုတာလူသီးလူသားတငယ်ချင်းရမင်းပြောတော့ငါတို့နားလေပါလေအဲ့တော့မင်းချစ်တယ်ဆိုတဲ့မမျက်အင်တွေဟာနာမည်နဲ့လက်ဖက်အောင်မြင့်မြတ်တဲ့အင်တွေရှင်မင်းကြီးတယောက်ဖြစ်ပါစေလို့ငါတို့ဆုတောင်းပါတယ်ကွာကျေးဇူးတင်ပါတယ်ကွာကျွန်တော်အခုမှပဲသိပါတယ်အချစ်ဆိုတာဟာပေါ်ပါစွာဝိလေနေတဲ့လေးနဲ့တဲ့လေးတကွန်တစ်ခုဆိုတာပါသူ့မှာကြိုးတချောင်းပဲရှိဖို့လိုပါတယ်မင်းအဲ့လိုမလုပ်သင့်တော့ဘာလို့လဲမမတူကားနောက်ကဆိုင်ငယ်နဲ့ထိကျက်မကွာလိုက်လာတာကိုပြောတာပေါ့ကျွန်တော်မမအောင်တစ်ချက်ကြည့်လိုက်ပါတယ်ပြီးမှအဝေးကိုလှမ်းကြည့်ကပြုံးနေပြီးတော့ခက်လန်းလန်းမှမမရဲ့ကားနဲ့ကျွန်တော်ဆိုင်ကအထူးတကွာရက်တန်ထားခဲ့ပါတယ်ကျွန်တော်လိုက်လာမှတည်းနဲ့မမဘာလို့ကားကိုရက်ပေးရလဲမမမေးပြုံးပြုံးပြီးတော့မင်းအိမ်ထိလိုက်လာမှဆိုလို့ပေါ့ကျွန်တော်အဲ့လောက်ထိတတ်သိရှိပါမလားမသိဘူးလေဒါမဲ့တို့ကအကူနဲ့နေရတာအကူကရောဒီရွေထိချုပ်ချက်သေးလို့လားကိုသူသိတဲ့ကိုအနေတိုင်းစင်ကျင်ရတာပေါ့နှမဆိုတာအကူရီမောင်နေရှိမှယူတည်တဲ့နယ်လီမမစီကိုကျွန်တော်ကမိတ်ဆွေတယောက်ဖြစ်နေအလဲပဲလာမယ်ဆိုရောဒူးရဲ့အိမ်ကိုလာလေဘူးလားဆိုလို့ခက်တန်တယောက်ပဲရှိတယ်ဒါတော့သူဝင်ထွက်တာဒူးအကိုရဲ့အိမ်ဒူးနေတဲ့အိမ်ကိုတော့ဘယ်အသေးမှမဖေးဘူးမမတို့ကတိမ်နေတာမဟုတ်ဘူးလားအိမ်ဝင်းတစ်ခုထဲမှာအိမ်နေရှိတယ်လေဒူးကတယောက်ထဲတက်တက်နေတာအဲ့တဲ့လေးဘာလို့တော့အခုအိမ်မှာပဲဧကန်နေကြမြတ်ကျွန်းသာအဝင်ဝါကိုရောက်တော့ဝင်ငွေလက်မှတ်နှစ်ဆောင်ကျွန်တော်ဝယ်လိုက်ပါတယ်အင်းအားကရင်ပြင်ကိုနီးကပ်စွာမြင်နေရတဲ့စားတော့ဆိုင်မှာမမနဲ့ကျွန်တော်အတူတူထိုင်ခွင့်ရပါတယ်။မင်းကကျောင်းဝင်ခင်မှာအလုံးမလုပ်ဘူးလား။ဟွန်း။ဒါဆိုအချိန်ဖြုံးနေရပေါ့။ကျွန်တော်တခါမှအချိန်မဖြုံးဘူးဗျ။န
နိုင်လက်တန်ရွေလျားနေအောင်တခါမှလည်းအလဲအသာရဲကြည့်မနေဘူးအိမ်မပြောတဲ့အချိန်ထဲမှာတခုတော့ကျွန်တော်လုံနေရပြီဘာလို့လုံနေရလဲတငယ်ချင်းနေနဲ့ဂီတာတီးချင်တည်းဟိုးရီတီလျှောက်သွားတယ်အထူးသဖြင့်ဗိုလ်ချုပ်စည်းကိုခဏခဏရောက်ဘူးတယ်အိမ်ပြန်လို့တယောက်တည်းဖြစ်နေကျောင်းစာဖတ်ချင်ဖတ်တယ်ဒါမှမဟုတ်အပြင်စာလေးဖတ်ချင်ဖတ်တတ်တယ်လေဒါဆိုအခုရောအခုမင်းဘာလုံနေရလဲအခုလားအခုကျွန်တော်မမအောင်ကြည့်နေရလေမင်းပြောတော့အချိန်မပြုံးဆိုဟုတ်တယ်လေကျွန်တော်အချိန်မပြုံးပါဘူးအခုကျွန်တော်ချစ်သူတယောက်ရဖို့အတွက်နေမအားညမအားနဲ့ကြိုးပမ်းရလိမ့်မယ်လေဒီစကားပြောပြီးတော့ကျွန်တော်ခေါင်းငုံလိုက်ပြီးခေါင်းငုံလိုက်တော့မျက်နှာတိတိမှာအချိုရည်ပိုက်လေးကိုတွေ့ရပါလေမင်းကမင်းကအခုလိုစကားပြောခွင့်ပေးတာဘာကြောင့်လို့မင်းထင်လဲကျွန်တော်မထင်ထက်ပါဘူးမမဘာဖြစ်လို့လဲဆိုတော့စကားပြောခွင့်မရလေပြောခွင့်ရအောင်ကျွန်တော်လုပ်ပါမှာမင်းချမှတ်ထားတဲ့အစီအစဉ်လေးကိုနောက်ဆုတ်လိုက်ပါပြီးတော့မင်းပြောခဲ့တဲ့စကားတခုလည်းမင်းပြန်ပြီးတော့ရုပ်သိမ်းပါကျွန်တော်ပြောတဲ့စကားမမရင်ထဲကိုရောက်ရင်ရောက်မရောက်ရင်လေတို့ရဲ့တနေရာမှာခုလောက်ဆိုရင်ပြန်ကျဲသွားလောက်ပါပြီကျွန်တော်ဘယ်လိုလုပ်ဖမ်းနိုင်ပါမလဲဘယ်လိုလုပ်ရုပ်သိမ်းနိုင်ပါမလဲတို့ကမင်းကိုလူမှုရေးဟာချီချင်းငငယ်ပြောနေရနော်ရှုံးတော့မလုပ်နဲ့ sorry မမကျွန်တော်မနောက်တော့ပါဘူးကဲမမပြောချင်တာဆက်ပြောအဲတို့ကြောင့်မင်းအနာတရားဖြစ်ဘူးတာမျိုးအဲ့ဒါကြောင့်ပဲအခုလိုမျိုးတင်းတင်းနေပြောဆိုနေရပါပြီးတော့မင်းပြောတဲ့ချစ်စကားချစ်စကားခက်တံမကြီးမချမ်းဖြစ်ပြီးတော့ပြောတဲ့စကားလို့တို့ယူစားတယ်မမခက်တံဆိုတာအခုလောလောဆယ်မှာကျွန်တော်အုံနောက်ထင်မှာမရှိတော့ကျွန်တော်သူ့ကိုကြည်ကြည်နဲ့နဲ့တွန့်ပြန်ပြီကျွန်တော်စိတ်ထဲမှာသူမရှိတော့ဒါဆိုနေပိုင်းရက်ပိုင်းတင်မှာဘာလို့တို့ကိုချစ်တယ်လို့ပြောတာလဲမြင်တာတွေ့တာဘာမှမကြသေးပဲနဲ့ချစ်စကားကိုဘာကြောင့်ပြောတာလဲကျွန်တော်မဖြေတဲ့မမဒါဆိုကြုံလို့ပြောလိုက်တာပေါ့ဟုတ်လားမဟုတ်ဘူးမမမျက်နှာကိုငေးကြည့်ပြီးတော့ချစ်တယ်စိတ်ပေါ်လာလို့ချစ်တယ်လို့ပဲပြောလိုက်တာကျွန်တော်အဲ့ဒါပဲပြောတတ်တယ်မမကိုကျွန်တော်ချစ်တယ်ဒူမင်းနေတာဘာကြောင့်မတိမကျွမ်းမင်းဒီဒီမင်းနဲ့ချစ်ရတာလေလို့မင်းနေရရွှေနဲ့ချင်းနေရဘယ်ဟာတန်ဖိုးရှိလဲမမဒါလူလဲသိတဲ့ကိစ္စပဲဒါဆိုရွှေကိုတကားမှမပိုင်ဆိုင်ဘူးတဲ့သူကရွှေတဲ့ပစ္စည်းတစ်ခုကိုမြင်မြင်ချင်းလိုချင်ပြီးတော့ဘာကြောင့်အခုချက်ချင်းမြင်မြင်ချင်းမှလိုချင်ရတာလဲလို့မင်းသူဘယ်လိုဖြစ်မလဲရွှေကတန်ဖိုးရှိလို့လိုချင်တာနေမှာပေါ့ဟုတ်တယ်မမဟာကျွန်တော်တန်ဖိုးထားရမယ်ယရနာတပါပဲ။မင်းကတို့ပိုင်ဆိုင်ချင်တာလား။ပိုင်ချင်တယ်လို့တော့မဟုတ်ပါဘူး။ညင်ချင်တယ်တွေ့ချင်တယ်။အခုလိုစကားတွေပြောချင်တယ်။ဖြစ်နိုင်အဲ့ဒီအခွင့်အရေးအားလုံးကိုတက်တလုံးရချင်တယ်။ဒါဆိုမဖြစ်နိုင်ဘူးလို့တို့ကတားရော။မမတားမယ်တဲ့ရ။ဒီဥပ္ပီယမဟာတန်ရောက်တော့မကြည်မနိုင်ပါဘူး။အဲ့ဒီချက်ကိုကြည့်တယ်ခွင့်။ဒါဆိုပါတိုင်းလေ။မမရဲ့တန်ရခက်တယ်လား။ခက်တယ်ကတို့ရဲ့ရေးစားဟောင်းပဲ။ချစ်သူရေးစားလို့မချစ်နိုင်တော့ပေမဲ့တငယ်ချင်းတန်ရော်စင်ရတော့ရှိတော့မယ်လေ။ तू ကတို့ရဲ့တိုင်းမဟုတ်ဘူး။အဲ့ဒီထက်ကိုကြီးမားတဲ့တိုင်းတစ်ခုရှိနေတယ်။မင်းသိထားမှာပါ။တိုင်းရဲ့တစ်ဖက်မှာမမရှိနေတာဆိုရင်အဲ့ဒီတိုင်းကိုမကြုံနိုင်တော့မှတိုင်းကိုကြုံမိပြီးတော့ကျွန်တော်ရက်နေမှာပါ။မင်းကအချိန်မနှောင်းသေးပါဘူး။မင်းနောက်ဆုံးနေလိုက်ပါ။ထွက်သွားပြီးသားဆင်ဆွေကိုပြန်ဝင်အောင်လုပ်လို့မရပါဘူးမမ။ဒါပေမဲ့ရိုက်ချိုးလို့ရပါတယ်။ကျွန်တော်ချစ်တဲ့စိတ်ကပြန်ယုံသိမ်းလို့ရမှာမဟုတ်ဘူး။မမကိုယ်တိုင်ရိုက်ချိုးနေအောင်ပဲကြိုးစားပါ။မင်းတို့တော့မမုန်းချင်ဘူးတော့တို့ငြင်းငြင်းပဲပြောနေရမမမုန်းရုံနဲ့လေကျွန်တော်အခြေကပြုတ်ပြက်သွားမှာမဟုတ်တာမင်းအတွက်တို့ဘဝထဲမှာနေရာမရှိဘူးနောက်ဆုံးတန်းကျွန်တော်နေရာပေါ်မှာပါရင်ကျွန်တော်တက်ပြေးချမိပါရင်အင်းရကန်ရည်ပြင်ရေလိုက်ထားလို့မချစ်နဲ့လို့တားဆီးကမှပို့ပြီးတော့တောင်ချစ်လာရပါတယ်ခက်တဲ့နဲ့မမျက်အိမ်တွေနေရယူမလို့တော့ဖြစ်နေကြတယ်ယူမလို့တော့ဖြစ်နေတာရဲ့နော်မင်းကအဲ့ဒါဘာဖြစ်လဲကွာဖုန်းဝင်ရဘာဖြစ်ရမလဲကွာသူတို့ဘာတမီးစားရမှာမင်းဝင်ပြီးတော့မရှုပ်နေတော့လေကွာဟာအခုမှရေးစားမဟုတ်တော့တာကွာအေးဒါမဲ့တချင်ချင်မှသူတို့ပြန်ပြီးတော့ပြည်လေသွားမှာပေါ့ကွာမင်းပွဲလန့်တော့ဖြာခင်းတယ်လို့ဖြစ်နေတော့ဟေးအောင်တရားဝင်လမ်းခွဲပြီးသားပြီးတော့မမဒီကောင်ရင်ခုံတော့မှာမဟုတ်ဘူးမင်းတို့ရင်ခုံမယ်ပေါ့အဲ့လိုလားဟုတ်တယ်ငါအဲ့လိုပဲယုံကြည်ထားတယ်ကွာအပိုင်တွက်လိုက်လားကွာမင်းကဘာအားကိုးနေအပိုင်တွက်တာလဲအချစ်ကငါအားကိုးတယ်ငါမမကိုတကယ်ချစ်နေတာကွာတူမြစ်တာတူမဆိုတဲ့စကားကိုမင်းလည်းကြောက်မှာပေါ့ငါရဲ့ချစ်ချင်းမြစ်တာကိုငါယုံကြည်တဲ့အတွက်ငါ့ကိုမမပြန်ချစ်မယ်လို့လေငါလုံးဝယုံတယ်မင်းယူနေပြီမင်းကမင်းယူနေပြီဟုတ်တယ်ကွာအဲ့ဒီအယူမှုချစ်မယ်ချစ်တူတွေကငါအားကိုးရမယ်ယုံကြည်မှုပဲမိန်းကလေးတယောက်ကိုယောက်ျားလေးတယောက်မဖွဲမရရည်ရွယ်ချက်မျိုးနဲ့လိုက်နေအဲ့ဒီတုံ့ပြန်မှုကရဖို့ခရင်နေမာနာကြီးလို့မာနာကိုချိုးမယ်ဆိုတော့မျိုးငွေကြီးချမ်းသာလို့တိုက်တူးမယ်ဆိုတဲ့စိတ်ထားမျိုးနဲ့ကြိုးပမ်းမြစ်တာမမှန်တဲ့အတွက်အလွယ်တကူရမှာမဟုတ်ရောက်ရင်လေတီမြင်မှာမဟုတ်ဘူးကွာငါမမကိုချစ်ဖို့တကူလေရည်ရွယ်ထားလိုက်တာအချစ်ကလွယ်ရင်လေဘာမှငါမလိုချင်ဘူးအဲ့ဒီအရင်ခံစိတ်ကြောင့်ပဲမ
妈妈我好这个这里面哇。没有人妈妈的这边是林奶奶他们没妈妈应对是吧没准备骗人的没看。表来吧学过呀爱讲表来吧。好的呀那个人妈妈妈应对呀来这样没得事的。先给我妈的没家给骗人里面哇。都变了没说完的没家给来这样嘛。没有不露地呀嘞。没有俺们也等你这么话没问有小多没。多里嘛巴黎西门的说俺们也话等你这样比大算的一眼里来来。没多么有两表马斯路俺们朋友就连送的他的话。呀没表的这样开路路了。没有人也在那三年就老妈俺妈也等你这样在心里。俺妈的这样送的开那么话。啊哇他说俺也这样没妈妈地图比不好了。俺妈弄了妈的话。妈妈的妈妈都要来为没有过年的头发。真的有点吗哈哈哈哈哈哈。骗你妈妈的话都没来这那边都行俺好表妈不过。表妈的人没高母的话老太太的人也是的。开展出来的话都也是有看到很大拉来的。都也来看到很大在看来的。你看我们有那边的爸妈拉比较双小姐们落伍了后调卡变来俺变得那么心里不落。哎这个还在你俺妈等给钱啊那时候那边还加来的话。俺妈妈没见高母来呀。没几天没留的话俺表表你啊爸爸得不表你啊过。没压着不过俺这些亲你啊过。比如妈妈也面留了俺弟弟都俺好这里没过。啊这可我没过。要命啊没面应对上俺人没念嘛。特别没生了几包高一差不多生了几天一个人不会差不多没差得几天并且以前也被提及也得也被提及龙恩文也被提及没有高龄用俺要老婆养三年的以前老师也那样。没有没也没生产的得到学员嘛俺们还有一路样的话。没有嘞表示别是给啥了林奶的小表表里面没。俺如何样地方的老年人呢这么朋友俺老年不好过没有表达俺兄弟记住了的呢。他们没妈妈过来表达俺家境的话。没有那么受到了没看。现在都在不说地下来了俺地下没见你妈去过。妈都还没说比较老手忙了我不管。哈现在你最近我也没妈掉过话没妈叫我们虽然多了。虽然那么好不去过虽然你说了真没见的口味。俺妈妈真没那么好不管记得俺记得呢。而且说的是俺弟别过被留把他变样慢慢地包被留奔波样慢慢地包。被样妈不然你的这种面容也搬回来没提也没读也没哭也没说也呗。真的今年的也搬回来片心里最近的哦。真的话略比着不都里面地马里。妈妈的人哦真的今天爸爸。妈妈也在那真的要了爸爸。真的明明今天妈妈在口膜跟妈妈跟谁那边。三爷一样落心里片家里三年内看到过留在当年妈家比着真的是一个要了爸爸。开天的真的都在妈送礼貌妈妈所以你们要爸爸。一来讲真的明天的里面比着了比着。妈妈你都得留点我撇开他叫姑姑姑肉就能今天没把你。没把他留下来给了今天把母猪们在你们搞毛。妈妈口罩要那个就能来给你的。转好处太贵价格比较妈妈口罩刚刚表面明天描述就能给你的几个把你。没妈妈想要跟那个那么拉定我。就能把妈妈别没表皮包怕要在哪里对呀那么你的妈妈也是被你包过没表皮零用你比较。后天上地震上的明天给表妈也查给了不记在你心吧妈妈妈妈一秋一百里口受于你扩大了一百口文章说记得比妈妈面露年的口真的一百六千米吧的表里真的表妈出片吗面露年口偏见说没来没比特别的切恰来没来的心里个某里个没比的吧面龙谷偏见所偏颇的克莱兰斯为马南岩家的内容的密码明明地要谈你的这些老年纪来比李一世也为这个看到我也密码过一世也是吧的妈妈这种谷塞进那边这种阿罗面龙谷差了一把的这种地点的口气的妈妈地点下毛的这种叫的好嘞客栈片不得生人你的没有大地要要妈妈妈心里来主要没克里里一学要比你比一下子个表物的都这种名片的心马波这种思路他一场名模不表表物的人啊
အရာရာကိုတိနာလဲပြီးသားအတိပဲကိုပွင့်ဆိုနိုင်စီပြီးတော့တို့ဘုရားမှာအခုမင်းနဲ့စကားပြောနေချင်းထိပက်သက်ဖို့တဲ့မျိုးသား၃ယောက်ရှိတယ်အဲ့ဒီအချိန်မှာမင်းလဲပါတယ်မင်းလဲပါတယ်ဆိုတဲ့စကားကြောင့်ဘာကြောင့်လဲပြောရလဲဆိုတာမင်းတို့တို့ဘုရားထဲမှာပြည့်ပြည့်တသားနေမထုတ်ဖြစ်သေးလို့ပဲနေရပေးထားတာလားလို့ကျွန်တော်မမေးဖြစ်ပါဘူးမေးလဲမမေးရပါဘူးစပွဲပေါ်မှာတင်ထားတဲ့အနေရောင်တည့်ရဲ့အေးလေးကိုမမကဖွင့်ပြီးတော့တပုံတပုံထုတ်ယူပြီးကျွန်တော်ကိုပြီးပါတယ်တပုံကကျွန်တော်ရဲ့ချစ်တော်ခက်တံနောက်တပုံတော့ကျွန်တော်မသိပါဘူး तू ကဘာတူလဲတတိုင်းနဲ့မင်းဘလို့မှကြော်လောက်လို့မရနိုင်ပဲတတိုင်းသူ့နဲ့မရခင်မောင်နဲ့ तू ကနိုင်ငံခြားမှာအလွတ်လွတ်နေသူ့ကိုလက်ထက်မဲလို့လဲ तू ကခရီးပြေးလိုက်ပြီပြောရင်းနဲ့ဖန်ခွက်ထစ်ကအချိုရီတွေကိုပိတ်လုံးငင်နေမှွေးနေပြီကျွန်တော်တကူလုံးကတော့ဖန်ခွက်ထစ်ကိုဂျွန်းထိုးမောက်ကုန်နှိမ့်မြူသွားပြီလားထင်ရပါလေဘယ်လိုလဲမင်းနောက်ဆုံးဖို့တည်ကြသွားပြီလားကျွန်တော်ခေါင်းခါလိုက်ပါတယ်ဖရာကြီးတို့မှလက်ထက်မဲ့သူရှိတယ်လေမင်းတော့မဆုပ်သေးဘူးလားတချို့ဇလန်းတွေဆိုရင်တီချင်ဟာမမရှိမှကျွန်တော်အရက်တွေကိုတရက်ဆက်မော့တော့ပြရမယ်အချိန်ဒီပါဒါပေမဲ့ကျွန်တော်ရှိတဲ့တည်းမှာရှိနေတဲ့ဖန်ွယ်ထေးကရေယူတွေကိုပဲတစ္ဆက်ပညာမော့တော့လိုက်ပြီးမူသွားရင်ဘယ်လောက်များကောင်းမလဲမဖြစ်နိုင်ပါဘူးမင်းခါကြီးမမဖြတ်တန်းရင်ဆိုင်ခဲ့ရတဲ့အချိန်ကြီးကရှုပ်ထွေးတယ်မင်းကငေးပါသေးတယ်မင်းရင်ဆိုင်နေမှာမဟုတ်ဘူးမင်းကိုမလိုအပ်ဖြစ်နေအသေးမကွေးစီခြင်းကျွန်တော်ဘယ်တော့မှအသေးကွေးမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကလိုချင်တာကိုရအောင်ယူတတ်တယ်မရဘူးဆိုရင်လည်းရသွားတဲ့လူရဲ့လက်ထက်မှာကျွန်တော်လိုချင်တဲ့အရာလေးရှိနေတာကိုမြင်နေရရင်ပဲကျွန်တော်ကျေနပ်ပါတယ်မပိုင်ဆိုင်လဲရတဲ့အတွက်မင်းဘလို့မှမခံစားရအောင်လားအနည်းနဲ့များတော့ခံစားရမှာပေါ့ဒါပေမဲ့မခံစားရအောင်လဲစိတ်ကိုပြေမှာပေါ့ငယ်တော့အတန်းထဲမှာအဆင့်တည်းရချင်ခဲ့တယ်ကြိုးစားတယ်မရဘူးကိုအဆင့်နဲ့မရပါပဲအဆင့်နဲ့ရသွားတဲ့ report ကလေးကိုခိုင်းကြည့်ပြီးကျွန်တော်ကျဉ်းထုတ်တယ်။ငါရရင်တိတ်ကောင်းမှာပဲဆိုတဲ့စိတ်ထက်ငါရရင်လည်းသူ့လိုပျော်မိမှာပဲလို့လည်းတွေးတယ်။မနာလို့မဖြစ်တာတော့သိကြပါလေမမ။ဒုက္ခစားနဲ့ပတ်သက်ပြီးတော့မင်းဘလို့ရင်ဆိုင်မလဲ။ရှစ်ဆက်ပြီးဘလို့လုပ်မလဲလို့မင်းတွေးထားလေ။မင်းလိုချင်တဲ့အယုတ်လေးကသူတစ်ပါးလက်ထဲကိုပါသွားတော့မှာလေ။အဲ့ဒီသူတစ်ပါးလက်ထဲကအယုတ်ကလေးကိုပဲကျွန်တော်ငေးကြည့်နေမှာပေါ့။အဲ့ဒီလက်ထဲမှာပဲအဲ့ဒီယုတ်လေးကကျိုးပဲ့သွားမယ်ဆိုရင်အဲ့ဒီအကျိုးပဲတွေကိုကောက်ပြီးတော့ကျွန်တော်တင်းထားမယ်မမကိုခင်မောင်မောင်နဲ့ဒူလက်ထက်ပြည့်တဲ့မင်းကဒူနာမှာပဲရှိနေမှာလားကာမေတုမိစ္ဆာစာရာကန်ဆိုတဲ့စီမင်းရဲ့ခလန်လက်မှာကျွန်တော်ရှိနေမှာပါမင်းကမင်းရည်စားထားဘူးလားရည်စားလို့လို့ဘာလို့တွေတော့ရှိဘူးပါလေဟိုသွားတီသွားဟိုတွဲတီတွဲပေါ့လုံးဝမထားဘူးလို့ဘာဖြစ်လို့မပြောရလဲကျွန်တော်ချစ်ခင်နေတဲ့တဲ့သူပေါ့နည်းနည်းလေးမှမလင်းညာတင်ဘူးလို့ထင်တယ်အဲ့ဒါကြောင့်ကျွန်တော်အမှန်တိုင်းပြောတာပါမင်းကမမမုံသားမအောင်မင်းမကြောက်ဘူးလားမမကျွန်တော်ဘယ်တော့မှမုံမမဟုတ်ဘူးလေဟင်ကျင်းနေလိုက်လားကကျွန်တော်ကမေတ္တာတရားကိုယုံကြည်တယ်မမကျွန်တော်မမကိုတကယ်ချစ်တာဘာကြောင့်ကြောင့်မှဟန်ဆောင်ပြီးတော့ချစ်နေတာမဟုတ်ဘူးကျွန်တော်ချစ်ချင်းမေတ္တာကိုကျွန်တော်ယုံနေတဲ့မမရဲ့တုံ့ပြန်မှုဟာလေမကျန်းတဲ့နိုင်ဘူးလို့ကျွန်တော်ယုံနေ action to reaction ပေါ့ဗျာမမအောင်မင်းအရင်ချစ်တာပဲလားမသိဘူးဗျာကျွန်တော်မပြောတတ်ဘူးချစ်တာပဲသိတယ်ဘလောက်ချစ်တယ်ဘလို့ချစ်တယ်ဆိုတာအချင်းဟာပြောလိမ့်မယ်ချစ်နေတာတော့သိကြတယ်မမကဲစားလိုက်ပါဦးကျွန်တော်ရှိကဘာကပကံလေးကိုယူပြီးတော့မမကလှီးဖြတ်နေပြီးပြီးတော့ကျွန်တော်ရှိကိုတူးပြီးပါတယ်ကျွန်တော်မစားဖြစ်ပါဘူးစားခြင်းစိတ်လေးမရှိသေးပါဘူးအချိုရီဖန်ခွေထင်းကပိုက်ကြံလေးကိုဖေးပြီးတော့အချိုရီတငုံတောက်လိုက်ပါတယ်မင်းကမမတကူတောင်းပန်ထားရအောင်မင်းနဲ့ခက်တယ်အောင်ထိတဲ့ရင်မဆိုင်စေချင်သူထူတာကိုကျွန်တော်ကညီမျိုးခံနေရအောင်ပါလားမဟုတ်ပါဘူးနောက်ထပ်ဘာမှမဖြစ်ဘူးသူ့ကိုလည်းမမပြောထားပြီးသားမင်းလည်းသူ့ကိုဘာမှမလုပ်ပါနဲ့တော့ခက်ချံမိဘကိုလွန်ဆန်တိုင်းနဲ့တတိမရှိဘူးအဲ့လိုယောက်ျားမျိုးမမအခုလို तू ကတငယ်ချင်းတန်ရုံးစင်မျိုးတဲ့ပို့ပြီးတော့ပြီးမှလည်းမဟုတ်ဘူးလေမင်းသိစေချင်လို့မမပြောပြတာသူ့ရဲ့မပြတ်သားမှုကြောင့်မမဘဝပို့ပြီးတော့ရှုပ်ထွေးသွားတယ်မိဘနဲ့မခွင့်နိုင်ဘူးဆိုတဲ့ခက်ချံအရွေးတက်ပြီးတော့ propose လုပ်ထားတဲ့ကိုခင်မမောင်လက်ထက်မဲလို့ခရီးပြေးလိုက်တာဒါဆိုအဲ့ဒီကိုခင်မမောင်မမမချစ်ဘူးပေါ့ခေါင်းငုံပြီးတော့မမပြုံးနေပါလေမမလက်ထက်ချင်းနဲ့ချစ်ချင်းတထထမကြောက်ဘူးဆိုတဲ့စကားမှန်ခဲ့လေကျွန်တော်မမစီရလက်ထက်ခွင့်တဲ့ချစ်ခွင့်ကိုပဲယူရစီဗျာမမလို့ကျွန်တော်ခေါင်းနေတဲ့မမျက်အင်တွေကိုကျွန်တော်တန်းတန်းဆွဲဖြစ်နေတာမဟုတ်ပါဘူးသူနဲ့ဝေးလို့လည်းကျွန်တော်မသေးနိုင်ပါဘူးဒါပေမဲ့ရှင်နေမှာနေနေအောင်ခန်းစားတန်းတားမိမှကတော့သိကြပါရဲ့။
မွေးပြားစေနဲ့လို့ဆူတောင်းကြည့်ကြပါလေ။ကျွန်တော်ရဲ့ဆူတောင်းမပြည့်တဲ့အစုံဝင်းရင်လည်းဝေးပါစေတော့လေ။ရှင်ထဲမှာချစ်သူတွေချန်လှပ်ထားတဲ့နေရာမှာမမအောင်ချစ်သူအဖြစ်သတ်မှတ်သိသိခွင့်ရရင်ကျွန်တော်တွေပြေးသားနိုင်ပါလေ။ဘုံတိုင်းကျေပြီးဖြစ်ပေါ်လာတဲ့ပင်လယ်လိုင်းလုံးတွေကြောင့်ကြောက်ဆောင်တွေတောင်ကန်းတွေပဲ့ကြွေတိတ်စားခြင်းတွေခံရတယ်ရှိပါလေ။ဘုံတိုင်းမကျေပဲအနာသက်ကန်းဆက်တွေကိုညင်သာစွာစီစဉ်ပြီးတဖြည်းဖြည်းချင်းတိုက်စားနေတဲ့ဆန်းချောင်းငယ်လေးတွေလည်းရှိတတ်ပါလေ။မမဟာကျွန်တော်ရဲ့နှလုံးသားကန်းကြီးကိုဝုံတိုင်းချေးပြီးတော့ဝင်ရောက်တိုက်စားစေတဲ့ပင်လယ်လမ်းမျိုးမဟုတ်ပါဘူး။အတဲနှလုံးရဲ့ပြေးလင်းတစ်လျှောက်ခွေနဲ့ညင်သာစွာစီစဉ်ဝင်ရောက်တဲ့ဆန်းချောင်းငယ်လေးတစ်ခုပါ။လိုင်းမထံပေမဲ့တိုက်စားတတ်ပါလေ။လေမပြင်းပေမဲ့စီစဉ်တတ်ပါလေ။ရှင်နေကိုမမဝင်ရောက်လာခြင်းမဟုတ်ပါဘူး။ချစ်ချင်းတီးဟာမမစီကိုပုတ်ခဲ့ပြီးတော့ကျွန်တော်ရှင်နေကိုဝင်ရောက်လာတာပါ။အကျိုးကြောင့်ပြချက်မခိုင်လုံစွာနဲ့မမအောင်ကျွန်တော်ချစ်ခင်မိပါတယ်။ဘာကြောင့်ချစ်မိတာလဲလို့ကိုကိုကိုမေးတိုင်းပါလေ။ကိုကိုကိုပဲကျွန်တော်မကြည်မနှက်ဖြစ်ရပါတယ်။အချင်းမှာအကြောင်းပြချက်မရှိဘူး။အကျိုးကြီးဆိုမမျောကိုတက်ပါဘူး။အယောင်လည်းမရှိပါဘူး။အစင်လည်းမရှိပါဘူး။အနံ့မရှိအရသာမရှိ။အသွေးအယောင်အစင်တန်းခွဲခြားမှုဘာမှမရှိပါဘူး။ဒါပေမဲ့မမြင်သာတဲ့အယောင်မတိကြတဲ့အစင်တန်ရုံးစင်ရင်နဲ့တင်းပြင်းပြင်းနဲ့တစ္ဆာခိုင်မြဲခြင်းမခိုင်မြဲခြင်းပေါ်မှာမူတည်ပြီးတော့ဒုရဲ့အတိန်နဲ့တော့ခွဲခြားနိုင်ပါတယ်။ဒါပေမဲ့ဘာဖြစ်လို့ချစ်ရတာလဲဆိုတော့ကိုတော့ကျွန်တော်မခွဲခြားတတ်ပါဘူး။မမနေရာမှာမမဖြစ်နေတာကချစ်ချင်းဖြစ်နေပါတယ်။ဒါကိုကျွန်တော်တယောက်တည်းပဲသိပါတယ်။ကြီးစားဟောင်းတယောက်လက်ထက်ရမယ့်သူတယောက်ကြားထဲမှာသူ့ဘာသာရောက်ရှိနေတဲ့မမလိုမိန်းကလေးတယောက်ကိုချစ်သူဖြစ်သတ်မှတ်ထားခဲ့ခြင်းကိုလည်းယူသွမိုက်မဲခြင်းလို့တငယ်ချင်းနဲ့အပြစ်ဖွဲ့ကြပါတယ်။စတဲ့ငန်းကိုတိပါရဲ့မတိချင်အောင်မလွမ်းချင်အောင်ဆောင်ပြီးတော့မျိုးပါကပြနေသူလို့ကျွန်တော်ထင်မြင်မယ်ဆိုရင်လည်းဘယ်တော့မှကဝေမှာမဟုတ်ပါဘူးအချစ်မှာမျက်စိမရှိဘူးလို့တော်တော်များများကပြောကြပါတယ်အဲ့ဒီစကားမှားပါတယ်အချစ်မှာချစ်တော်မျက်စိရှိပါတယ်ကျွန်တော်ဆန်ကေကိုဆက်နုနုပြီးချင်းဖိုးဝင်းတဲ့ရွှေကိုရိုးတွေကဆန်ကေကိုစီနဲ့ရောက်လာပါတယ်ဖျောက်ပြင်ပေသောင်းမလဲကွာဘူဂျိုစီ့လေကွာငါတို့ကလိုက်မယ်လေကွာအာမလိုက်နေရောကြားရစင်နေကက်လိမဲကမင်းကမင်းတော့မနေနဲ့မင်းကငါတို့တိုင်ရမလားမင်းအတော်လာဆင်ကျင်မလားဒါပဲပြောအေးကိုမင်းတို့ကဘလို့တိုင်ပါလဲဟဲ့ဘိုးချုပ်စီးတဲ့မှာမိမတယောက်စီကိုမင်းတော်တော်နေလို့တိုင်မှာမဟုတ်ကမမောဘာဖြစ်လို့မင်းမရှုပ်လို့ပြောတာလဲဖုံးဝင်မင်းမပြစ်လို့ပြောရမှာအာနာလို့ဟာအမတကယ်ဖုံးဝင်ရဲ့မျက်နှာကိုကျွန်တော်ဆွဲထုတ်လိုက်တင်ပါတယ်ဒါပေမဲ့ तू ကကျွန်တော်တငယ်ချင်းလေမင်းမပြောတင်ကွာမင်းစကကြမ်းတယ်လို့နေမကြမ်းဘူးရောင်မင်းမကျင်တဲ့ငါ့ကိုဆွဲထုတ်လိုက်ရောင်တူတူပြောလေကွာမင်းရလေဟုတ်တယ်ရောင်ရီစာဟောင်းလည်းရှိတယ်လက်ထက်မဲ့သူဆိုတာလည်းရှိတယ်အဲ့လိုရှိရတဲ့မင်းရောလက်ခံစကားပြောနေတဲ့ဆိုကြရအဲ့ဒါဘယ်လိုမင်းမှမျိုးလဲမင်းစဉ်းစားကြည့်ပေါ့ကွာရောင်ဖုံးဝင်မမနဲ့ငါနဲ့ကတမီးရီစာမဟုတ်သေးဘူးကဟုတ်ဟုတ်မဟုတ်လေကွာမင်းပတ်ကမပတ်သက်တင်မင်းမကောင်ပတ်မှန်တပွင့်တန်နေမင်းရဲ့မမမြတ်အင်းတွေကအခုလောလောဆယ်ယောက်ျားပညာနဲ့ပတ်သက်နေတယ်မင်းမသိဘူးလားငါသိရပါဘောကအစ်တီမင်းဘာလို့ပတ်သက်နေရလဲငါတို့နှစ်ယောက်စီတော့မင်းကအတော်လာဖြစ်တာလေမင်းကဘာသဘောလဲမင်းကငါမင်းတို့ကောင်တွေတောင်းမှဆိုးလို့ပါကွာဟေးမင်းမအစ်တီညံမရှိတော့လားဟမ်ရှိပါလေကွာသိပါလေသိရနဲ့ချစ်နေတာကိုငါဘလို့စိတ်နဲ့မချစ်အောင်နေရမှာလဲဒါဆိုမင်းကအဲ့ဒီမျိုးသမီးစီကဘာရင်မျောလင့်ညာလဲငါဘာမှမမျောလင့်ဘူးငါချစ်နေတာကွာအေးမင်းချစ်နေတဲ့မိမတယောက်ရဲ့ဘေးမှာတခြားယောက်ျားတယောက်ရှိနေအောင်မင်းဘလို့မှမခံစားရအောင်လားခံစားရတာပေါ့ကွာဒါဆိုမင်းမမျက်အင်တွေတကယ်ချစ်နေလားအေးငါတကယ်ချစ်တယ်တကယ်ချစ်တယ်ဆိုရင်ရအောင်ယူအနားမှာရှိမဲ့အမိုက်တွေကိုအကုန်ရှင်းဖိနေလေလုံးလုံးစင်မမကငါချစ်သူမှမဟုတ်သေးတာကွာရောက်ရှိကိုငါတို့ဘူချူစီတို့လိုက်သွားမယ်ကွာဟာဘာလိုက်လို့မှလဲကွာမင်းရဲ့အချစ်တွေဒိဗေရှိအောင်ငါတို့ကူညီပံ့ပိုးမလို့ဟိုတိုင်းကျတော့မင်းတို့ကလည်းဘာမှမလုပ်နဲ့တော့ဟေးဟာမင်းမမပဲယောက်ျားလေးပေါ်မှာလူလေးကြနေလားမင်းရပဲအနေလားဆိုတော့ငါတို့သိကြတယ်လာစမကွာကြောက်နေစမ်းလေသွေးထွက်တယ်ရောဘာမှမဖြစ်စီအောင်မင်းရဲ့တငယ်ချင်းတွေဟာမင်းပေါ်မှာကန့်ကွက်ခြင်းကန့်ကွက်မယ်ဟဲ့တားခြင်းဟဲ့တားမယ်ဒီတပိမဲ့မင်းပါပဲလို့လို့မင်းနားမှာတငယ်ချင်းကောင်းပီတာစွာနဲ့ရှိနေဆိုတာပဝင်းချင်းသိစေချင်လို့ဖုံးဝင်မင်းတို့ကောင်တွေကဘာလို့မို့လဲဘာမှမလုပ်ပါဘူးမင်းရဲ့ဘေးနားမှာရှက်ပြက်ရမယ်မင်းအားသာလို့မင်းရဲ့ပေါင်းတွေမအောင်ဘူးဆိုတော့ပြတာချင်လို့ကမ္ဘာအဘောကငါသိပါလေတိတိတောင်ကငြိမ်းနေရပါကွာအဲ့တော့ငါတို့ကလက်မခံကြတာကွာကျွန်တော်တကယ်ချင်းနေပြောဆိုကြတဲ့အချိန်မှာတလုံးတစ်ပါးသားမှအမမပါတာကိုလေ
ကျွန်တော်လေးနဲ့စွာနဲ့လက်ခံထားပါတယ်ဘူဂျိုဇီတွေကိုရောက်လာကြပြီးတော့ကျန္နာပစ္စည်းအယောင်ဆိုင်တန်းကိုဝင်ကားစားမှခြေလန်းတွေကတွတ်ဆုံတွတ်ဆုံနဲ့စစ်စစ်ပေါ့ပေါ့တွေ့ချင်းမှစိတ်တူကိုယ်တူတငယ်ချင်းဆိုလို့ဒီနေ့ရောက်ပဲရှိတာပါမလိုက်ခဲ့ကြနဲ့ကွာဆိုလို့လေစွလိုက်မယ်ကောင်းလေစိတ်ဆိုးခြင်းဆိုရောဆိုပြီးပြပြခါခါပြောလိုက်မယ်ဆိုရင်လေစိတ်ဆိုးမယ်ကောင်းလေမဟုတ်ပါဘူးကျွန်တော်ကတို့ဘုံမှာဆိုးဆိုးတို့ကကျွန်တော်ဘုံမှာဆိုးဆိုးလက်သေးလက်မောင်းတန်းဖြစ်ခဲ့တာဆိုလို့ဘာမှမရှိပါဘူးအဲဒီလောက်ထိတီးခံခဲ့တဲ့တငယ်ချင်းတွေမို့လေကျွန်တော်မှာအခက်အခဲတွေ့ရပါတယ်အထူးသဖြင့်ဒီနေ့ဖို့ရှေ့ကိုကျွန်တော်တော်တော်လေးစိတ်ခုနေပုံရပါတယ်ဘာဖြစ်လို့လဲဆိုတော့စကားကိုလည်းဟဲဟဲပပမပြောဘဲဖုန်းဝင်းကပဲခရရေလို့ပြောနေလို့ပါရှေ့ကိုရဲ့အကျင့်စရိုက်ကမကြည်နဲ့တာရှင်စကားကိုလိုအပ်တာနဲ့ပုံမပြောပါဘူးပြောကြရရှင်လေဂျားလူကသာပြောခိုင်းတတ်ပါတယ်ဖုန်းဝင်းကတော့မကြည်နဲ့ဆရာရှင်လိုအပ်တာနဲ့နှစ်ဆလောက်ပူပြောတယ်လိုအပ်တာနဲ့ဒေါသကိုနှစ်ဆပူကြည့်တယ်သူ့ကိုပြန်ပြီးတော့ပြောလေလေသူ့စကားပူကျန်းလာလေလေပါသူ့ကိုအတိုက်ခံပြောနေတဲ့မြတ်ဒေါသနှစ်ဆသုံးဆပူပြီးတော့ကြီးတဲ့သူပါတကယ်ချင်းအချင်းချင်းအတိုက်ခံပြောဆိုစကားများဒေါသဖြစ်လာရင်သူဘာမှမလုပ်ပါဘူးသူ့ကိုသူသာလုံးတတ်ပါတယ်တတိုင်ကိုလက်သေးနဲ့ထိုးတယ်အုတ်ခဲကြိုးတွေခဲလုံးတွေကိုချိနဲ့ခင်တယ်တက်ခေါက်လုတ်တယ်တငယ်ချင်းချင်းမဟုတ်ပဲတခြားသူနဲ့စကားများရံဖြစ်ပြီးဆိုတော့ဖုံးဝင်းကိုနိုင်အောင်ဆွဲရမှာပါမဆွဲလို့မလွှဲနိုင်လို့တစ်ဖက်လူကလွန်ဆောင်မှကန်ဆိုးသွားတဲ့သူဖြစ်ရမှာပါအခုလဲကြည့်ဘိုးချိုစီတွေကိုဝင်လာတာနဲ့သူကျွန်တော်မချင်မနဲ့ကြည့်ပြီးတော့မမဆိုင်ရှိရာစီကိုခြေဦးလှည့်ပါတယ်ဟဲ့မင်းတို့ပိုင်ကမသွားဘူးကွာမိမသာမင်းသွားလာရင်သွားပေါ့ကွာငါတို့ပါလာတယ်ဘာဖြစ်မှမလို့လဲမင်းကငါတစ်ခုဖြစ်မှာဆိုလို့ကဟေးအောင်ဘာတစ်ခုမှမပြူမင်းရဲ့အသွားလောင်ငါတော့ကြည့်အောင်မင်းမသိပါနဲ့ဖုံးဝင်ရမင်းပြဿနာရှာဖို့လိုက်လာတာဟေးအောင်မင်းကငါတို့မင်းနဲ့တူတူလိုက်ရမှာလားမလိုက်ရဘူးလားတခုနဲ့ပြောမလိုက်ရဘူးဆိုပြန်မယ်ကွာဖုံးဝင်မင်းနေချင်နေခဲ့ရအောင်အော်ရှိကိုမင်းကမလိုက်စေချင်တော့မှမဟုတ်ပဲကွာဒီကောင်တစ်ခုလုံးမှာဆိုလို့ပါငါပြောနေရဟေးအောင်မင်းကိုအကျိုးရအောင်လုပ်လိမ့်မယ်လို့မင်းထင်နေလားမင်းကတူဝေစဉ်းစားချင်တော့မပြီးပဲနဲ့ရှင်ကိုတရိုက်ထိမှန်စေတဲ့စကားပါမထင်ပါဘူးကွာမင်းတို့ကလေအင်မချင်ဖုံးဝင်းပါပဲလို့လို့ပါပဲပြောပြောမင်းရောငါရောလက်ပိုက်ချင်နေဟုတ်ပြီလား तू မဟုတ်တာလို့လို့မင်းအထီးခိုက်ထိုင်ရမယ်ဆိုတော့မင်းကြည်ကြည်နဲ့နဲ့ငြင်းခံနေငါနဲ့ဖုံးဝင်းနေရမင်းရဲ့တငယ်ချင်းနေပါကွာဒီဆွေးပါကွာငါနဲ့နဲ့မှုန်သွားလို့ပါငါမမရဲ့ဆိုင်ဘက်ကိုသွားမလို့ငါ့အတွင်း तू ဆိုင်ထဲထွက်လာလိမ့်မယ်ပြီးရင်အေးဆိုင်အောင်ထိုင်ကြမှာကွာမင်းနဲ့သူနဲ့အတူတိုင်ပေါ့ငါနဲ့ရှိကောတော့တသက်ထိုင်မယ်ကျွန်တော်တို့ကိုတွေ့မြင်လိုက်တော့မမမျက်လုံးလေးကဝိုင်းသွားပြီးသူ့ရဲ့နဗီကခက်ချင်ကကျွန်တော်တို့ရဲ့ဘက်ကိုတစ်ချက်ငှဲ့ကြည့်လာပါတယ်။ဟိုမှာမင်းရောက်ပါရောက်နေမင်းဘာလုပ်မလဲ။ဖုံးဝင်းကဆိုင်လေးကိုခါထောက်ကြည့်ကမေးလာပြီးတော့သူရှိရင်ပြဿနာမဖြစ်ကြဘူးတဲ့။သူ့ရောငေါ့ရောမမအမှားထားတယ်ကွာ။ငါတို့တနေရာမှာသွားပြီးတော့ထိုင်အောင်။မမငေါ့ကိုမြင်သွားပြီကွာ။တောင်းကြရင်ငါ့စီကိုမမလာလိမ့်မယ်။မင်းခါမင်းကွာမင်းစလိုက်မမိုက်သေးဘူးဖြော။မင်းတကယ်ချစ်တယ်ဆိုတော့အမျိုးသမီးရဲ့ပြမသူနဲ့ချစ်ကြိုက်ခဲ့ဘူးပါလို့ဆိုတော့ရေစာဟောင်းထိုင်းနေရလေကွာအဲ့တော့မင်းကဒီတိုင်းငြင်းနေရမဟုတ်လားမငြင်းလို့ငါဘာလို့ရမှာလဲကွာဘာလို့ရမှာလဲဟုတ်လားမင်းမြင်လို့အဲ့လိုပြောဘူးလေဆိုငါမှသာရေစာရှင်ငါရေစာသူများနဲ့တွဲကြတော့လက်ကမှမဟုတ်ဘူးဆွဲထိုးပြမလို့မင်းပြောဘူးလေဆိုအဲ့လိုထိုးလာကြည်လာဖြစ်မှာဆိုလို့ငါမမကကြိုးပြီးတော့တောင်းပန်ထားတယ်ဖုံးဝင်ဟာမင်းအရင်အောက်တယ်ကွာမင်းကဟုတ်တယ်ဟဲ့အဲ့ဒီမျိုးတမီးကနောက်ထပ်တခြားသူတယောက်နဲ့လက်ထက်မဲဆိုတဲ့အခြေအနေကိုမိမလို့ရင်ဆိုင်ပါလေ။ဟာအဲ့ဒါတွေကိုထင်မတွေ့တော့ဘူးကွာ။လောစင်မမောင်ကချစ်နေရတယ်။အဲ့ဒါလည်းငါသိတယ်။ဖိုးဝင်းကတက်တချက်ခေါက်ပြီးတော့မြက်အင်ဒရီရွှေဆိုင်တွေကိုခြာကနေဝင်ရောက်သွားပါတယ်။ကျွန်တော်တပြင်းချမိပြီးရှေကူနဲ့တူတူခြေလမ်းမှန်စွာနဲ့ဖိုးဝင်းနောက်ကိုလိုက်သွားပါတယ်။ရွှေပဲစည်းလေးဗျ။ဖိုးဝင်းရဲ့မိမဲစကားဖြစ်ပြီးတော့မမကကျွန်တော်တို့ကိုမျက်လုံးအဝိုင်းသားနဲ့ကြည့်နေပါတယ်။တုံးတော့ခက်တံကဖြေးလာပါလေခမရဆိုင်ရှင်လားဟုတ်တယ်ကျူတို့တည်ထားတာဒီမျိုးသမီးကဒီဇိုင်းရဲ့ပိုင်ရှင်ပါခမရကိုယ်ဆိုင်မဟုတ်ဘဲနဲ့ဘာဖြစ်လို့ဟုတ်တယ်လို့ပြောတာလဲဘာလဲရွှေဆိုင်ပိုင်ရှင်လို့အထင်ကြီးရလေမနေဘူးဆိုတဲ့သဘောလားမင်းဘာသဘောနဲ့ပြောတာလဲခက်တံတန်ငါရဲ့ဈေးဆိုင်တော့လမ်းမီးမဟုတ်ဘူးရွှေဈေးဟာတုံးတုံးစီပါဘာလို့ကျင်းလို့လဲဖုံးဝင်းကိုမေးပြီးတော့မမကကျွန်တော်ကိုတစ်ချက်ကြည့်လာပါလေခလောင်းတစ်ခုတော့လိုချင်တော့ပါခလောင်းမရှိရင်လေခြူလုံးလေးတစ်လုံးတော့အဲ့ဒါတွေတော့မရှိဘူးခလောင်းလေးတော့ရှိတယ်နဗီးမှရှိတဲ့အကူကောင်မလေးနှစ်ယောက်တည်းကဆန်နီးဆိုတဲ့ကောင်မလေးကလေကလေးဆွဲဖို့လာရင်ကလေးဆွဲဖို့မဟုတ်ပါဘူးကျွန်တော်ရဲ့တငယ်ချင်း၃ယောက်ထဲမှာနွားတစ်ကောင်ပါလို့ခြူဆွဲပေးမလို့
ဖုံးဝင်းမမကျွန်တော်စိတ်မဆိုးရပါဘူးဖုံးဝင်းရဲ့စကားကြောင့်မမကျွန်တော်ကိုလှမ်းပြီးတော့ကြည့်နေပါလေခေါင်းလုံးတော့မယူတော့နော်စိတ်မရှိပါနဲ့စကားရက်ပြီးတော့ခက်တံကိုတိတိကျကျဖုံးဝင်းကခမရတော့ရွှေစင်ပိုင်ရှင်မဟုတ်တဲ့အတွက်ရွှေစင်မမီးတော့ပါဘူးကော်ယူစီပဲမီးမယ်အဲ့ဒီစီတွေကလူတော်တော်များများခမရကိုပြောနေကြတယ်ဗျကော်ယူပုံဆောင်နဲ့ခွေးတဲ့ခက်တံကထင်ရဟနေထဖို့ပြင်ပါတယ်ခက်တံဒါငါဈေးတယ်နော်မင်းတို့လည်းသွားတော့ဖုံးဝင်းကမမရဲ့စကားကိုတော့ဂရုမပြုဘဲနဲ့ဟေးအောင်ဆွေးမဲ့လွှဲမဲ့သူတွေရှိမှဒေါသမဖြစ်ပြန်လေမင်းတကယ်မကျေနပ်ဘူးတကယ်မိုက်တယ်ဆိုရင် living color ဆိုင်ရှိရပဲလိုက်ခဲ့စိတ်ကြသုံးယောက်တယောက်ဝိုင်းမထိုးမင်းတို့တယောက်ချင်းပဲရိုက်မယ်ပြောပြီးတော့မှလှည့်ထွက်ခဲ့ပြီးခက်တံကတော့မျက်ထောင်နေနေနဲ့ကြံခဲ့ပါလေကျွန်တော်ကတော့မမကိုတော့လှည့်မကြည့်ရေးပါဘူးအေးစင်မှာကျွန်တော်သုံးယောက်ထိုင်ကြပြီးကျွန်တော်လှမ်းမိတဲ့ secret ဘူးတွေက secret တလေးယူပြီးတော့ရှီကူကမင်းကြီးကစိတ်လေးငွေကိုရှိုက်ထုတ်ရင်းနေခက်တံခက်တံလိုက်လိုက်မင်းဘယ်လိုလုပ်မလဲဖုံးဝင်းဈေးထဲမှာရင်ပြတာမကောင်းတင်နေရှမ်းပြတာပဲကွာနေရာရွေးပြီးတော့ဖြစ်အောင်မလားတူထုတ်ကိုထုတ်ပါကွာလာမှာမဟုတ်ပါဘူးကွာဘာဖြစ်လို့လဲမင်းကခက်တံနာမည်ရတာခက်တံကွာလူကငပြော့သူလာရဲမှမဟုတ်ပြီးတော့မမလေသူ့မလောင်တောင်းပါမယ်ဖုံးဝင်းမင်းဘာဖြစ်လို့များအရင်ဟောလိုက်ကြတယ်ကွာတငယ်ချင်းအာကုန်နဲ့လာပြီးရဲနေလို့ငါ့ကိုထင်ကြတော့မှဘောကအဲ့ဒါမင်းတို့ကဝင်ပြီးတော့ကြံ့ရတာဖနစ်ကွာမင်းကြီးတောက်ရဲ့ဘေးနားမှာတောက်တိကက်တယ်လို့ကက်နေတာကရင်ကရှင်မင်းကြီးကလက်မခံတော့ပါဘူးဆိုတော့အရှက်မရှိတွဲခဲ့နေတာအဲ့လိုကောင်မျိုးကမညာမတာပြောတာတော့အရှက်ရှိမဲ့ကောင်မျိုးမဟုတ်ဘူးကွာမိမမကလည်းမလဲရှုပ်ပဲတန်ရုံးစီရတန်ရုံးစီပေါ့ရှင်းစာရှိအောင်ရှင်းလိုက်ဖို့ကွာအခုတော့ကွာကြီးစားဟောင်းလည်းမပတ်တတ်ပဲနေမနေတိုင်းမင်းုံလည်းပက်ပက်ဆက်ဆက်မငင်းလက်ထရရမယ်လူဆိုတော့လေအဆက်တည်းမဖြစ်အဲ့ဒီဆက်ကိုမင်းကဘာလို့များနားလည်းမပေးရလဲမင်းပြောတာမှန်ပါလေကွာမမခက်တံပေါ်မှာတငယ်ချင်းတန်ရောစင်မျိုးပဲရှိတာပြီးတော့သူလက်ထက်မဲလို့ပြောလိုက်တယ်ကိုခင်ဦးမောင်ဆိုတဲ့လူကလေသူ့ချစ်သူမဟုတ်ဘူးကခက်တံအရွယ်တိုက်ပြီးတော့စကားကြုံလာတာဒါဆိုမင်းကချစ်သူနေအောင်မျှော်ကူးနေပေါ့ဟုတ်လားယောမျှော်ကူးတယ်လို့မဟုတ်ပါကွာလူလုံးစင်မှာချစ်နေအောင်တတ်တတ်ပါပဲဒါဆိုမင်းကိုရောချစ်နေလိမ့်မယ်လို့ထင်နေလို့လားငါမင်းမကြည့်ရသေးဘူးဟဲ့အောင်တုံးချောင်းပြောင်းတော့ရှင်တုံးလေပြောင်းတော့မရဆိုတာလူမကြည့်ညို့ကွာမင်းတို့ကလည်းကွာမမအိမ်တော်ကြလာမှာမဟုတ်တာဒါပေမဲ့မင်းရဲ့မမပရိသတ်ချန်ကြီးနေပုံရရင်တော့အဲ့ဒါကြောင့်အသက်ရွယ်ကြောင့်ပါကွာဟဲ့ငါကြားတာတခုရှိတယ်အဲ့ဒီကိုခင်မမကနိုင်ငံသားပို့တာမမက်အင်ဂျီရဲ့ငွေတွေနဲ့ပို့တာလေနောက်ပြီးတော့အဲ့ဒီကိုခင်မမကယောက်ျားပိုင်းလုံးနေကွာဘာလဲကွာယောက်ျားပိုင်းလုံးကအဲ့ဒီမမက်အင်ဂျီရကအကူတယောက်ပဲရှိတာအတွင်းပစ္စည်းတွေအများကြီးပဲချမ်းသာတယ်အမွေရကြတွေလည်းအများကြီးပဲအဲ့တော့အတွင်းသေးတဲ့ကိုခင်မမကမြန်နိုးတယောက်ကျင်နာတယောက်အလုတ်ကိုအားကျုံမတဲ့ကြိုးစားခြင်းတယောက်နဲ့နိုင်ငံသားမှအလုတ်သွားလို့မေးဆိုပြီးတစ်ဖက်လက်နဲ့အခွင့်ရေးယူသွားတာတဲ့ယောက်ျားရင်းမကြီးယောက်ဟာအဲ့လိုမျိုးထမိန်သားခူးစားမဲ့တဲ့မျိုးတွေးပါမလားကွာနေရောဟောင်းငါပြောချင်ချင်တယ်မမျက်အင်တွေကအခုခေတ်စကားနဲ့ပြောရင်အသက်30လောက်ဆိုတော့အပြိုကြီးပေါ့ကွာအနောက်မှာအထုတ်ထရာလည်းရှိနေရုပ်ကလည်းချော်တော့တူနာကတ်တဲ့သူတွေအများကြီးပဲအမေရိကန်ရောက်မြန်မာမုံဆူးဖို့ကိုကျော်မြင့်ဆိုတဲ့သူကလည်းသူ့ကိုကန့်လန့်မှုတယ်ကျော်ဝင်းဆိုတဲ့လမ်းပီးစည်းစရာလေသူ့ကိုကန့်လန့်မှုတယ်ဖူတာဆိုတဲ့အင်တော်တေတယောက်ကလည်းသူ့ကိုလာကဘူးတယ်မိုးကြိုဆိုတဲ့ဝန်ထမ်းတယောက်ကလည်းတန်းတန်းဆွဲလိုက်ဖူးတယ်လင်းလင်းလို့ခေါ်တဲ့ကောင်တယောက်ကလည်းလမ်းတီးရဲလို့ဖူးတယ်အများကြီးပြောကွာလူစုံတက်ဆုံပေါ့ဟုတ်လို့လားကွာမင်းတို့ကဘလို့လို့အဲ့ဒါတွေတီးထားလဲဘယ်ကနေတီးလာလဲမင်းတွေစုံစမ်းပြီးထားတာမမျက်အင်ရီရဲ့ဆိုင်မှာစန်နီးဆိုတဲ့ကောင်မလေးကိုမင်းတီးတယ်မလားအေးငါတီးတယ်လေသူကခုနကအင်ကြီးအစိမ်းဝတ်ထားတဲ့ကောင်မလေးပဲအေးအဲ့ဒီကောင်မလေးကမမေအင်ဒီရဲ့ကိုပေါ်လောင်မဲ့ဆိုပေမဲ့သူရင်သားရင်လို့နေရပေးတာသူစီကငါ့အမနေပြီးအေးအောင်ပြီးမေးထားတာကငါ့ထင်တော့မမေအင်ဒီကိုငန်းငန်းတက်ကြတဲ့ချိန်မှာမင်းကနောက်ဆုံးလို့ဖြစ်မှတင်တယ်ဒီလိုပဲပေါ့ကွာအဖြူကြီးဆိုတော့ယောက်ျားနဲ့ကအကေးဆန်းကြတာလေးမှာပေါ့အဲ့ဒီအဖြူကြီးကအကေးဆန်းတဲ့စကားတွေးတူဆန်းတဲ့စကားတွေခြားထဲမှာတာယာနေမှာပဲမင်းလိုကောင်မျိုးနေရပေးမှာမဟုတ်ဘူးကနေစမ်းပါမင်းကမင်းကရောအဲ့ဒီအမျိုးသမီးစီကဘာလို့လိုချင်တာလဲရှီကိုမင်းဘာကြောင့်မရလဲ။အော်တတော်မင်းများကပိုင်းလုံးလို့ဖို့တိုက်တူးဖို့လည်းချင်းခဲ့တာလေ။သူ့ရဲ့ရေစာဟောင်းခက်တန်းဆိုတဲ့ကောင်ကလေပြစ်လိုက်ပြန်တော့အစီတဝင်းဝင်းစားရမှလည်းအသေးသေးချက်ချက်ကိုခင်မောကလေအပိုင်ချီထားပြီ။မင်းဘသူစီကဘာရစရာကျန်တော့လို့လဲလို့ငါမေးနေရ။ငါဘာမှမလိုချင်ပါဘူးကွာ။ဒါပေမဲ့အလိုချင်ဆုံးအရာတောင်းမှဆိုတော့ငါ့အတွက်အချစ်ပဲလိုချင်တယ်။ကျွန်တော်တို့ထိုင်နေနေရမမရောက်လာခဲ့ပြီးတော့တောက်ပါတဲ့မျက်လုံးနေနဲ့စူးစက်ကြည့်နေပါလေ။ငါမင်းနဲ့စကားပြောချင်တယ်။
ငါဆိုတဲ့အသုံးလုံးကိုကျွန်တော်ပုံရင်မကြပါဘူးပြောပါမမဒီမှာမပြောရောက်လန်းဆိုင်မှာပြောမယ်မင်းဆိုင်ခဲ့ပါရင်နောက်ကလိုက်ခဲ့မယ်မပါရင်တော့ငါကားနဲ့လိုက်ခဲ့တငယ်ချင်းတယောက်ကိုကျွန်တော်ကြည့်လိုက်ပြီးငါလိုက်သွားပြရစီလို့ခွင်တောင်းတဲ့အချင်းမဟုတ်မင်းတို့ဒီတကလိုက်ပြီးတော့မှန်တော့ရှင်းကြနေဆိုတဲ့အချင်းမျိုးပါတို့နှစ်ယောက်စလုံးလေးသဘောပေါက်ပါလိမ့်မယ်အမဖုံးဝင်းရဲ့ကိုတန်းကြောင့်ကျွန်တော်ရင်နဲ့လန်သွားရပါတယ်စစောကပြောမဆိုမှရှင်ကျွန်တော်ခွင့်လို့ပါကိစ္စမရှိပါဘူးဒါမျိုးတွေကဒူးရဲ့ပေါ်မှာအချင်းချင်းကားကားကြုံတည်ပြီးသားမိခလိုက်သွားလိကွာငါတို့ပြန်နေတော့မယ်မမကကားတော့ကိုကြည့်ကြည့်ပေါအောင်ဆုပ်ကင်ပြီးတော့ခြာကနေလှည့်ထွက်သွားခဲ့ပါလေရှီကုန်းနဲ့ဖုံးဝင်းတို့ရဲ့ပကုန်းတွေကိုလှဝါနဲ့ခက်ဆက်ဆက်လေးပုတ်ကဆိုင်ငယ်ရထားရပဲကျွန်တော်ထွက်ခဲ့ပါလေမုံနှောင်းကာလာရဲ့ကောင်းငင်မြင်ကကြည်ကြည်လင်လင်မရှိပါဘူးမင်းဘီယာတောက်မလားရှီလျန်လာတဲ့စပင်တွေကိုကျောင်းတော့ကိုပူပြီးမေးလာတဲ့မမစကားကြောင့်ကျွန်တော်မဖြေမိပါဘူးပြောလေဘီယာတောက်မလားမတောက်ပါဘူးဒါဆိုရင်အရှိပြင်းတစ်ခုတောက်မလားဘာကြောင့်များဒီလိုတွေမင်းနေပါလိမ့်ကျွန်တော်မတောက်တတ်ပါဘူး secret ပဲတောက်တယ်ပြောပြီးတော့ secret တလေးကိုမင်းကြီးဖွာဆိုင်လိုက်ပြီးကြည်လင်ပါလက်တဲ့မီးလင်းရဲ့အောက်မှာမမမျက်နှာလေးကပူပြီးတော့တော့ဝင်းပါနေပါလိမ့်ကျွန်တော်အရေးတော့မလားလို့မမဘာလို့မေးရလဲမင်းတို့ယောက်ျားလေးတွေကတခုကိုရင်မဆိုင်ရင်ရေးစေးတင်နေနေနဲ့အရေးတောက်တတ်ကြတယ်မလားအဲ့ဒါကြောင့်မင်းကိုအရေးတောက်ခိုင်းတာအရေးတော့ပြီကျွန်တော်ကဘာလို့ရမှာလဲပြောပေါ့မင်းကောပြောချင်တာရေရွင့်ပြောပေါ့တငယ်ချင်းအပေါင်းတွေအာကိုနဲ့ငါ့ကိုအနောက်ရှက်ပြိမဲ့စားမင်းကိုယ်တိုင်ရေးစေးထင်ပြီငါ့ကိုအရှက်ခွဲလိုက်ပါလားမင်းကကျွန်တော်မမောက်အရှက်ခွဲတာမဟုတ်ပါဘူးအရှက်ခွဲတာမဟုတ်ရင်ဘာလုပ်တာလဲခက်ကြံလုံးခေါင်းမျိုးစီးနေထိပ်ပြီးတော့စကနာထိုးခဲ့မင်းနဲ့ပြောနေခုပြောငါ့ကိုပြောချင်တာတွေကဲ့ရဲ့ချင်တာတွေပြောအော်ပြောလိုက်ငါ့ကိုနေကိုယ်တိုင်တည့်ရအရှက်ခွဲလိုက်စမ်းပါအော်ဟိပြီးတော့အရှက်ခွဲလိုက်စမ်းပါမမကျွန်တော်နေနေငါနဲ့မပြောနေပြပြောမယ်နေနဲ့ငါနဲ့ဘာဆိုင်လို့လဲနေရဲ့အပေါင်းတင်ရောင်းရင်းနေနေနေရငါဆင်မှလာပြီးတော့လူတွေညယ်လို့အောင်နေရောငါဘာအခွင့်အရေးတွေပေးထားမိလို့လဲမင်းကကျွန်တော်ဘာလုပ်လို့လဲမမကျွန်တော်လှုပ်တာမဟုတ်ဘူးအေးနေလှုပ်တာမဟုတ်ဘူးဆိုရင်လှုပ်တဲ့သူကိုပြောလိုက်ငါဘာသာပွေချင်းပွေမယ်ရှုပ်ချင်းရှုပ်မယ်ဘယ်သူမှဘာမှဝင်ပြောစရာမလိုဒီမယ်မင်းကမဖြစ်စလောက်ပေးထားတဲ့ရင်းနှီးမှုပိုင်စိုးပိုင်နေလို့မကြိုးစားနဲ့ဒါပဲအတန်တန်ပြောထားရတဲ့ငါဆိုင်တွေကိုလာပြီးတော့အရှက်ခွေးကြတယ်မမအခုကျွန်တော်ပြောနေတာဘာမှမချင်တဲ့လို့ပြောနေရလေခက်ချံကိုကျွန်တော်တကယ်ကြီးဖုံးဝင်ရထိခိုက်နေတာကိုပြောခဲ့လို့မမမချင်မနဲ့ဖြစ်နေလားခက်ချံကိုထိလို့မမနားနေရလားဟုတ်တယ်အရွယ်စကားခနစ်စကားမှန်းသိပါရင်လည်းကျွန်တော်ရင်ထဲမှာခံစားနိုင်စွမ်းမရှိပါဘူးကျွန်တော်ဟုံးကနေထရက်လိုက်ပြီးအနီးနားခလန်းလန်းခဝေးကစပွဲကလူတချို့လှမ်းပြီးတော့ကြည့်လိုက်မယ်လို့ထင်ပါတယ်မင်းဘာလုပ်တာလဲပြန်ထိုင်စမ်းမထိုင်ဘူးမမမမအရှက်ခွဲခဲ့တာပါလို့မမယူဆိုင်မမကျွန်တော်ခွင့်မလို့ ਨੇ ရီစားဟောင်းလို့ပြောခဲ့တဲ့လူတယောက်ရဲ့နမိတ်မှာမမရှိနေအောင်လို့ကျွန်တော်လုံးဝမကျေနပ်ဘူးဘာအခွင့်ရေးပြီးပြီမပြီးပြီမမကိုချစ်နေတဲ့လူတယောက်ရဲ့ခံစားမှုတော့မမသိတဲ့ ਨੇ ရီစားဟောင်းကတောက်တက်ကက်တယ်လို့ကက်နေတာပဲမမကတာယာနေပါတယ်ဆိုတော့ကျွန်တော်မပြောတတ်ဘူးပေါ့ကျွန်တော်ကတော့ချစ်နေတဲ့လူတယောက်အနေနဲ့မမဘေးနားမှာဘယ်တရားကူမှမတွေ့ချင်ဘူးမင်းအေးစေးပြန်ထိုင်စမ်းတော့ပြန်ထိုင်စမ်းလို့ပြောနေတော့အာနာမပြေးမိမယ်ညင်သာချင်းနဲ့လွန်မိုးထားတဲ့အကျင့်သာအမိကျွန်တော်ပြန်ထိုင်လဲရပါတယ်မင်းဘာဖြစ်လို့တငယ်ချင်းနေနဲ့ငါ့ဆီကိုလာတာလဲကျွန်တော်ငါလိုမသုံးပါနဲ့မမကဲကျုပ်စီကိုရှင်ကဘာကြောင့်တငယ်ချင်းနေလာတာလဲခက်တန်ငါကြောက်မလို့ပေါ့ခက်တန်သာမမိတ်ငယ်ငယ်ဆိုရင်ကျုပ်အရှက်ခွေးပြီလေကိုမင်းကခက်တန်ကိုများပြောသွားလိုက်တာကောက်ရိုးပုံစောင့်နေခွေးတဲ့အလိုလိုနေကျုပ်ကကောက်ရိုးပုံနဲ့ဖြစ်ရတယ်ပြောစမ်းမအဲ့ဒါမင်းပြောခိုင်းတဲ့စကားမို့လားမဟုတ်ပါဘူးကျွန်တော်သူမျိုးအာမကုန်မင်းတငယ်ချင်းကိုမင်းမထားဘူးလားဘာဖြစ်လို့သူတော်ဘောပတ်ပတ်ဆက်ဆက်ပြောရလဲမင်းတငယ်ချင်းကမင်းကိုနွားနဲ့နှိုင်းသွားတယ်အဲ့ဒါကဘာသဘောတွေလဲတို့အရှက်လာပြီးတော့ခွဲတာလားမဟုတ်ပါဘူးကျွန်တော်ခံစားရမှာဆိုလို့တငယ်ချင်းတွေကခက်ချံဘေးဖယ်ပေးအောင်လို့လာပြီးတော့ကြိုးပမ်းတာပါအခုဖယ်လို့ရလားရမရတော့မမဘာမှမူတည်ပါတယ်အဲ့ဒါဆိုရင်နောက်ကိုဟောရရင်လာမလို့ပါနဲ့မမတောင်းပန်တာပါမမရဲ့အခက်အခဲတွေမမပဲသိတယ်။အဲ့တော့မင်းတူတူဆဆနဲ့နားလည်ပေးစမ်းပါ။ကျွန်တော်ကဘောင်းနားလည်ပေးရမှာလေ။အရွယ်ရောက်နေပါရဲ့နဲ့အိမ်တော်မပြုတ်သေးတဲ့မိန်းကလေးတယောက်ပေါ်မှာပဝင်းရှင်မြင်မှာမရှင်မလင်းဖြစ်စေမယ့်ကိစ္စတိုင်းပေါ့။မမဘာတွေရှုပ်ထားသေးလို့လဲ။မင်းရောမမရဲ့အတိတ်တမန်ကိုဘယ်လိုသိချလို့လဲ။
ကျွန်တော်မမရဲ့အတိတ်အမှန်စိတ်ဝင်စားပါဘူးမမနဲ့ပတ်သက်တဲ့မရရတဲ့အနာဂတ်ကိုပဲကျွန်တော်စိတ်ဝင်စားတယ်ကျွန်တော်နေရာမှာတခြားလူတစ်ယောက်ကိုအစားထိုးပြီးတော့ကျွန်တော်ကိုယ့်ကိုယ်ကိုဝေဖန်ကြည့်ပါတယ်ကျွန်တော်ဘာတွေဖြစ်နေလဲမမရဲ့ခြေပွားအောက်မှာဒူးထောက်နေလားမမပြောသပြနာခံစီသမျှကိုလိုက်နာနေမိတို့လို့ကိုယ့်ကိုယ်ကိုမြင်လာပါတယ်မမရဲ့ပြုမှုသမျှတွေနဲ့ပဝင်မကြစရာတွေကိုလည်းပြစ်သားစွာနဲ့ရှုပ်ရှားခြင်းပါတယ်တင်းမှစွာဝေဖန်ခြင်းပါတယ်အပြစ်ဖို့စရာတွေမမစီမှာအများအပြားတွေ့နေမြင်နေရပါတယ်လက်ထက်မဲ့သူရှိနေလို့ဆိုပါရင်လည်းရည်စဟောင်းကိုပြစ်သားစွာနဲ့မနေထုတ်ကျွန်တော်ကပါမာကျောစွာနဲ့မစိမ့်ကားခင်ဘယ်လိုမျိုးသမီးပါလဲဘယ်လိုစိတ်ထားမျိုးလဲဘယ်လိုပီစာလဲဆိုတော့ကွာထည့်သွင်းစဉ်းကျင်မိပါတယ်ဘာပဲဖြစ်ဖြစ်မမဘာတွေပဲဆိုဆိုကျွန်တော်သူ့ရဲ့အဝင်မှာနေဖို့ခက်တာတော့ထူးဆန်းတဲ့တေချာမှုတစ်ခုပါမမရဲ့အနီးလေးမှာပဲကျွန်တော်နေချင်ပါတယ်ကျွန်တော်ရဲ့အင်ရှင်မှာထူးဆန်းတဲ့ကားတစ်စီးညင်သာစွာရက်တန့်သွားပါတယ်အံ့ဩစရာမြင်ကွင်းလေးတစ်ခုချူယောင်မစတူကားလေးပေါ်ကလှလှပပလေးလှမ်းထွက်လာတော့ကကျွန်တော်ချစ်တဲ့မမပါမမမပြုံးငင်းလေးကလွန်စွာလှပနေတယ်လို့ပြုံးလိုက်တော့ရင်ထဲမှာငြင်းချမ်းတွားရပေမဲ့မမကအနေငယ်ပိတ်နေတယ်လို့အလုပ်တွေပင်မဲလုံလို့ကျွန်တော်တွေးမိပါတယ်မမကျွန်တော်စီကိုလိုက်လာလိုက်မင်းကိုမမမတည်ဘူးကတခါမင်းပြောထားဖို့တဲ့လက်နဲ့မဲကိုမှတ်ပြီးတော့လက်နဲ့မှမင်းကြည့်ရတယ်မင်းကိုလူတော်တော်များများတည်တာပဲမင်းကနာမည်ကြီးလူဆိုးလေးနဲ့တူပါရဲ့ဟိုတုန်းကပဲရန်နေပါတယ်ဖြစ်တတ်တာပါဗျာအခုကျွန်တော်ကလူကြီးဖြစ်နေပါပြီဗျလာလေးမမအိမ်မတက်လေမတက်တော့ဒီမှာပဲထိုင်မယ်မိပါရောဖေဖေနဲ့မေမေအပြင်ထွက်သွားပါတယ်အတိတ်တယောက်ရဲ့မွေးနေ့ပွဲကိုသွားကြတယ်မမလာမှန်းသိရင်ကျွန်တော်ဖဖေတို့အပြင်သွားခိုင်းပါဦးဘာဖြစ်လို့လဲမိတ်ဆက်ပေးမလို့ပေါ့မမနဲ့လေဘယ်လိုမိတ်ဆက်မလဲဟုတ်ဒါကကျွန်တော်မမလို့ပြောမှာပေါ့မမမင်းကိုတရိယာလို့လာတာတရိယာလို့ဟုတ်လားဟုတ်တယ်မနေ့ဖြန်မမခီးသွားမှာမင်းစီကတောင်းစီတကုတ်ရှိလို့လာခဲ့တာပဲဘာတော့မှလည်းမမပြောလေမမလိုချင်တာအကုန်ပေးပါမယ်အကုန်ပြပါဦးတပုံလေးယူမှာမမကမင်းရဲ့တပုံတပုံပေးခီးသွားရင်ယူသွားမလို့မမကဘယ်လိုသွားမလဲဖះဖို့ပေါ့မြမပြင်းနဲ့ကားဘယ်သူမှမလဲကျွန်တော်လိုင်မောင်းပေးရမလားကျေးဇူးပါပဲမမရဲ့အကူမောင်းပါပါမင်းရဲ့တပုံပေးမလားအိမ်မတက်ပါအောင်လားမမရင်မတက်တော့ပါဘူးတက်ပုံပဲမြင်မြင်ပေးမမဆိုင်အောင်လဲဝင်ရအောင်ပဲဟုတ်ဒါဆိုခဏလေးစောင့်တော့စာကြည့်စဝေးအန်ဆွေတဲ့ခါတက်ပုံအေဗန်လေးကိုယူပြီးတော့မမကိုပေးပါလေကျော့မမကြိုက်တာယူလေဟင်းမမရေးမြူခြင်းမင်းပေးခြင်းနဲ့ပုံပဲပေးပွင့်နေသမီးအဆောင်ကိုနောက်ခံနေရထားတဲ့တက်ပုံလေးကိုကျွန်တော်ပေးလိုက်ပါတယ်ရော့နောက်မှတစ်ခုရေးပေးအောင်အိမ်လေးကိုဘုံမင်းတစ်ချောင်းပြင်းယူရပြီးတော့တက်ပုံရဲ့နောက်ကျောင်းမှာမမကိုကျွန်တော်အမြဲတမ်းချစ်တယ်မင်းခါလို့ရေးပေးလိုက်ပါတယ်စာကြောင်းလေးကိုဖတ်ပြီးတော့မမကပြုံးနေပြီးတရေအိတ်သေးကိုထိလိုက်ပါတယ်မမသွားတဲ့နောက်ကိုကျွန်တော်လိုက်လာလို့မရဘူးလားဟင်မယောက်လေခီးစီပိုးကုန်ပါဆိုလို့အဖိုးလူမခေါ်ဘဲနဲ့တက်ပုံပဲခေါ်သွားတော့မယ်ကျေးဇူးပါပဲဗျာမမကျေးဇူးတင်ရမှာပါလူကျင်တာကိုရလို့ပေါ့အဲ့ဒီတက်ပုံကိုအမြဲတမ်းသိမ်းထားမှလားဟင်အမြဲတမ်းတော့သိမ်းထားမှာပေါ့ဒါပေမဲ့အမြဲတမ်းတော့ထုတ်ကြည့်မှာမဟုတ်ဘူးတတိယတဲ့ခါပဲထုတ်ကြည့်မှာပေါ့ကျွန်တော်ကတတိယစာကောင်းလို့လားတခါတခါတော့လေတတိယစာကောင်းပါလေကျေးဇူးပါပဲမမရေဒီနေ့လေးမှရှိတုန်းကတတိယယုံတက်တဲ့အဝေးကိုသွားတယ်ဝင်းနေတယ်လို့သိတဲ့အတိကလွမ်းစိတ်ကိုဖြစ်စေခဲ့ပြီးတော့မြင်သမျှကလွမ်းစရာတွေ့တွေ့သမျှကကြွဲမြင့်စရာကောင်းလာပါတယ်မနေ့ကနေ့မှတည်ဆုံနေကြတဲ့ငှက်တွေရဲ့အာယုန်တည်တဲ့ချင်းကအရင်ကာလတွေတုန်းကကြည်နူးစရာတန်ဆင်ကြတာအလှအလင်းကမမနဲ့ဝင်းနေတယ်မမဖျားဖူးကြီးတောနေတယ်လို့သိတဲ့အတိကြောင့်ငှက်တွေရဲ့အာယုန်တည်တဲ့ချင်းတန်ကလည်းကြေးကွေးစရာလွမ်းဆွစရာအပေါ်ကွေးသူအထီးကျန်သူကိုလှောင်ပြောင်နေတဲ့အတံပလန်လေးလို့ချင်းမဲ့ချင်းစရာကောင်းလာပါလေအရင်တခါတုန်းကတကိုယ်တည်းရှိနေတုန်းကမမကိုတရိယာစိတ်သာဖြစ်ခဲ့ဘူးပြီအခုတော့တယောက်တည်းလမ်းလျှောက်နေဖြစ်စေထိုင်နေသည်ဖြစ်စေအိပ်ဆက်နေသည်ဖြစ်စေမမအနားမှာရှိရင်ကောင်းမယ်လို့တွေးတော်လွမ်းဆွနေကြပါလေခလန်းလန်းခဝေးကတခြားသူတွေရဲ့အသွာလာအရေးရောင်ကိုလေလှေကနေတွေ့မြင်လိုက်တဲ့အခါမမရဲ့ပုံတံမမအရေးရောင်ပင်ချင်းမဲ့မားခဲ့ပါလေမမမရှိမှသိပါရင်လေမမဆိုင်ဘက်ကိုလည်းကျွန်တော်ရောက်ခဲ့ပါတယ်။ဆန်နီနဲ့ခင်ဗျားတို့ကိုလည်းတွေ့ပါတယ်။မမဘယ်နေ့ပြန်ရောက်မလဲလို့ကျွန်တော်မေးတော့တော်တော်နဲ့ပြန်ရောက်မှာမဟုတ်တဲ့ကြောင်းမြမပြင်းနဲ့ဖျားဖို့သွားတဲ့ကြောင်း
妈妈也过没打算呢，多拉皮带脚，就拿地给压巴的。三年呢，就拿他，轮说开门心里没水。俺妈妈老对这里压大白路，偏表明妈妈。不久这里个苏联明白吗？就拿也三年呢，写米了，搞的是一拉皮。没个，你们可等家路，搞的过几来着，开车吗？俺明年在家表在写，俺有钱人的比你们了。可别就拿表在么写不呀？俺表妹在家里没拿上边。没嘛没家里表家里洗两碗。把给家里边。面一人给啥妈把屁了嘞。而且有一个表演嘛过。没搞钱的那边。俺说的你要多呀。别有多嘛嘞。这里忙的修行那边够多嘛嘞。修行那里嘛是的不论阿克萨兄弟没给那边嘛可见嘎嘎也多嘛嘞。没别嘎带给你的李柱的你啊带着的这哪里嘛欧米路那边的。面一人没钱了。可明年把咱就没压力了。俺那边咱没说话了吧？咱们没有没的没工啊。明年别咱那路都跑差不多，明年买点皮子嘛。可明年真的没皮年了。俺没有水泥年没干，住这边没这不必要业绩的。俺没了咱们皮带什么，面一人又没钱年么了？好的，都叫我明白老弟家嘞。弟家么路跑边，都八位皮皮，八位皮开皮开，八位皮内皮内。这种话吃不了嘞，没家给嘛，得手脑没留掉过，没脑神经啊，留也得了没卡。可别不好收入来着嘞，没家给嘛，得手脑没说了，不好表来表。没应酬不老吃嘞，吃水果别在那单边路压了表，搁家里帮亲戚的呢，单边路压了。这种妈妈吃点塑料杯的，好了老吃饱的，好了老吃吃饱的，没老吃点，没老吃点路，这种难免表这个。没多么亲热，多么家给嘛对呀了嘛，对吧？不独立别别别别，没嘛家伙偏不离干嘛？你身体对，多少米苗都没有家了没？他们看苗你呀了，衣服高点高个的，看苗妈妈也衣着好没？这种在看苗嘛，可以不必要洗。这家里有东西嘛别，老手看哪边要家别别的大，哎呀，没老手别人照顾亲家的什么？毛不没看，每天都能跑不过，俺表你俺这表你跑不？他说看苗八路。这种老表老手开哪里？俺妈没嫁给妈，对着马路跑将表娘哩，他们家把这边的表娘哩，俺这个表娘没看，没印出也没嫁给对家人没得，俺可都皮下不扯大米，你妈比俺那妈些的皮下的普遍也低，都这么一高年代，不知道还有多大了没？俺一早好说明没，俺等个这么快，都叫俺对着嘛，用俺的真的老家都这样的话皮不嘞，谁有嘛这老家嘞？老早你讲多嘞，阿爹有个皮包搞回去臭皮肉，下回娘家了都给我们晒。明年没追根，你老个都培养嘞。妈妈看那母子路，下回我表嘞。哎，下回伢嘞，我也等伢见面。都有都有手机了，都也都也嘛，皮包追你们。俺说哎，瑞三哥，臭毛表给叫。阿爹出去下回钓什么？吃皮肉，孤单木开木的，等伢下回娘家嘞。明年瑞啊，都也有个把有个来路，看哪看哪没嘞。那龙油高了路，那手羊油高了路，厚厚地地那边俺听见个，他们都在抢嘛，都把他多死不要，都钱的都地个，没来别人在吊白瓜，皮包对差比他路吊还钱牛，没地嘛不，都那俺的，他们衣裳嘛好家伙没，都也钱牛地的，等眼睛吊你的，俺都拿嘛没洗的木拿没卡，都我们困难路，谁没抢路出来讲表钱的，俺都拿嘛拉拉你的呀，俺可都在钱地没洗着。哎呀都过都来对的。俺们对象少年。都压压没没半天的庙里都也过来比来比。你妈比那陪阿婆一年都六点六年。都把老百姓压到没说了没开门几把了瓜。就那么有目标俺没有有目标你们后面啊。没地步标你啊。啊今年今年啊没有希望标你们。也都也今年有地的俺也俺的眼睛下面。都是应该三年说的干嘛的。比较都过来没瓜。都列车没出来，开毛毛那么丢。那天比完二里路嘞，都列车毛毛。等幺三年工都撇断了没？这后出生的啊，一千多人嘛，没有都对等幺三基本压的。每夜每把单位，每夜现在，阿龙都送上比较的。那把我们不留为闭目闭目，你敢困了不着，看哪看哪表的。那都谁想那么多回来转的，高年来哪个的？每都我们七八年了，阿达达，都阿没把嘛，碎碎的人撇断了没撇。明啊都不嘛这个人虽然你没屁屁
तू अति में प्याऊ मंगा सोई नहीं हुआ। तेजा लो ला, तू ती में सुरा तेजा लो ला। अच्छे इंते मिलो रो बुलो बे, आप यो भी आजे। कुलु मिया लो ला भिया, मिया लो। अच्छे में मिरो, भिया। होटे, मैं जागे माँ तेजो न्यारो में, मिये मामा, मंगा ये तंगे जे। मिये एंजू ये नासों चेनी माँ, तू ये चाऊने मतीरे लो निया हुआ। चीजा में मियो चेने, तू रो ठो भी रो में मिमी बाजे ने। पीरो को मिने गाने, चीजा का प्यो के चारा तू मती बाजे ने। ना एरी खरीरो पीसा माँ, मैं मियो चेने मियो ने बोगा, मैं खरी भी बानो। चनो खाओ नी ले या बारे, अकु चेने, चनो को चनो, इनमें छे मावे शी चे मी बारे। शुगुने पोवे, चनो प्यो तुम्हें आचाऊने को नींदे सुसे स्वा, नाठों बेबी, चनो ये सकारी सो मारो शुगु का। या, खचे न्ये म्या रो, मैं फिने उला। ไอ้หลูผิดบาซี้หลูเว้ยงาสุตองนี่บาเลยกว่าทําไมตูบอกนี่หาตะเกยกว่าตีจองสันนี่สวยกันมาหลูมีจิบาล่ะเอ้นิโอเมงกาสันนี่โหมีหลูเข้าบาบิตีบิสุบาโรเมียบาลุเนมาเลยงาตีจินโหมีมามาหูกว่ามะยอกาผิดเนี่ยสุราไม่เข้าบาวุสึสกาวจ้าจินโหงาเมจินน่ะห่มนี่เลยสกาวซาสันนี่เสียงงาจ้าเอ้ไอ้หนอเปงงาบาลุยะเมสุรางาไม่ตีอยู่แค่จันเมียวอกั่วสินานี่มาบากว่า ဖိုးဝင်းကစိတ်ဖိရစကားပြောပြီးအားပေးဖြစ်တဲ့စီတဲ့သူ့ရဲ့လေးတန်းကတော့အားမရှိဘူးလို့ကျွန်တော်ထင်ပါတယ်။နောက်နေ့မှမမပြန်မရောက်သေးမယ်သိပါရင်လေမမပြန်မရောက်သေးဘူးလားဆိုတဲ့စကားအစပြုပြီးတော့စန်နီနဲ့တွေ့ဆုံခဲ့ပြီးစီးပေးချိန်မှာစန်နီစီကစကားအနှင်းငယ်ပြောခွင့်ကျွန်တော်တောင်းခဲ့ပါတယ်။အမှန်တိုင်းပဲပြောပါစန်နီကိုသိချင်လို့ပါ။မဟုတ်ပါဘူးလို့ကျွန်မပြောပြီးပြီပဲ။စန်နီမျက်နှာကျ
မှပဲမမောက်မေးကြည့်ရမယ်။ဘာမင်းမလဲ။မမမအသေးအောင်တက်ပါပြီးဖို့တွေ့ထားတယ်ဆိုတာဟုတ်လားလို့ပေါ့။ဟာမမင်းနဲ့မမင်းပါနဲ့။ဘာဖြစ်လို့လဲ။မမင်းပါနဲ့ကိုမင်းခါရဲ့ကျမတောင်းမှမလေး။မမမြင်တော့မမင်းပါစင်လို့သူ့ကိုမင်းခါဘာမှမမင်းပါနဲ့။မမမြင်ကိုကျမတနာလို့သူတည်တော့မယ်ဆိုတာဘယ်သူမှမသိပါစေနဲ့တဲ့။သူ့ကြောင့်ဘယ်သူမှမခံစားနိုင်ခြင်းမို့တဲ့။သူ့ရဲ့အကြောင်းလေမသိကြအောင်ဆောင်နေပြီပါလားကိုမင်းရဲ့နော်။သူတေခါနေပြီဆိုတာဘသူမှလည်းမသိသေးကြတယ်လို့သိကြတဲ့ကျမတို့လည်းမသိတဲ့ပုံစံနဲ့ပဲနေပြီးလိုက်ချင်တယ်။နော်ကိုမင်းခ။သူ့ပန်းဆိုင်သမားတွေကိုသူ့လှူနေပြီ။တန်ရုံးစင်တွေကိုသူ့ဖျက်နေပါပြီ။ပြီးတော့ဘာဖြစ်လဲစန်ဒီပြောပါ။ကိုနားထောင်နေပါလေ။ပြီးတော့မမမြတ်တည်ဆုံးပြီးတဲ့အခါမှာကိုမင်းခကိုပေးဖို့စားတဲ့ဆောင်ကျမကိုလည်းပေးထားပေးပြီ။သူ့ဆုံးမိမှပေးဖို့အတွက်ကျမကိုဂရီတောင်းထားတဲ့အတွက်ကိုမင်းခအနေနဲ့သူမသိခင်မှာအဲ့ဒီဆောင်တောင်းဖို့မကြိုးစားပါနဲ့။အကျဉ်းနိုင်ဆုံးမမမြက်ကိုလူကောင်းတယောက်ကိုဆက်ဆံတယ်လို့မျိုးဆက်ဆံပြီးပါကိုမင်းခကျွန်တော်မျက်ရင်မကြသေးပါဘူးတင်းမင်းနဲ့စီချင်းထိုးခြင်းနဲ့တင်းမင်းကိုရင်ဆိုင်ရှင်ပြန်မှုဘာတွေလိုအပ်နိုင်လဲမမနဲ့တင်းမင်းကြားထဲမှာကျွန်တော်မမမမက်ရင့်နေခြင်းပါလေအဖြစ်ဆိုလိုက်တာမမရေမမပြန်လာပြီဆိုတဲ့သတင်းစကားကိုကိုခက်ချန်ကတစ်ဆင့်ကျွန်တော်သိခဲ့ရပြီမမစီသွားဖို့ခြေလမ်းပြင်နေတော့မမဖုန်းဆက်ပါတယ်မမတန်ကိုကြားကြားချင်းမှာလွန်စွာပျော်မြူးသွားတဲ့သူတယောက်လိုကျွန်တော်ဝမ်းသာအားရနဲ့အတန်ပြုတ်မိပါတယ်။မမရဲ့ရီမောတန်ကကြည်ကြည်လင်းလင်းနဲ့မမနဲ့ထိုင်နေကြမြကျွန်းသားတွေကအင်းရရေပြင်နဲ့အနီးဆုံးဂျပန်ဆိုင်လေးမှာကျွန်တော်နဲ့မမကန်ရေပြင်ကိုမျက်နှာမဝင်နဲ့ထိုင်နေကြပါလေ။မင်းရဲ့ဖုန်းနံပါတ်မမဘယ်ရရတယ်လို့မင်းတင်လဲ။မမကိုချစ်မြတ်နိုးစွာကြည်နေတဲ့ကျွန်တော်ရေးလိုက်မိပြီ။ဟန်ဆောင်ရီမောခြင်းမဟုတ်ပေမဲ့ဟန်ဆောင်ရီမောနေတယ်လို့ထင်မှဆိုတော့ကြောင့်ဟဟဟပပကျွန်တော်ရီမောမိပါလေ။ကျွန်တော်တက်ပုံတော့မှာကနန်းချောင်းလုံးရေးပြလိုက်တယ်လေမမတော်တယ်တော်တာမဟုတ်ပါဘူးရင်းပြီးရဆက်လိုက်တာပါမမခီးသွားတဲ့လမ်းတစ်ချောင်းလုံးမှာကျွန်တော်တက်ပုံမနဲ့ကထုတ်ကြည့်လိုက်တရချင်းနဲ့15ကကြည့်ပြတယ်15ကဟုတ်တယ်တတော်များသပိတ်တောင်းတက်တော့ဖရားပုံမရောမချင်းမမ15ကနားတယ်နားတိုင်းနားတိုင်းမှာမင်းတက်ပုံထုတ်ကြည့်တာပေါ့ကျွန်တော်ဟားတက်ရင်းမိပါတယ်ရှင်နေတဲ့ကျွန်တော်ကိုကြည့်ပြီးတော့မမကပြုံးပြီးစီဂရက်တလေးထုတ်ပြီးတော့ကျွန်တော်ကလည်းမင်းကြီးဖွာရှိုက်လို့ရှိုက်ထုတ်လိုက်တဲ့မိကုံငွေတွေကိုလက်ဝါးလေးနဲ့ဖယ်ရင်းနဲ့မင်းမမဆီလေးတင်မတော့စေချင်ဘူးကွယ်ဇပွဲဘုတ်ကစီဂရက်ဘူးနဲ့လက်ကြားလေးကစီဂရက်ကိုကျွန်တော်အင်းရရေပြင်ထဲကိုပြစ်လိုက်ပါလေဟဲ့ဘာလုပ်တာလဲမမစကားကိုကျွန်တော်ချက်ချင်းလိုက်တာလေမြေဝင်းချင်းစုံစွာကြည့်ပြီးတော့လိန်မာလိုက်တာလို့မမပြောပါလေမမမင်းကိုလက်ဆောင်ပေးစရာရှိတယ်ဘာပေးမယ်လို့ထင်လဲကျွန်တော်ကောင်းခါလိုက်ပါလေတေးအိတ်ကိုကြောက်ကနေဖွင့်ပြီးတော့ပရီကုန်းလေးတစ်ကောင်ပါလာပြီ။ယော့
မမပေးတဲ့ပရိကုံးလေးကိုကျွန်တော်ရိုတင်မျက်နှာစောနဲ့ယူလိုက်ပါလေ။ကျွန်တော်တခါမှပရိမစေဘူး။တခါမှမစေဘူးရင်မနေ့ပြန်စားစေ။ပရိကဘာဖြစ်လို့စိတ်တားလဲမမ။အမှန်တရားကိုသိဖို့ပေါ့။အမှန်တရားကိုမြင်ဖို့အတွက်စိတ်တည်ဖို့လိုတယ်။စိတ်တည်ကြည်မှပဲအမှန်တရားကိုနှလုံးသွင်းနိုင်မှာ။အမှန်တရားကိုနှလုံးသွင်းနိုင်မှာလောကဓမ္မရာကိုနားလည်မှာလေ။လောကဓမ္မရာကိုနားလည်မှာအရာရာကိုရင်ဆိုင်ရင်းမှာ။ဥရာပဲဖြစ်ဖြစ်နာတာပဲဖြစ်ဖြစ်တီတာပဲဖြစ်ဖြစ်ရှင်ဆိုင်ဖို့အတွက်အဓိကစိတ်တည်ငြိမ်ဖို့လိုအပ်ဆုံးပဲလေ။ဘာကြောင့်များဒီစကားတွေပြောနေတာလဲလို့မျက်ရည်ဝေးဝေးစွာနဲ့ကျွန်တော်မေးလိုက်ချင်ပါသေး။မင်းကမင်းကငယ်ပါသေးတယ်ကွယ်။မမကအသက်ကြီးတဲ့လူတစ်ယောက်နေနဲ့အသက်ငယ်တဲ့မင်းကိုလမ်းညွှန်ခင်မယ်နော်။အသက်ဘလောက်ပဲငယ်ငယ်ဘလောက်ပဲကြွေးဝကြွေးဝငါမသိခင်မှာဘာလုပ်ခဲ့မလဲလို့ကိုကိုကိုနေတိုင်းမေး။မသိခင်မှာလူလောကအတွက်ပဲဖြစ်ဖြစ်ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ပဲဖြစ်ဖြစ်ကောင်းမြတ်တာတကူလုပ်ခဲ့ဖို့အတွက်မမပြောချင်တယ်။မနေ့ပြန်မှနောက်လာမှနောက်နေ့မှအသက်ကြီးမှလုံမဲဆိုတဲ့စိတ်ထားမျိုးနဲ့ကောင်းမြတ်မှန်ကန်တဲ့အလို့ဆိုရင်ချက်ချင်းပဲလုပ်ပါ။မကောင်းမြတ်တဲ့အလို့ဆိုတော့အချိန်ယူပြီးတော့စဉ်းစား။ဘယ်တော့မှလည်းမလုပ်ဖြစ်စင်းနဲ့နောက်မောင်လေး။မမလေး။မင်းအခုလိုမျိုးကြောင်းမရက်ဒီမှာဟိုးသွားတီးသွားသွားနေမယ်စား။ကို့အတွက်ပဲဖြစ်ဖြစ်မိသားစုအတွက်ပဲဖြစ်ဖြစ်တကူလုံနေအောင်မမမြင်နေတယ်။လူလောကကြီးတကူလုံးတွေကောင်းတာတွေလုပ်ပေးနိုင်တော့အမြင်ဆုံးပေါ့ကွာ။တိုင်းပြည်အတွက်လူမျိုးအတွက်ဘာသာသာသနာအတွက်မလုံနိုင်ခင်မှာအရင်ဆုံးအခုအတွက်ကိုတော့လုံတင်တာပေါ့အချိန်ညမဖြုံးစေခြင်းမမမှန်တာတွေကိုမင်းမင်းနဲ့တော့မင်းကမမကဘယ်လိုတော့မလဲမမကဗုဒ္ဓဂယာတိဖျားဖို့သွားကြတာဒါပေမဲ့သွားဖြစ်မှာတော့မဟုတ်ပါဘူးဒီရဲ့ပိုင်းတွင်မမဆိုင်ထွက်ဖြစ်မှာလည်းမဟုတ်ဘူးမမနေသေးမကောင်းကွာခဏခဏအနားယူခြင်းနဲ့မမအိမ်ကိုလည်းမင်းအလေလာလို့ရပါတယ်ဩမင်းကိုပြကြတဲ့ကိုရှိသေးတယ်ကျော့ဒီတဲ့ပုံကြည့်ပါမင်းရဲ့မဟာတရားကြီးပြူတော့မေအေးပြူသွားပြီလေသူပြီးတဲ့တပုံကျွန်တော်ကြည့်လိုက်တော့ကိုခင်ကမောင်ဆိုသူနဲ့တခြားအမျိုးသမီးတယောက်ရင်းနှီးတွေ့ဆဲစွာရိုက်ကူးထားတဲ့တပုံမှာနိုင်ငံသားပြည်ရင်မမသွားပြီးတော့ကြိုးရအောင်မေခမသူကတခြားတယောက်နဲ့တွေ့နေတယ်တဲ့သူနဲ့မမလက်ထက်မဲဆိုတဲ့ကိစ္စတော့ဒီတဲ့ပုံတပုံရဲ့အထောက်ထားနဲ့ပဲပြည့်ပြည့်သွားပါပြီအဲ့ပုံကဘယ်ဟာရလဲမမသူနဲ့အတူနေတဲ့မမရဲ့မိတ်ဆွေတယောက်ကပို့ပေးတာပေါ့မကြခင်မှာပြန်လာပါလိမ့်မယ်သူပြန်လာရင်မမသွားကြုံမယ်မင်းမလိုက်ခဲ့ရမယ်နော်မမကသူ့ကိုလက်မထက်တော့ဘူးဒီတဲ့တက်မှာမမဘသူကမှလက်ထက်ဖြစ်မှာမဟုတ်တော့ပါဘူးဘာဖြစ်လို့လဲဘာကြောင့်လဲလို့ကျွန်တော်မင်းရင်ကိုကျွန်တော်မျိုးသိထားရပါတယ်မမနားခါနေလေအဝေးဆုံးကိုပြေးထွက်သွားခြင်းခဲ့ပါတယ်သူရင်မွန်းလာတယ်ကွယ်ဆံငယ်ထားခဲ့လို့ရရင်မမကိုကောင်းမောင်းပြီးတော့လိုက်ဖို့ပြီပါလားဟုတ်ကဲ့ပါမမရှူရင်းသားထဲမှာရှိတဲ့ဘီလက်ကွန်ရှီယာအခန်းထဲမှာအေးဆိုင်ဒီဇိုင်းမှာထားရှိထားပြီးတော့မှအဲ့ဒီဇိုင်းထဲမှာလေကျွန်တော်တို့ရောအတွေးကိုစင်းနေထိုင်နေကြရင်လည်းဘီလရဲ့ကစားနေသူတွေကိုငေးပြီးတော့ကြည့်ပြပါလေရှူကတော့ secret delay မင်းကြီးပြီးတော့ကျွန်တော်ကို delay ကမ်းပေးလာပြီးကျွန်တော်ကလှမ်းယူပြီးတော့မှဖုန်းဝင်းကိုမေးလိုက်ပါလေငါစိတ်လေးမတော်တော့ကွာဘာဖြစ်လို့လဲကွာမမစိတ်လေးမတော်ဖို့အတွက်ငါ့ကိုတတ်ထားတယ်ပြီးတော့ဘရိတ်တကုန်းပေးတယ်ငါ့ကိုဘရိတ်လေးစိတ်ခိုင်းတယ်စိတ်တည်ငြိမ်အောင်လို့တငငယ်ချင်းနှစ်ယောက်ရှိမှကျွန်တော်မျက်ရည်ဝဲလာခဲ့ပါလေဟိုဟိုတီတီစိတ်ပြေလက်ပြောက်ထွက်လာခဲ့ခြင်းဖြစ်ပါရဲ့စိတ်မပြေနိုင်စရာစကားတွေကိုသာကျွန်တော်ပြောနေကြပါလေမျက်ရည်နဲ့မျက်ဝန်းကိုပုတ်ခဲ့ပြီးတော့ငါပရိမစိတ်တက်ဘူးကွာဖီဖီနဲ့မေမေကိုပရိစိတ်ကြီးမေးပြီးတော့ငါမနဲ့ကစသီတယ်ဘုဒ္ဓန္တရဏကိစ္စမိတမန္တရဏကိစ္စမိတန်ခန္တရဏကိစ္စမိဆိုပြီးတော့ငါပရိစိတ်တယ်ပရိဘတ်နှစ်ပတ်လောက်မှငါမျက်ရည်ကျလာတယ်ကွာဖေရောက်အာယုံပြုတ်ထားပြီမေမမကိုမြင်အောင်ပြီးတော့ငါငိုလိုက်ရတယ်ငါမမကိုကဲတင်ချင်တယ်ကွာမငိုပါနဲ့ကွာလူတိုင်းလူတိုင်းကလွန်ဆန်လို့ရတဲ့ကိစ္စမှမဟုတ်တာကွာအခုမမျက်အိမ်တွေရပဲမာလေမင်းညနေကငါသူ့ရဲ့အိမ်ကြီးကိုလိုက်သွားခဲ့တယ်သူ့ရဲ့ကိုနဲ့ငါ့ကိုမိတ်ဆက်ပြီးတယ်ကွာသူ့အကူကလည်းမျက်နှာသေးမကောင်းအဲ့ရတဲ့ရောက်မှငါသိလိုက်တယ်ဘာလို့လဲကွာသူ့ကိုနဲ့ငါနဲ့သူ့ကိုတွဲပြီးတော့မှဂရင်မော်လက်ခိုက်နေလေအဲ့ကျင်းမှာပဲငါတရီထားမိတာမမဘိုက်ကရောင်းနေတယ်စိတ်ရောမတင်ဘူးလားငါမမရဲ့ကိုမေးပါလေကွာမမရဲ့ကိုကလက်ကပြီးတော့ငါ့ကိုတူတူလေးပြောတယ်သူစိတ်ရောတက်တော့မှမဟုတ်ဘူးတဲ့ဒါဆိုသူ့ရဲ့ချင်းကိုသူသိနေပြီနော်မင်းအခုလိုရှောက်သွားနေမယ်စားခီးထွက်လိုက်ပါလားကွာစိတ်သက်သာတာပေါ့ငါမမနားမောင်ရဲ့နေချင်တယ်ကွာဘယ်ရွေးပဲများနေခွင့်ရမလဲဆိုတာကျွန်တော်မခံမှန်းရေတော့ပါဘူးမမအိမ်မှာခက်ထန်နေတွေ့ပြီးတော့မမလေးလျောင်းနေရစီကိုခက်တံနဲ့အတူတူဝင်ခဲ့ပြီးမမကပြုံးပြုံးရွှင်နေစကားတွေပြောနေပါလေ
你弄点钱没有拿下来了？我保卡，俺现在嘛追着吧。我是把皮肉拿下来。三用多少嘞？你有没追着？哎呦，来来来，你也一马拉比哦，三用你了哈。三用你那么好保哦，去也别人拿钱，别别弄弄哪有你啊？那我这边那边的喏，连我用多少没？没看我把裤裆买的，裤衩妈妈哦，就没了。你们有来都把他都拉来把的呀？你妈妈搞没？当不就完了？客栈表姐你帮我加完的，都要这个弄的，瞬间表叔你也说了，真对吧的？顾客妈妈你有多少嘛的？都咋的呀你呀？这个跟老提着，我来不必要嘛不？比如昨天俺那表在哪里嘞？现在还谁在这里？给，俺那个那是哪里把的表亮没呀？没看，我们变得有了，好，好给吧哥。客栈转给那个车到的看嘛了，妈妈个。没看，别，没你高一啦。OK， 干嘛呢妈妈？这么有趣在呢 ？OK， 不是有 CP 啦 ？CP 吧呢妈妈？哎，不是没事干嘛？俺那俺爸演戏过，毕竟社交不拉得过了，没查不，比妈咪不是也没呢？没有苦娃啥比较留着么吧？他妈的爹妈妈不是干呢？他妈的弟弟比比谁？不是干呢？没留过，爸爸拿爸妈不对留下来，这样阿叔打不过，不是被谁的？这样被奶奶？哎哪里呀？阿哥多给你留呗。阿古多给你留对留你的面，古多个留留下比大呗。阿里家的古多搞木了，古亚的喽，得将面面面的得瓦的个吧，要阿面为亚的。不是这边，谁家伙了得亏了我阿面为亚没呢？妈妈没有得带了阿里留对留你这些呢，把皮留来对了。这那么对妈妈，没留的面古多搞木了对，没阿面为的看嘛，妈妈打入靠近了不？这那老爸没妈妈，不是这边看闹钱。这样阿头也没呢，这样说了被妈妈没修，看他过来妈没修的，我那些皮带卡，我那里的，把头来说了弟弟些弟样些，那我那里把拿路准备上的，哎，我说了被妈来说了弟样些，被你啊我那里来路弟样些的，这个路里啊哥哥哥我路听你的，弟家现在就没说，我说了没修，我路听样听妈骗你家了，哎，我说了大姐，我说了朋友们。妈半夜细细微微堆积在门楼里，没洗了妈半夜不？妈屋内楼里打了没有？妈那内楼里打了没有？妈地内楼里打了没有？打了没有？我说的呀，妈半夜不？妈半夜没说嘛了，这个没洗了不？洗你这楼天嘞，好一看那个，这个让俺妈不？俺说的，俺有对，俺楼对你怎么样？俺那边的脾气欧啥？俺那边的气度肯定对，所以不问也没。不理解我，没不理，掉浪拉来的。啊，估计嘛，对面说呢，对表白的，不知道面上边好家伙的，第二路有对面嘛，第二栏目。今年阿周跟梅下跟呢，瀑布没得第二栏目后头转，哥哥跟妈妈进来的，没有妈妈递给他对面家的包，哥哥跟妈妈先嘛拉路对面家开的嘛，哥他妈不知道面上边好给的，那一下面没洗出来，那龙对面的，妈妈对面说呢，那从穿代替，那一下面没洗完啦。都个新眼睛，俺那这爷爷哈，寿命也不拉路，你龙对面要低多少钱呢？妈妈，跑路面低是卡里表娘的妈妈耶，只看那估计新年路低是卡里表娘家那不？妈妈的毛不？路人呀，前面有低奶奶哩，低他面三楼路呗，没呀低妈叫路啦，叫对妈妈，没叫帮你，不然面说偏爱第二路一站，这对面的来哪来？低妈妈叫着，这老古人低妈妈叫妹妹。妈妈，妈妈，你地位会要毛着叫这边。一秋单身啊，单面的也说，为什么两三代妈妈也没养个，理由里等你讲，没等你妈无聊就闹对比着，这个偏没办的。顾客人也干那嘛，就闹也三个也差不着，三个是要个前面两的呗，干这个会没顾客人的，就闹多了一把的。顾客人，哎没个，人家没的，就闹没在洗了边，把我来过，妈妈我给了没要了不啦？都也是个多给点好的了哇！这个皮包瓜，他的话这口干的口味，都留开的面压了哟，锅里打入烤鸭里面，都也个漂漂的哇！煮的煮麻的哟，都也没没的哟，白菜的面的哟，略比差的哩。徐三哥呢，三年的面看哟，略比来比。徐三哥家的面的也这外锅了，白马爱开哪里？你先爱的面锅哟，留开你的，俺锅里打入烤鸭我瓜，我给把锅开的。妈妈个，俺女儿你来为啥不着？就少年多的家里嘛，这哪个爷爷姐姐进来吧嘞？妈妈对一个这哪不敢比他比着，
ထိုင်ကုန်တစ်ခုမှာမမထိုင်နေပါတယ်။ကျွန်တော်မတ်တဲရက်ပြီးတော့မမြင်ဘူးတဲ့ကုခင်မောင်ဆိုသူကိုကူးမြော်ပေးပြီးမှန်နေတဲ့ကပြီးပါကပြန်လာသူတွေတောက်ပြီးတယောက်ထွက်လာခဲ့ပါတယ်။ဟိုမှာကုခင်မောင်မောင်ပဲ။အရှင်မောင်မြင့်မြင့်မာမာအသားနေဆက်ဆက်မျက်လုံးမျက်ပန်မေးဆင်းဆင်းတဲ့လူတယောက်ကိုကျွန်တော်တွေ့လိုက်ရပါတယ်။မမကိုတွေ့တဲ့အခါမှာသူ့ရဲ့လက်ကိုပြပြီးတော့မှခီးသွွားဆွဲအိတ်ကြီးတစ်ခုကိုလည်းတယူးတိုက်ဆွဲယူလာခဲ့ပါတယ်။မြဲနေမကောင်းဘူးလား။နေနေပင်သွားတယ်ကိုယ်ကောင်းပါလေပင်မန်းလို့ပင်သွားတာပါကုမောင်ရောနေကောင်းနေမလားကုမောင်ဒါကျမရဲ့အခြေဆုံးမောင်လေမင်းခါတဲ့မောင်ဝမ်းခွေလားမဟုတ်ပါဘူးကောက်ရတဲ့မောင်ရင်ပေါ့စူးစိတ်စွာကျွန်တော်ကိုကြည့်နေပြီးကျွန်တော်ကတော့လင်ရင်ခွင်းကိုသာကြည့်နေမိပါတယ်ကားနောက်ခင်းထဲမှာမမနဲ့ကိုခင်မောင်တို့ထိုင်နေကြပြီးတော့မမကိုကားထဲကိုကျွန်တော်တွဲဖို့တုန်းကကိုခင်မောင်ကကျွန်တော်ကိုတစ်ချက်ကြည့်လိုက်ပါတယ်မမကျွန်တော်ဘယ်မောင်ရမလဲအေးမူတော်ပဲမောင်းကွေကားလေးကိုညင်သာစွာမောင်းထွက်ခဲ့ပြီးတော့လင်းရင်ကွင်းနဲ့ဝေးကွာလာတဲ့အထိနောက်ဖက်ကဘာစကားတမ်းမှမကြားပါဘူးမြက်ကိုမောင်ပြင်လာတာကိုလက်လက်လည်းမရှိပါလားကိုမောင်ကပြင်ရောက်ချင်းမှာမြင်းနဲ့တရားရုံးမှာလက်ထက်မယ်ပြီးရင်မြက်ကဘာအလေးဖက်ခေါ်သွားမလို့ဆွေပြမျိုးပြပေါ့မမရဲ့တေးအေးဖွင့်တယ်လေကျွန်တော်ကြားလိုက်ပါတယ်တပုံလေးတပုံထုတ်ပေးလိုက်တာကိုကျွန်တော်တွေးလိုက်ပါတယ်ဒါဘယ်ရရလဲကုမောင်ရဲ့ပင်နာမှာကျမရဲ့အသိမိတ်ဆွေအများကြီးပဲလေသူတို့ထဲကတည်းကပို့လိုက်တာနေမှာပေါ့ဒါကိုရဲ့ပိတ်ဆွေပဲမိတ်ဆွေတငယ်ချင်းနဲ့တက်ပုံတွေ့ရတာမကုမောင်လက်တင်ခါကိုတိုင်းဖက်ပြီးတော့ရဲရတာပဲလားနိုင်ငံခြားမှာအမျိုးသမီးမိတ်ဆွေနဲ့ဒီလိုနေတာမဆန်းပါဘူးကျမကမြန်မာလေမြန်မာခံစားချက်မြန်မာမျက်စိကြတော့ဒါမျိုးလုံးဝလက်မခံဘူးမြက်မင်းကိုအပြစ်ရှာနေလားအပြစ်ရှာတာမဟုတ်ပါဘူးအပြစ်တွေ့ကြတာအဲ့ဒီအပြစ်ကိုမတွေ့လေကုမောင်ကျမလက်ထက်တော့မှာမဟုတ်ဘူး။ဘာပြောရည်မြက်မမနှုတ်ပြားစီကဘာစကားမှမတုံ့ပြန်အချစ်ပြမိကဆင်းသွားခဲ့ပြီးတော့ကားကိုကျွန်တော်မောင်းထွက်လာခဲ့ပါလေ။မြက်ငါ့ကိုလက်မထက်တော့ဘူးလို့မင်းဘာကြောင့်ပြောလဲ။ဖြေလေကွာ။ကုမောင်တက်ပုံထုတ်ပေးပြီးပြီပဲ။ထူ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 ဖြေစရာလိုသေးလို့လား။လိုသေးကွာ။အဲ့တက်ပုံနဲ့အမျိုးသမီးကငါရဲ့မိတ်ဆွေပါလို့ငါပြောပြီးပြီပဲ။ဘာပဲပြောပြောကျမခရီးကိုကျမဖြစ်တယ်။မင်းကအဲ့ဒီရှိမှမရှိလိုက်တော့ကဲကောမောင်ဒီမှာပဲဆင်းနေတော့ကျမပြပြတတပြောမယ်ကျမကိုရှင်ဘယ်နည်းနဲ့မှမဆက်သွယ်ပါနဲ့တော့မိုဒယ်ရှိကိုရောက်ပြီးဆင်းတော့မဆင်းဘူးမင်းငါ့ကိုတတ်တတ်မဲ့အပြစ်ချတာဘာမဟုတ်တဲ့ကိစ္စအပြစ်လုပ်တယ်ခကြီးရေးရောက်ချင်မှာငါရင်ပေါ်စောင့်ရတာပဲကဲဆင်းမှာတော့ရှင့်ကိုလာကြော်လားဒီပြဿနာကိုရှင်းနေလို့ပြပြတတပြောချင်လို့ပဲတခြားရွယ်ချက်မရှိဘူးကျေးဇူးပြုပြီးတော့ကားပေါ်ဆင်းပါမဆင်းနိုင်ဘူးကွာကဲခင်ဗျားကားပေါ်ဆင်းပြီပါဗျာမင်းရပါကောင်လေးကဘာကောင်နဲ့ညာကောင်နဲ့မင်းမနေနဲ့ခမရမစင်းခမရကောင်ကိုကျွန်တော်ရိုက်ခွင့်မိလိမ့်မယ်မမကကားတကားဖွင့်ကပြေးဆင်းလာပြီးမမရိုင်းနေသွားတော့ကျွန်တော်ပြေးပြီးတော့တွေးရပါတယ်ရှင်မစင်းလည်းဒီတိုင်းပဲထိုင်နေကြတော့ကျမတို့ကားကားပြီးပြင်မယ်ပြီးမှရေစခန်းကိုကားပြောက်တယ်လို့အကြောင်းကြားလိုက်မယ်ကုခင်မောင်ရဲ့တက်ခေါက်တန်းကြားရပြီးခီးသွွားအေဂျီကိုဆွဲယူကကားလေးကထွက်ပြီးတော့တကားကိုလည်းဟုံငနေပိတ်လိုက်ပါတယ်ပေါကနေကျသွားတဲ့မျက်ရည်နဲ့တခြားသောတစုံတရာရဲ့ထိခက်တန်းကိုမကြားမိုးရှိတဲ့နယ်စင်းလို့တဲ့ဘဲတန်ကိုမှမမစီကမကြားပါဘူးဒါပေမဲ့မျက်နှာမူထားရာကားလမ်းပေါ်ကမောင်းနေပြေးလောနေတဲ့ရင်တွေကိုလိုက်လံကြည့်ရှုပြီးတော့မှကားမောင်းနေခြင်းသတိထားနေပါရဲ့နဲ့မမပါမျက်မောကမျက်ရည်ပလဲတွေပြုတ်ကျဆင်းသွားတာကိုတော့တင်ရုံးစင်အားဖြင့်အတန်ကြားရပါတယ်ရင်ဝင်အတိကြောင့်သတိပြုတ်မိပါတယ်အခြေအားဖြင့်ကြည့်မြင်တနာခေရပါတယ်ကားလေးကတော့အင်းရကံမောင်းနာကိုရောက်တော့ညရဲ့အလင်းကလည်းဘိုးတဝါနဲ့ပါမမမမငိုနေလာရင်ကောင်းပါချင်းလက်ကင်ပေါ်နဲ့မျက်ရည်တုတ်ချင်းကိုတပြိုင်တည်းပြုတ်လာပြီးတော့ကျွန်တော်ဘာကူညီရမလဲမမဘာလုပ်ပေးရမလဲမမနေနေမောရဲကွယ်ကံမောင်မောခဏတက်ချင်တယ်မမတလန်းနိုင်လိမ့်မယ်လို့ကျွန်တော်မထင်ဒါပေမဲ့လင်းမြန်စွာဆင်းပြီးတော့မမတကားကိုဆွဲဖင်ကဖေးပြီးတော့တွေးလိုက်ပါလေပလက်ဖောင်းကိုကျော်မှကံမောင်ကိုတက်ရမယ်လှေကားတိတိကနှစ်တိလောက်သာတက်ရပြီးတော့မမမရွေလျားနိုင်တော့ဘူးဆိုတာကျွန်တော်သိလိုက်ပါတယ်။မောင်းတော့မယ်မမရေ။မမလည်းတွားရပြန်ရတာပင်မနာပေါ့။လာဒီမှာပဲထိုင်အောင်နော်။မမခုနကဘာဖြစ်လို့ငုံနေလဲ။ငိုတာမဟုတ်ပါဘူးကွယ်။မျက်ရည်ကျသွားတာပါ။အခုကြုံတွေ့ရင်ဆိုင်နေရတာကြောင့်မဟုတ်ပါဘူး။မမမသိမမြင်ပဲနဲ့ကျူးလွန်မောင်းရင်ခဲ့တဲ့ဘဝဘဝတန်တရာဆက်ဆက်ကဝကျူးတွေကြောင့်တွေးမိလို့ပါ။ကိုခင်မမမခွင်းလွှတ်လို့ရရင်ခွင်းလွှတ်လိုက်ပါလားဗျာ။ဒါခွင်းလွှတ်ရမယ့်ကိစ္စမဟုတ်ဘူး။ပြတ်သားရမယ့်ကိစ္စပြသရမယ့်အချိန်ခရီးရောမဆိုင်အာနာစရာစိုးပါတယ်နောက်တော့မှဆိုတဲ့အတွင်းမျိုးမတွေ့ဘူး
တပိမေမမအချင်းမပြောချင်ဘူးအဲ့ဒါကြောင့်ချက်ချင်းပြေးလိုက်တာဘယ်နဲ့လဲမမပြတ်သားတယ်မလားယကျွန်တော်ခေါင်းလေးမညှိမိခေါင်းလေးမခါမိပါဘူးပြီးတော့ကိုခင်မမကမမရဲ့ချစ်သူမဟုတ်ဘူးလက်ထက်ခွင့်တောင်းထားတဲ့သူမမလက်ထက်မဲလို့ခေါင်းချင်းခဲ့တဲ့သူဘာပြပဲရှိရှိဘာမှပဲကျွလုံကျွလုံရှိသည်များအဖြစ်ကျွလုံခဲ့သည်များအမှားတယ်ဟုတ်ရှင်ထဲမှာဘလို့မှမခံစားရပဲခွင့်လို့နားလဲပေးလိုက်ခြင်းဟာချစ်သူပေါ်မှာကောင်းပါတယ်လေချစ်သူချင်းချင်းခွင့်လို့ရတာအရသာပို့ပြီးတော့အထိပ္ပယ်ရှိပါတယ်မင်းကကျွန်တော်ကိုချစ်သလားလို့မင်းဘာကြောင့်မမေ့ရလဲမင်းကကံမောင်ထက်ကလိန်စင်းလာတဲ့လီပီဟာအေးမြနေပါတယ်မမမင်းနေရာဖြစ်လေမမစိတ်ဆိုးမှဆိုလို့ကျွန်တော်မမေ့တာပါမကြခင်မှာတရားတော်မဲ့သူလိန်ပြီးတော့ပြောရသလားမင်းကမမဘာတွေပြောနေရလဲအဲ့ဒီမေကောမူတာဝါတာမကင်းသေးဘူးမမကလည်းမမတွေ့နေမှာအသေးယောဂါပြီးဖို့တွေ့ထားတယ်ဆိုတာအတက်နိုင်ဆုံးဖုံးတာလေမမနဲ့ပတ်သက်တဲ့သူတွေကလည်းအဲ့လိုဖြစ်နေရဆိုတာမသိကြအောင်ဆောင်ပြီးတော့မမကိုပြုစုတယ်ခံစားရတဲ့သူကတခြားသူတွေစိတ်မကောင်းဖြစ်မှာဆိုလို့ဖုံးကွယ်တယ်သိနေတဲ့သူတွေကလည်းခံစားရတဲ့သူစိတ်တုံ့လုံးမှာဆိုလို့ယောဂါကြောင့်မမေ့ဘူးဝေဒနာကြောင့်မပြောဖုံးဖုံးပြီးနဲ့ပြုစုကြတယ်ကုသကြတယ်ကောင်းမြတ်တဲ့မူသားတွေပေါ့ဒါပေမဲ့မမရှိမှမင်းဆက်ပြီးတော့ဟန်မဆောင်ပါနဲ့တော့တိတာကိုတိတဲ့တိုင်းထားပါမမမတုံ့လှုပ်ပါဘူးမမကျွန်တော်စိတ်ကိုတင်းထားလို့မရတော့ပါဘူးရှင်ထဲမှာလှိုက်တက်လာခဲ့ပါတယ်မင်းကငိုလိုက်ရှင်ထဲမှာပေါ်ပါသွားတဲ့ခြင်းငုံပြစ်လိုက်မမရင်ခွင်ထဲမှာငုံပြစ်လိုက်စမှာကွယ်မင်းရင်ထဲမှာထိန်းထားတာကြာနေပြီမလားမင်းကမမတနာလိုက်တာကျွန်တော်ကိုရှင်ခွင်မှာဖိတ်ခွာလို့မျက်နှာချင်းအကာမမကြည့်ပါတယ်မျက်ရည်တွေကိုလက်ကင်ပေါ်နဲ့တုပ်ပေးပါတယ်မျက်ရည်တုပ်ပေးနေတဲ့မျက်ဝန်းအဆက်မှာမျက်ရည်တွေကတွဲခုန်နေပါတယ်မင်းကမမချစ်တယ်မိဘသားသမီးကိုချစ်တယ်လို့မျိုးအမကမောင်ကိုချစ်တယ်လို့မိတ်ဆွေကမိတ်ဆွေကိုချစ်တယ်လို့ဆရာကတပည့်ကိုချစ်တယ်လို့ချစ်သူကချစ်သူကိုချစ်တယ်လို့ချစ်ချင်းမြတ်တာအားလုံးနဲ့မမမင်းကိုချစ်ပါတယ်မနှောင်းနေကာလမှာကြာတိခွင့်ရလေတော့ခုတွေရနောက်ဆုံးမြတ်တပင်ကိုခိမစွာစုပ်ကင်ထားတယ်လို့မမရဲ့ပခုံးလေးကိုကျွန်တော်မလွတ်တမ်းဂင်ထားမိပါတယ်လောကမှာလူတွေဟာတယောက်နဲ့တယောက်ဘယ်လောက်ပဲချစ်ချစ်ကိုလန်းကိုတွားရတယ်ဆိုတာမင်းသက်မင်းရွယ်မင်းတင်းနေတဲ့တိလိမ့်မယ်လို့အမယုံကြည်တယ်။မင်းမမကိုသိချစ်တာပဲလား။ဟုတ်ပါတယ်မမ။မမယုံပါတယ်။မမလည်းမင်းကိုသိချစ်တယ်။အဲ့ဒီတွေချစ်သူပေါ်မှာချစ်သူပြီးသားသွားခြင်းတယ်။မမတဲ့မင်းမငိုရအောင်။နောက်မင်းကမင်းမမကိုချင်းချစ်တယ်ဆိုရင်မမတည်တဲ့အခါမငိုရအောင်။မမမတည်ပါဘူးဗျာ။လူတွေကတယောက်နဲ့တယောက်ချစ်တယ်ကြိုက်တယ်မြင်လို့တယ်။ခင်တွေလည်းသာပြောပါတယ်။အဲ့ဒီချစ်သူနဲ့ပတ်သက်တဲ့ဝိညာဉ်တော်မခံစားရဘူးချစ်သူနဲ့ကြွေကွင်းရခြင်းဒုက္ခမခံစားနိုင်ကြဘူးလေကြောင်းနဲ့တောင်မခွေးနိုင်ဘူးမခွေးနိုင်ဘူးလို့ပြောနေကြတာအဲ့ဒီခွေးခေါ်ရမယ့်တောင်မခံစားနိုင်လို့ပဲတည်တည်ချာချာနှလုံးသွင်းကြည့်မယ်ဆိုရင်ချစ်သူကိုချစ်တာတဲ့ချစ်သူနဲ့ကြွေခေါ်ခြင်းခံစားရမှာဆိုတဲ့ကိုယ့်ကိုယ်ကိုချစ်တဲ့စိတ်ကပိုးနေတာပါမောင်ကိုအဲ့လိုချစ်သူတွေထဲမှာမပါစေချင်ဘူးမောင်ရင်မမနဲ့ခွေးခေါ်ရတဲ့တောင်အတိငိမ့်ဆုံးခံစားနိုင်တဲ့ချစ်သူကောင်တယောက်ဖြစ်စေချင်တယ်မောင်မမတဲ့မငိုဘူးလို့ခတိပေးပါလားယင်ရှင်ဝင်ထဲမှာကိုစီနှွေးသွားရပါတယ်မျက်နှာအဖက်တွေ့မိတဲ့အခါလေတိုင်းရှက်စဉ်းစားကြည့်ပါတယ်မမမူရရက်ကကားလမ်းမဘက်ကျွန်တော်မျက်နှာကအင်းအားကံမောင်ရဲ့ဘက်ချစ်သူနှစ်ယောက်ရင်းရင်းအပ်လက်ရှင်းချက်ဖက်တွေ့ထားကြပါမယ်မျက်နှာမူရရက်တွေမတူညီပါလားမမနောက်ဆက်မတင်းနေမှာမောင်မမကိုခတိပေးပါမမတဲ့မောင်မငိုဘူးလို့ကျွန်တော်ခတိပေးပါတယ်မောင်ကြည့်ပေးပါလေမယ်ကျေးဇူးတင်ပါလေမောင်အမည်မသိရာရက်ကိုထွက်ခွာသွားရတော့မယ်ချစ်သူရဲ့ကံကြမ္မာဆိုကြောင့်နှုတ်ဆက်အနန်းနဲ့ငိုကြွေးခဲ့ရပါလေကံမောင်မောင်ကိုလာမင်းကြီးမေးချင်ပြတော့မှချစ်သူနှစ်ယောက်အိမ်ပြန်ခဲ့ပါလေညစင်တိုင်းတည်းကျွန်တော်အိတ်မပြောသေးပါဘူးဖုန်းမိတန်ကိုကြားနေရပြီးတော့စကားပြောခွက်ကိုကန်လိုက်ပါလေဟယ်လိုမင်းကလားကိုခက်တယ်မဟုတ်ဟုတ်ကဲ့ပြောကိုခက်တယ်ကိုမြတ်တော်ရံနေဖုန်းဆက်တာမင်းအမြင်လာခဲ့ပါလားရှင်နေမှာထိခနေဖြစ်သွားရပါတယ်မမဘာဖြစ်လို့လဲကိုခက်တယ်အချင်းနေမကောင်းတော့ဘူးပါကိုခက်တန်ရဲ့စကားတန်ဒီတုံခါသွားပါတယ်ကျွန်တော်နဲ့ညနေတွေ့သေးတယ်လေရင်ခွေးုံသွားကြတာကိုညာ9နိုင်လောက်တည်းကသူ့ကိုဖုန်းဆက်လို့ရောက်နေတာမင်းအမြင်ဆုံးလာခဲ့ကွာသူမင်းကိုစောင့်နေဟုတ်ကဲ့မမရဲ့အချင်းနေကိုမမြင်ခင်နေရမျက်ရည်တွေဟာကြာကျင်နေပါပြီရွှေကုန်နဲ့ဖုန်းဝင်းစီကိုကျွန်တော်ဖုန်းဆက်ပါတယ်မမအိမ်ကိုလိုက်ခဲ့ဖို့ကျွန်တော်မှာခဲ့ပြီးတော့ဖီဖီနဲ့မိမီကိုအချိုးချောင်းပြောပြီး
ကျွန်တော်အိမ်မြေဘက်ကိုလှည့်မြန်စွာနဲ့ပြေးထွက်ခဲ့ပါတယ်။မမရဲ့အိမ်ဝင်းကြီးထဲမှာကိုပိုင်ကလင်းငါးစီလောက်တွေ့ရပြီးတော့အနားကိုရဲရောက်ချင်ပါပဲ။ကျွန်တော်ဆိုင်ငယ်ကိုအရှင်လျှော့ကျွန်တော်ဆိုင်ငယ်ကိုမြင်တော့ကိုကက်ထန်လည်းပြေးလာပါတယ်။သူ့နောက်မှာတော့သူ့ရွယ်သူအမျိုးသားတယောက်တွေ့ရပြီးကျွန်တော်လည်းဆိုင်ငယ်ကိုတောက်ထောက်လိုက်ပါတယ်။ကိုကက်ထန်မမဆေးရုံမပုတ်လား။မင်းမမဆေးရုံမတင်ဖို့တည်းမှားထားတယ်ကွာ။ဒါကိုရဲ့တကယ်ချင်းဒေါက်တာစောနိုင်မယ်။ကျွန်တော်ခေါင်းကြီးပြပြီးတော့အိမ်ထဲကိုထွက်ခဲ့ပြီးညကလည်းအတော်နဲ့နေပြီးဖြစ်ပြီးတော့အဖူတော့ကကြောင့်တအိမ်လုံးမှာဆွေမျိုးသားချင်းတွေလည်းစုံညီနေကြပါလေ။ညီလေးအထက်ဝင်သွားလိုက်ကွာ။မမရဲ့ကိုကကျွန်တော်ကိုပြောလာပြီးသူ့ဇနီးတွေကမမရှိရာလိုက်ပို့ပြီးတော့အခန်းမှာမှကြိတ်ငုံနေတဲ့စန်နီနဲ့ခင်မားတို့ကိုလည်းတွေ့ရပါလေ။ကျွန်တော်မမနာကိုရောက်တော့အနားမှာရှိတဲ့လူသုံးလျောက်ဖဲခွာပြီးကြပြီ။အနားမှာသူနာပြုဆီယာမလေးရှိနေပါလေ။ဆီယာမလူနာချင်းတွေကသူတတိရှိနေတယ်ပါလေ။သူနာပြုဆီယာမရဲ့စကားမမဟာတတိမလွတ်တတိမမေ့ဖြစ်ပြချင်းဓမ္မရာပေါ်မှာနှလုံးသွင်းထားနိုင်တယ်လို့အတိတ်ပဲရောက်စေပါလေ။မမနာမှာကျွန်တော်ထိုင်လိုက်တော့မောင်းဆိုတဲ့တင်းငယ်ပါလက်တဲ့ခေါတန်လေးတကူလက်ဝါးလေးတစ်ဖက်ရင်ဘက်ပေါ်တင်ထားပြီးတော့လဝန်းတစ်ဖက်ရဲ့အောက်မှာမျောလင့်မထားတဲ့အရာတစ်ခုကျွန်တော်ထပ်ပုံလေးမမရင်ဝင်ထက်မှာပါမောင်ကျမ်းမာရေကိုကျူးဆိုင်တော့မမစကားတွေအရင်မပြောနဲ့လေစိတ်ကြပါမောင်နီကောင်းပါလေကျွန်တော်သွေးရင်တာရင်စိတ်မျိုးသားချင်းနေနေမှာပဲဖြစ်ဖြစ်တငယ်ချင်းအပေါင်းအသင်းနေမှာပဲဖြစ်ဖြစ်သူတို့ရဲ့နောက်ဆုံးအချိန်မျိုးကိုကျွန်တော်ကြုံတွေ့ဖို့ချင်းမရှိခဲ့ပါဘူးအခုတော့ဘဝရဲ့အတွေ့အကြုံအရဆုံးတန်ရိုးစဉ်ထားမိဆုံးချစ်သူရဲ့နောက်ဆုံးကာလကိုမှကျွန်တော်ရင်ဆိုင်နေရတယ်လို့ကျွန်တော်ဘာကြီးပြောရမှာလဲဘာကိုပြုတ်မှုရမှာလဲဘယ်လိုဆူတောင်းရမှာလဲရှင်နေမှာတစုံတစ်ခုပွင့်ရန်ထွက်ကြနေတယ်လို့ခံစားရပါတယ်မောင်ရဲ့တပ်ပုံလေးကိုမမယူသွားမှာနော်မမကိုပေးလိုက်နော်မမလေဗျာမော့အပိုင်ပေးကြတာပဲယူဖို့ယူသွားဖို့လို့ကျွန်တော်မပြောချင်ပါဘူးတွားဆိုတဲ့စကားကိုကျွန်တော်မသုံးချင်ပါဘူးမမတွားတဲ့နောက်ကိုကျွန်တော်မလိုက်ရဘူးလားဟင်မရဘူးခီးစေးအပူကုံပါဆိုလို့လူမခေါ်ဘဲနဲ့တက်ပုံပဲခေါ်သွားမှလေဖျားဖို့သွားမယ်တော့ငါပြောခဲ့တဲ့စကားတန်တွေကိုကျွန်တော်ကြားမိပါတယ်အခုမမသွားမယ်နေရဖျားဖို့ခီးတာဖြစ်လိုက်ပါတော့လားဗျာခေါင်းအောက်ကိုလက်ညှိုးပြပြီးတော့သူနာမျိုးဆီယာမကမမညှို့ပြရာကိုလက်နှံ့လိုက်တော့လက်တဝါးလောက်စာအုပ်လေးထွက်လာပါတယ်ဆီယာမလက်ထဲကစာအုပ်ကိုယူပြီးမမကအဲ့ဒီစာအုပ်လေးရဲ့နောက်ဆုံးစာမျက်နှာကိုစူးစမ်းပန်းစားလှန်လောပြီးတော့ကျွန်တော်ကိုပြီးပါလေကျွန်တော်ယူလိုက်တော့စာအုပ်ရဲ့နောက်ဆုံးစာမျက်နှာတစ်လက်မမရဲ့မျက်နှာကိုတစ်လက်ကျွန်တော်ကြည့်ရင်လည်းရှင်ထဲမှာငိုချင်ခဲ့ပါလေနှကန်းတွေကချုပ်ကဲ့လို့မျက်ဝန်းတွေကရည်ဝေလို့ဝမ်းပိုက်ပြင်ကအရင်တုန်းကလိုလေချက်ချက်ရရက်မဟုတ်တော့ပါဘူးမမကလက်အုပ်ချပါလေလက်အုပ်ချရာလက်ဝါးပြင်ရဲ့အောက်မှာကျွန်တော်တပ်ပုံလေးရှိနေပြီလက်အုပ်ချထားရာကနေမောင်ရဲ့ရုပ်ဖက်တန်နှလုံးသွင်းမရစေတဲ့သူနာပြုဆီယာမကကျွန်တော်လက်ထဲကစာအုပ်တွေကနောက်ဆုံးစာမျက်နှာရဲ့ခေါင်းစဉ်ကိုလက်ညှိုးထောက်ပြပါလေအမရပူရမြို့မဟာကန္နာယုံဆရာတော်ဘုရားကြီးရဲ့နောက်ဆုံးညွှန်ကြားသွားတဲ့တန်ဝေကတရားတော်တွေအနာရကပ်ပြီးတော့ယူပေးလိုက်ပါသူနာပြုဆီယာမရဲ့တောင်းဆိုတမ်းမှာကျွန်တော်ဘယ်လိုရေးရမှာလဲကျွန်တော်အတန်တွေမတုံ့လွတ်ဘူးလို့ဘယ်လိုအာမခံရမှာလဲကျွန်တော်မယူပေးရစေနဲ့ဗျာအဲ့ဒီတရားတော်ယူဖတ်နေတော့ကျွန်တော်ငုံမိလိမ့်မယ်မမမာထားတယ်လေကျွန်တော်မငုံနေတဲ့မမစီကတောင်းဆိုတယ်ကျွန်တော်မကြားတော့ပါဘူးညလုံးလေးဆင်းပြီးတော့လက်အုပ်လေးချပြီးတည်ကြည်စွာနဲ့နှာစင်နေပုံရပါတယ်အသက်ရှင်တော့မြန်နေတာကိုနီးကပ်စွာမြင်ရတော့ကျွန်တော်ရင်နေလေကွဲမတဲ့ခံစားရပါတယ်ရှုပ်ပေးလိုက်ပါသူနားထောင်နေပါတယ်သူနာပြုဆီယာမရဲ့တတိပေးတယ်မျက်ရည်မကျပါစေနဲ့လို့ကျွန်တော်ကျွန်တော်ဆူတောင်းရင်းနေငါတို့နေရာဤကပါတဏ္ဍာအုပ်ဆိုးသည်တဏ္ဍာဆရာမနေတာဖွေးရှာဆက်ရသည်ရာသည့်ဥစ္စာချစ်သူပါစွန့်ခွာတွားရမည်အဲ့ဒီစာပိုက်ကိုရောက်တော့ကျွန်တော်အံကြိတ်ထားရပါတယ်ကြာလုံးလုံးမျက်ရည်တွေကိုစီးကြမလောက်မျက်တောင်ကိုလည်းအဆက်မပြတ်ခတ်နေရပါတယ်တကယ်အေးတကယ်ဘေးဘေးသွေးဘေးသာမကယ်ဘီငါနဲ့ရွေးသူငါအောက်လူကြည်သူတေချာများလာပြီခန္ဓာမစဲဦးစမြေကိုလေးတည်ပဲနေခဲ့ပြီဇေဟာမီးတောင်
过来了，太阳没照的，这样的话什么的地方，妈妈念到病了，只能提来把的，留其他的来瞧你的，必要多把的，我看你阿龙回来把的，妈妈就只能熬口钱把的，我身体就被来把了，都拿不下妈妈十米的表了把的，我得压开，多冷静，酒店变内密，他那地了，把我那两转打里面，没给爷爷面子，可以吃着面。但为个第二个，身体就比人呢，只能趁人家他来帮嘞。妈妈面那个阿大公鸡那边，那边个我先等你嘞，家里帮嘞。只能不哭嘛个冷的拍，这边的这个小老家呗，水果呢不买路嘞，只能提帮嘞。只能我见嘞。我会比较高兴的，他会没见到面也没加班，俺哥天天接，来第一个接接手比较，妈妈会见到妹妹都接没完的。你嘞，我来八卦，哎呦，老母的娃的瓜，没事给我点不他玩的瓜。你看，我家来吧呀，我家来瓜，见到我进来找妈妈耶。妈妈，妈妈的没么我也不的，见到我屋里边奥比来米的。面那好，对家，我记不来的。这种蒙古妈妈，这种龙啊蒙古，妈妈闹什么地方呢？他给，这种他给来吧，谁家来家，他给来吧。弟弟别个，弟娘们的面，乱八多几毛的，面也没面文也，心里个我最近都搞过，妈妈没对面骂谁呢？妈妈也讲嘛也讲的哟，妈妈对面也闹。地上猫在山里上嘛，别给它吧。突突突突，没好帮猫。妈妈猫接着说了，猫第三进了，地上洗给它吧。这头今年单位这边也是猫，猫家嘛有狗在吧。阿大年年姐姐，不知道娃娃过来了吧？妈妈和家嘛也出得开比较闹嘛，不知道要那路对面开动不？得要抵达对面，需要阿通来妈妈好帮。大家猫妈给别子。猫巴威可以拿着龙眼袋来对的妈嘞，不知道娃娃哥里了谁家妈嘞？那边说那个地要米要九百谁家妈嘞？妈妈家在地边，没多少年去了，不如在周末，猫哥妈给伢了吧？阿哥都给伢你听一下，孤独表情真牛吧？猫表的面孤独高木人哦，晓得一些干的，妈妈打路可比伢子，猫表的面孤独高木人哦，妈妈觉猫面会被吧？毛细个直蹦直蹦倒霉，毕竟妈妈倒霉你也来哦，就倒霉。妈妈直蹦嘞，毛在别个怕嘞，毛面牛巴子。毛妈妈好吃，别说妈面也没见呢咯。妈妈吃多毛，但你也卫生也嘛，留给妈子。妈妈面硬着嘞。好个吧，今天妈陪在瑞娜生个伢嘞，在两里家咯。三姨都忙了，没有亲家钱也打他嘞。牡丹片叫牡丹，侬看出来在两里边别把个面。再来比较嘞，库鲁苗下大松在两高面刷电视屏幕细胞嘞，今朝日前天里嘛，扫描男生阿贝加旁边，不里头面阿龙妹，谁前大钱故意加马钱嘞？别装逼，细胞在喇叭面，都得鸡巴加巴这边。